ကြည်အားလုံးပဲမင်္ဂလာပါရှင်။ယခုတင်ဆက်ပေးမယ့်ဇာတ်လမ်းလေးရဲ့နာမည်ကတော့ဆီယမ်မာကြီးမဆန္ဒရေးသားထားတဲ့တိမ်ဖုံးလို့လာမသားဆိုတဲ့ဇာတ်လမ်းလေးပဲဖြစ်ပါတယ်။ညီကြီးကိုမမြင်ရမတွေ့ရတာကတော့နှစ်နှစ်ကျော်သုံးနှစ်ခန့်ရှိပြီထင်ပါတယ်။ဒီနေ့တော့စိတ်ထဲမှာပဲညီကြီးကိုသတိရနေတယ်။ညအိမ်မက်ထားတဲ့အိမ်မက်ကြောင့်လည်းဖြစ်နိုင်ပါတယ်။ညကအိမ်မက်ထဲမှာညီညီကိုတွေ့ရတယ်။ညီညီကတော့သူ့အိမ်ခန်းတကားမှာရက်ကတကားပေါင်ကိုခရော်ရော်လေးမိထားတယ်။ညီညီကိုသတိရနေစင်းမှာပဲအိမ်တကားဝါမှလျှက်စစ်ခေါင်းလောင်းတဲ့ကိုကြားလိုက်ရပါတယ်။ညီညီများလာသလားလို့ရုတ်တရက်ထင်မိတော့လေအမှန်တကယ်ရောက်လာလိမ့်မယ်လို့တော့မထင်ထားပါ။သို့သောညီညီကတော့အမှန်တကယ်ပဲတကားဝါသို့ရောက်လာခဲ့ပါတယ်။ညီညီအိုးမှတ်မိသေးတာဟုတ်ညီညီကတော့နှကန်းကိုမသိမသားလေးတွန်ကအိမ်မက်ထဲကအတိုင်းပဲတယောပြုံးပြုံးနေပါတယ်။လာလေညီညီကျွန်တော်လာတာအိမ်ထဲကိုမဝင်ဘူးမဟုတ်ဘူး။ရန်ကုန်ကိုလိုက်နိုင်ရင်ခဏလောက်လိုက်ခဲ့ပါလို့ခေါ်ချင်လို့ပါ။ရန်ကုန်ကိုဟုတ်ကဲ့ရန်ကုန်ကိုပါခင်ဗျာ။ညီညီကတော့လှောင်ပြောင်တဲ့အတန်နဲ့တယူတသေးပြောနေပါတယ်။မတွေးရတဲ့နှစ်ကာလများမှာတော့ညီညီကဘာတခုမှပြောင်းလဲသွားပုံမရပါဘူး။စိတ်မြန်သောထက်မြက်သောမာနာကြီးသောညီငယ်ကတော့နောက်ဆုံးအကြိမ်တွေ့ခဲ့ရအတိုင်းပဲတယောမောကပြောချင်နေစေဖြစ်ပုံရပါတယ်။ရန်ကုန်ပြည်လမ်းတရားဖြူနာမှာဒီနေ့မနက်ကိုကားမှောက်တယ်။လမ်းချော်ပြီးကိုကိုဘင်းနဲ့ဝင်တိုက်တာ။အဲ့တော့လူတွေအများကြီးတန်ရာရကုန်တာပေါ့။နေပါဦးညီညီနေပါဦးမင်းငါကိုလှောင်ချင်ပြောင်းချင်တာတွေကိုအသာပေးချိန်ထားလိုက်ပါဦး။ကိစ္စကိုပြောစမ်းပါကွာ။ရန်ကုန်ကိုဘာကိစ္စသွားရမှာလဲ။ကားတိုက်တာကကောငါနဲ့ပါဆိုင်လို့လေညီကြီးရဲ့မျက်နှာကတော့ရုတ်တရက်တီချီသွားပါတယ်။အဲဒီနောက်မှာတော့ချောက်သွေးတဲ့အတန်နဲ့ခတ်တိုးတိုးလေးပြောလိုက်ပါတယ်။ခင်ဦးသေးရောမေကိုကို။ဘာ?ခင်ဦးတန်ရာကသိပ်ပြင်းနေ။ကားတိုက်တဲ့အထင်းမှာခင်ဦးလဲပါတယ်။မျက်စွာဖျား။ကိုကိုကတော့တကားဝမှာစိုက်ထားတဲ့ကြားပစက်ပင်ကြီးကိုတအားဆုပ်ကိုင်းမိလိုက်ပါတယ်။နားရင်းမှာလည်းတဝီဝီမြေကအာကောင်များချောက်သွေးနေပါတယ်။သူမသေးခင်ကိုကိုကိုတွေ့ကြမှာပဲလေအဲ့ဒါကြောင့်ကျွန်တော်လာခဲ့တာရန်ကုန်နဲ့ပဲကိုဆိုတာတိတ်အဝေးကြီးတော့မဟုတ်ပါဘူးကောင်းကောင်းကောင်းနဲ့မြင်မြန်လေးမောင်းလိုက်ရင်တော့အသက်မီကောင်းပါရဲ့ပုံမှန်ပြန်ပြောနေတဲ့ညီကြီးရဲ့အတန်ဒီကတော့ကိုကိုရဲ့နားထဲမှာတိုးတလဲကျဲတလဲဖြစ်နေပါတယ်သွားလေခမရမိတ်မစီမှာသွားပြီးခွင်တောင်းလိုက်ပါအောင်လို့ညီကြီးကတော့ခက်ထီထီလေးပြောလိုက်ပါတယ်သူသတိရသည်လားရသည်တယ်ဘာဖြစ်သွားတာလဲ။အဲ့ဒါတော့ကျွန်တော်လည်းမသိဘူး။နန်ယူတော်တော်များများတော့ကြိုးပုံနဲ့ပြောတာပဲ။ညီညီကတော့ကိုကိုရဲ့မျက်နှာအားစိမ့်စိမ့်ကြည့်ကထိခိုက်လှုပ်ရှားမှုမရှိဟန်နဲ့ပြောနေပါတယ်။သူအိမ်ထဲသို့လှည့်ဝင်တဲ့အခါမှာတော့ညီညီကအိမ်တကားဝမှာပဲရည်ရွယ်နေခဲ့ပါတယ်။ဆိုဖာကလေးတိုင်းကမှတကူလုံးမြုပ်အောင်ထိုင်ရင်လက်သေးချုံကိုဒစင်းနဲ့တိုက်နေတဲ့ဇနီးတွေခင်းဆိုးပိုင်းကသူ့အားစူးစမ်းသလိုလှမ်းကြည့်နေပါတယ်။ရန်ကုန်သွားမလို့ရန်ကုန်ကိုဟုတ်တယ်ဘာဖြစ်လို့လဲလူနာတယောက်အသေးအတန်ဖြစ်နေလို့သူ့ရင်ထဲမှာတော့ကျင်ကနေဖြစ်သွားပါတယ်ခင်ဦးရဲ့အမိကိုထုတ်ဖို့မပြောဝင်ပါရန်ကုန်ကနေပကိုးကိုဆရာဝန်လာခေါ်တယ်ဟုတ်လားဟုတ်တယ်လူနာကတိတ်အေးကြီးရဲ့ထင်ပါရဲ့နော်ခင်ဆိုးပိုင်ကတော့လီအေးအေးနဲ့ပြောပါတယ်ကိုကိုရဲ့စကားကိုတော့ယုံပုံမရပါဟုတ်တယ်တိတ်အေးကြီးတယ်ညနေပြန်ဆောင်းနေပြီကိုလာရွှေကားထုတ်ပါကျွန်တော်ရန်ကုန်သွားမလို့အရေးကြီးတယ်ရန်ကုန်ကိုလာဆရာအေးဗျာအရေးကြီးလို့ဆရာမောင်းသွားမှာလားကိုလာရွှေပဲမောင်းပါမှန်မှန်နဲ့မြန်မြန်လေးပေါ့ညီညီကတော့အနောက်ဘက်မှာကြံနေတဲ့ခန်းညာလှပတဲ့တိုက်ကြီးကိုငဲကြည့်ရင်ငါတို့နေကြတဲ့တဲလေးနဲ့တော့ကွာပါကွာလို့မရေချင်ပဲရင်နေပါတယ်ညီညီပြောတဲ့အခါကမှကိုကိုကတော့သူငဲစင်နေခဲ့တဲ့တင်ငဲချုံးပူတာအနည်းကထယံကဒဏီမိုးအိမ်လေးကိုတတိယနေပါတယ်။တစ်ချိန်လုံးကအင်းညီစုပ်ပစိုးစုပ်လေးများဝက်ကကြောင်တက်ခဲ့ရပြီးစာအုပ်ဖို့မရှိလို့ငိုကြွေးခဲ့ရတယ်လို့ဘသူကထင်လိုက်ပါလေ။ကိုကိုဆိုတဲ့ကောင်စုပ်နေတဲ့အိမ်ကတဲဖို့စားတော့ပဲပြုံအင်းညီကလည်းစုပ်စုပ်လူပုံကြီးတို့ကြဘိုးရုပ်ဟေးဆိုပြီးတော့ပက်လေဝိုင်းကလက်ခုပ်တီး၍အော်နေကြတဲ့အတန်လေးကတော့ကိုကိုရဲ့နားထဲမှာတန်ရီပုံနဲ့လောင်းချသလိုပဲဖြစ်နေပါတယ်။လက်သေးကိုကြည့်ကြပါအောင်ဆုပ်ရင်ဖုံထနေတဲ့မြေသားညညကိုစိုက်ကြည့်နေတယ်။သူ့ဘေးမှာမျက်လုံးများကိုလည်းသူရင်မဆိုင်ရဲပါ။ကိုကိုရဲ့အင်းညီစုပ်ကိုလက်ညှိုးထိုး၍ရေမောကအော်နေကြပါတယ်။ထိုးစင်မှာပဲ
ဒေါသနဲ့အော်လိုက်တဲ့အတန်လေးတစ်ခုကြားလိုက်ရပါတယ်။ဒါကတော့ညီကြီးရဲ့အတန်ပဲဖြစ်ပါတယ်။ဟစ်ကောင်တွေတိတ်လိုက်စမ်း။ကိုကူကတော့ဖြတ်ခနဲမော်ကြည့်လိုက်ပါတယ်။သူ့ရှေ့မှာရက်နေသောညီကြီးကိုတွေ့ရပါတယ်။ခြေထောက်နှစ်ဘက်ကိုကားကလက်သီးနှစ်ဘက်ကိုကြည့်ကြည့်ပအောင်ဆုပ်ထားတယ်။အသက်ရှင်နေဆိုတဲ့သူ့အရွယ်လေးနဲ့ပဲမလိုက်အောင်မျက်နှာကတင်းမာနေပါတယ်။ညီကြီးရဲ့ဘေးမှာရှင်ရက်နေတာကတော့ခင်ဦးပဲဖြစ်ပါတယ်။လွေလေးကိုဆလဲတိုင်းကတမက်တန်တသားပေတန်လေးကိုစုပ်ကိုင်းထားတယ်။ရန်လိုသောမျက်နှာလေးနဲ့မှန်ဖီနေပါတယ်။ကျောင်းသားများကတော့ရုတ်တရက်ငြိမ်ကြသွားပါတယ်။မင်းတို့နဲ့ဗားဆိုင်လို့လဲခြားတိတ်တွေရ။ညီကြီးကတော့တောက်ခောက်ပြီးဟန်ပြင်းယုံသာရှိပါသေးတယ်။ခင်ဦးကတော့ရုတ်တရက်ပြေးထွက်သွားပြီးထွန်းဟန်ကိုကိုယ်တစောင်းတိုက်ချလိုက်ပါတယ်။အမှုမဲ့အမမဲ့တိုက်ခံလိုက်ရတဲ့ထွန်းဟန်ကတော့မြေပေါ်သို့ခြေကားရလက်ကားရကျသွားပါတယ်။ကဲပြောလေငါတို့ကိုယ်ကိုများကောင်းစုတ်တို့ပြောတော့လေဟမ်ပေးပြုတ်စားတာဘာဖြစ်လဲတေးပုံးနဲ့နေတော့ဘာဖြစ်လဲအင်ကြီးစုတ်တာကရောဘာဖြစ်လဲအဲ့ဒါပြောင်းစရာလားကဲပြောင်းအောင်ဟာပြောင်းအောင်ဟာလူလေးထနေတဲ့ထွန်းဟန်ရဲ့မျက်နှာကိုဖုံများသေးများနဲ့ကျုံးပက်ကခင်ဦးကတော့အန်ကျိတ်တန်လေးနဲ့အော်နေပါတယ်လာကိုကိုသွားမယ်ကျုံးတက်ခေါင်းလောင်းတန်ကြားတဲ့အခါမှာတော့ခင်ဦးကသူတို့ညီကိုနှစ်ယောက်စီတို့ပြေးလာပါတယ်ကိုကိုရဲ့လက်ကိုဆွဲခေါ်သွားပါတယ်ဝမ်းနဲ့အားငယ်နေတော့ကိုကိုကတော့ခင်ဦးရဲ့လက်လေးနဲ့ကင်ဆွဲလိုက်တဲ့အခါမှာတခဏတော့အားရှိသွားသလိုခံစားရပါတယ်အလကားကောင်တွေမင်းစာတော်တာကိုမနာလိုလို့ကမင်းကအမြဲပထမရနေလို့ဒီစပြင်းတွေကရန်စားတာမင်းကလည်းမကြောက်ဖဲနဲ့ဘာလို့ခံနေတာလဲဘာလို့ဆွဲတင်းပစ်တာလဲလို့ခင်ဦးအောက်မှာတတ်တည်မရှိဘူးလို့ညီညီကအပြစ်တင်လိုက်ပါတယ်စပင်တူတူဂရုံးစရောက်လေးနဲ့မှညီကြီးရဲ့မျက်နှာကတော့ဝိုင်းနေပါတယ်။ညီကြီးကတော့ရံဖြည့်ရမှာကြောက်တဲ့သူမဟုတ်ပါ။အသက်ရှင်းနေတာရှိတော့လေသူစင်နှွဲခဲ့တဲ့အရင်ပေါင်းတွေကတော့မနေလာပါ။ကိုကူကတော့စင်နှစ်ကျော်နေပြီဖြစ်ပါတယ်။ယခုအချိန်ထိတော့တခါမှရံမဖြစ်ဘူးသေးပါ။ရံဖြည့်ရံလေးကြောက်တယ်။စကားအခြေအနေတင်ပြောရံလေးကြောက်တယ်။ဟာဟာဟာအလကားအီပေါ်လိုဂျီထွန်းဟန်သိလားကိုကိုခင်ဦးကိုတော့မနိုင်ဘူးခင်ဦးကတော့ကိုကိုရဲ့လက်များကိုလှုပ်ရမ်းကရေနေပါတယ်ဟဲ့နေကမိမ့်မချင်မိမ့်မချမ်းနဲ့အဲနဲ့ပတ်တာကိုခင်ဦးကခင်ဦးကမိမ့်မပဲဟာမိမ့်မလို့ပဲကြံမှာပေါ့ညီညီရအေးလေရိုးရိုးဆိုရင်နေနိုင်ပါမလားနိုင်ပါတယ်အဟုတ်ပြောတာပေါင်ကြားလေးကိုတအားကန်ထဲလိုက်မှာပေါ့ခွေးမအတန်းလေးတို့အခန်းရှိသူရောက်တဲ့အခါမှာတော့သူတို့ရက်လိုက်ကြပါတယ်ညီညီနဲ့ခင်ဦးကလည်းအတန်းနဲ့ဝင်သွားတဲ့အခါမှာတော့ကိုကိုကတော့တဦးလေးဆက်လျှောက်လာပါတယ်။ဟေးကိုကိုမင်းမငိုနဲ့နော်။ညီညီကတော့အခန်းထဲဝင်သွားပြီးမှကိုကိုစီပြန်လျှောက်လာပါတယ်။မျက်ရည်အဝိုင်းသားဖြစ်နေတဲ့ကိုကိုအားမချင်မနှက်ချီကခက်ကြိတ်ကြိတ်ပြောလိုက်ပါတယ်။ဂယုမဆိုင်စမ်းပါနဲ့ကွာ။ဘသူကိုမှဂယုမဆိုင်နဲ့ရန်ကုန်ကိုဓာတ်ရိုက်ပေးလားဆရာ။ဓာတ်ရိုက်ပေးဗျာ။ဓာတ်စီရောရှိရဲ့လား။အပြည့်ပါပဲဆရာ။နေကင်းကားမှထည့်ထားတာ။အမြန်ဆုံးမောင်းဗျာ။ကိုကိုကတော့နဖူးမှာစို့နေတဲ့ချွေးများကိုလက်ကင်ပွားနဲ့ပုတ်တက်လိုက်ပါတယ်။လူနာကရင်တွေမိမောနေတဲ့ခင်ဦးရဲ့တံတန်းကိုတွေးထင်မြင်အောင်ရင်ရင်ထဲမှာတော့တစ်ဆူဆူကြီးဖြစ်လာပါတယ်။ခင်ဦးဘာကြောင့်တရားမြင်နေ?တေမင်းကခင်ဦးဆိုတဲ့နှလုံးကောင်းကောင်းမလေးစီတို့ဘယ်အတွက်ကြောင့်ရောက်လာတာလဲ?ညီညီလိန်ပြောတာပဲဖြစ်ပါစေ။ကိုကိုကတော့တရွေးကိုမြှောက်ချရင်ဆူတောင်းမိနေပါတယ်။စုသားတောင်းမိတို့လဲသူစိတ်ထဲမှာတော့ညီညီကအမှန်ပြောချင်းဖြစ်ကြောင်းကိုတော့လက်ခံပြီးသားဖြစ်နေပါတယ်။ငါအင်းကြီးအိတ်ထဲကပဆန့်အချွေတွေနေ့တိုင်းပြောင်းနေတယ်။နေယူသလားမခင်မေ။ဖေဖေကတော့သူ့အင်းကြီးအိတ်ကိုဆန်းရင်မေးပါတယ်။ထမင်းဦးမှွေနေတဲ့အမေကအဖေကိုလဲကြည့်ပြီးခေါင်းရမ်းနေ။ဘလို့ဖြစ်တာလဲဟာ။ငါသတိထားမိတာ10ရက်လောက်ရှိပြီ။မနေ့တုန်းကတော့အသေးအချာမှတ်ထားတာ။အခု10ပြားစိတ်20ယောနေတယ်။ကိုကိုကတော့အဖေကိုကြည့်ရင်ရင်းနေတရိတ်တိတ်တုံလာပါတယ်။ထယံကိုမီးရင်ခြေထောက်ဆင်းထိုင်ကထမေတောက်နေတဲ့ညီညီကိုဖြတ်ခနဲလှမ်းကြည့်မိတော့လေညီညီကတော့အင်ဒရီရရပဲဆက်နေနေပါတယ်။မင်းညာကတိုင်မာချိတ်ထားတဲ့အဖေအင်ကြီးကိုညီညီဆန်းနေတာကိုတွေ့ပါတယ်။ဟေ့ညီညီမင်းဘာလုပ်တာလဲ။ထို့နောက်အตาနေစမ်းပါကွာငါပတ်စံစုနေတာလို့ခတ်တိုးတိုးလေးပြောပါတယ်။ကိုကိုမင်းอยู่သလား။ဖေဖေကမေးတဲ့အခါမှာတော့ကိုကိုကတကူလုံးတုံသွားပါတယ်ဖေဖေကိုကြည်ပြောစမ်းတာမင်းอยู่သလားဖေဖေကတော့ကိုကိုရဲ့အမူအရာကိုကြည်ပြီးပို့ပြီးသင်္ကန်းမကင်းဖြစ်သွားပါတယ်အတန်လေးလေးနဲ့ထမေးတယ်ကိုကိုကတော့ခေါင်းခုမော၍အဖေကိုသာကြည့်တယ်ကိုကိုကတော့အဖေကိုနှစ်နှစ်ခါခါချစ်လာသူမဟုတ်ချစ်အောင်လဲလက်ပွန်းတရီမနေခဲ့ပင်
မိုးလေးမှမိုးချုပ်အလုတ်ခွင်နေတာအချိန်ကုန်လေးရှိသောအဖေကိုလူမှန်သည့်တဲ့ဆအရွယ်ကလေးကထာဝစဉ်ချွေးစော်နှံနေတဲ့လူကြီးတဦးဖြစ်တာဆွဲမှတ်ခဲ့ပါတယ်။ချင်းဆုပ်ဆုပ်နှံသောချွေးနှံကတော့အဖေကိုမှသာမကအဖေအင်ဂျီများမှလည်းဆွဲကပ်နေပါတယ်။ကိုကိုမကြိုက်အဖေလက်သမားကြီးဖြစ်နေတာကိုကိုကိုမကြိုက်အဖေလက်ဘဝကြီးများမာချမ်းပြီးအသက်မှာတက်နေတာကိုလည်းမကြိုက်အဖေအသားများနီးချမ်းပြီးညစ်ထက်ထက်ဖြစ်နေတာကိုလည်းမကြိုက်အဖေကိုမှချွေးနှံနှံနေတာကိုလည်းမကြိုက်အဖေဆင်းရဲတာကိုလည်းမကြိုက်နောက်ဆုံးကုံကုံပြောရရင်အဖေနာမည်ကိုပဲမကြိုက်အဖေနှစ်ပတ်သက်သမျှကိုကိုကဘာမှမကြိုက်ပါအတန်းတဲကတငယ်ချင်းတွေကတော့ဒယ်ရီကပြည်သူဆိုင်မန်နေဂျာဦးတင်ထောင်းနိုင်အန်ကယ်ဦးမိုးမြင့်သူဖဖေကဦးကြောင့်ဦးအောင်ကျော်မူစသဖြင့်ပြောကြပါတယ်သူ့အလှည့်မှာတော့ဖဖေကလက်သမားဆရာကြီးဦးဖိုးပါပါလို့မပြောလို့လှပါမပြောချင်လားပါကဲသားကြီးကိုကိုပြောစမ်းအဖေကိုမှန်မှန်ပြောစမ်းဒီပက်ဆန်တွေတားယူထားသလားဟင့်အင်းဟင့်အင်းကိုကိုကတော့ခေါင်းကိုသာအခါခါရမ်းပါတယ်မှန်မှန်ပြောနော်အဖေအကြောင်းသိတယ်မဟုတ်လားအဖေရဲ့အတန်းကတော့ရုတ်တရက်မာလာပါတယ်။ကိုကိုကတော့အဖေရဲ့မှုံမွှဲမွှဲမျက်လုံးများကိုတော့ရင်မဆိုင်ရဲပါ။ညီယူရာဖေဖေကိုကိုမဟုတ်ဘူး။ဘာမင်းယူရာဖေဖေကအော်လိုက်တဲ့အခါမှာတော့ညီညီရအဖေမျက်လုံးများကိုရဲဝံ့စွာပြန်ကြည့်နေပါတယ်။ကိုကိုကိုကြောင်းမှခဏခဏစားကြတယ်။ကိုကိုဆိုတဲ့ကောင်းဆုံးနေတဲ့အိမ်ကတဲပုတ်စားတော့ပဲပြုတ်တဲ့အင်ကြီးကလည်းဆုပ်ဆုပ်တဲ့ညီညီရဲ့အတန်လေးကတော့တုံရင်နေပါတယ်။မျက်မှောင်ကြီးကုန်နေတဲ့ဖဖေကို၎င်းပြာအလူးလူးပိနေတဲ့အမေကို၎င်းတဆဆက်တုံရင်နေသောကိုကိုလူကို၎င်းစိုက်ကြည့်လိုက်ပါတယ်။ကိုကိုကအလကားစကြောက်ပဲဖဖေ။သူများစရင်ငိုဖို့ပဲ။ခဏခဏငိုတယ်။ခင်ဦးလောက်တောင်တတ်တယ်မရှိဘူး။ဘသူ့ကိုမှလည်းခံမတီးရဲဘူး။ဟိုကောင်တွေကသူ့အင်ကြီးကိုကြည့်ပြီးအမြဲပြောင်နေ။သူကအမြဲငိုတယ်။ဒါကြောင့်ကြီးအဖေအိတ်ထဲကပတ်စံနိုင်ပြီးစုနေတာဘာကွာညီပတ်စံစုနေတာအခုခုနှစ်ချက်ရပြီအမေရဲ့တပြင်းချတန်ကတော့ကျေလောင်လာပါတယ်ထမင်းရည်စလုံးနဲ့စားခတ်ကစပွဲဝိုင်းလေးပေါ်လာချတယ်စပွဲပေါ်မှာရင်ကောင်းများကိုလည်းလက်ဖြင့်ဝီရန်ချောက်ပြီးမှအင်ဂျီကိုပင်ကမျက်ရည်တုပ်လိုက်တယ်ကိုကိုကိုအင်ဂျီအသက်ဝယ်ပေးခြင်းလို့အဖေသူ့အင်ဂျီကဆုတ်လာပြီဒါကြောင့်ညီပတ်စံစုညီညီကတော့အတန်တိမ်ဝင်သွားပါတယ်အမေကတော့နာနာကြီးကြီးအယိုက်ခံလိုက်ရတဲ့သူတကယ်သူရိုင်တိရိုင်တိုင်းဖြစ်သွားပါတယ်။ဖဖေရဲ့မျက်နှာကလည်းထမရင်ငွေးခက်ကအဆူပြန်နေပါတယ်။မျက်လုံးများကတော့မှုံမှိုင်းကြီးဝင်နေပါတယ်။အတန်ကလည်းတူတူလေးပဲကြားရပါတယ်။အဖေကသူများအိမ်တွေလိုက်ဆောက်ပေးနေတယ်။အမေကလည်းသူများအင်ကြီးတွေငှားချုပ်လို့ဒီအဖေနဲ့ဒီအဖေတွေရဲ့သားကတော့တေးပုံမှာအင်ကြီးစုပ်တွေနဲ့မိုးများတပွဲပွဲရွာသွန်းလာပါတယ်။မမမမိုးဆက်လေးတွေကတော့ကားထဲသို့လေဟုန်စည်းဝင်ရောက်လာကြပါတယ်။မျက်နှာကိုမထီတထီရိုက်ခတ်နေပါတယ်။ညီညီကတော့ကိုကိုဘေးမှာငြိမ်သက်စွာထိုင်ရင်းလမ်းဘေးမှာရိတ်ခနေကြံခဲ့တဲ့တပင်းလေးကိုငေးကြည့်နေပါတယ်။မိုးတက်မိုးပတ်နေပြီညီညီ။ကိုကိုပြောတော့လေညီညီကကြားဟန်မတူပါ။မိုးမပတ်ဘူးလားညီညီ။ပတ်တယ်။ကိုကိုကထပ်မေးတဲ့အခါမှာညီညီကတော့မှုံမှိုင်းရီဝင်နေတဲ့မျက်လုံးလေးနဲ့လှမ်းကြည့်တယ်။မှန်တကားတင်လိုက်လေကွာ။နေပါစီယာဒီတိုင်းပဲကောင်းပါတယ်တဝက်တစ်ပြက်သားဖွင့်ထားတဲ့မန်တကားကိုညီညီကအကုန်လှည့်ပြီးဖွင့်ချလိုက်ပါတယ်ကိုလရွှေကတော့သူတို့နှစ်ဦးအားမသိမသာငယ်ကြီးကဘေးမှမန်တကားကိုအဆုံးထိလှည့်တင်ကပိတ်လိုက်ပါတယ်ထို့နောက်ကားဆက်ကိုပုံမြင့်ကအချိန်တင်၍မောင်းလိုက်ပါတယ်ကားကပုံမြန်လာတဲ့အခါလေကပိုး၍တိုးလာတယ်ညီညီရဲ့စပင်ပျော့ပျော့လေးတွေကတော့လေထဲမှာပြန်လွင်နေပါတယ်ညိုမဲနေသောကောင်းကင်မှာလင်းလက်သွားတဲ့လျှက်စီးချောင်းနဲ့အတူတချင်းချင်းမြည်တံကိုလည်းကြားရပါတယ်။ကိုကိုရဲ့စိတ်ကလည်းညီညီနီတူအတိတ်စီတို့လွင့်ပြေးသွားပါတယ်။ဆိုဖာပေါ်သို့ခေါင်းကိုမိချလိုက်ကလွင့်၍ပြေးနေတဲ့စိတ်ဆင်တော်သို့မျောကလိုက်သွားမိပါတယ်။မိုးရွာနေတယ်။မိုးရွာရင်သူတို့ကြောင်တက်ရတော့မယ်မဟုတ်။ဖျားသောကြောင့်မဟုတ်။မအားသောကြောင့်မဟုတ်။ထိမရှိသောကြောင့်ပဲဖြစ်ပါတယ်။ကြောင်တို့စောင်းသွားစရာထိမရှိ။မိုးကမရှိတဲ့အတွက်ကြောင်တက်ချိန်မိုးရွာတိုင်းကိုကိုစိတ်ညစ်ခဲ့ရပါတယ်။တခါတရံလဲမိုးဖွဲဖွဲရွာရင်ဆွဲခတ်ပြီးကြောင်တို့ဒုံဆိုင်ပြေးပါတယ်။ကြောင်တို့မရောက်မီမိုးရင်များရွှဲရွှဲနေခဲ့ရတဲ့အချိန်ပေါင်းကလည်းမနေပါ။မိုးရွာပြီကွာပျော့တယ်ကွာညီညီကတော့ကြောင်တက်ရမှာပြင်ပါတယ်။တက်နိုင်ရင်ကြောင်ပင်မတက်ချင်သူမဟုတ်။အဖေကအတင်းထား၍သာကြောင်တက်နေရသူဖြစ်ပါတယ်။မိုးမင်းကြီးရေငါတို့ကြောင်ရောက်ပြီးမှရွာပါလို့
ချိတ်ပြောနေတဲ့အချိန်မှာတော့ညီကြီးကဟာရွာစမ်းမှာမိုးရဘာလုပ်နေတာလဲမြင်မြင်ရွာပါလို့ပြောလို့ရှိသူဖြစ်ပါတယ်။ယခုလည်းမိုးရွာသည်ထို့ကြောင့်ညီညီပြောနေသည်စာမရတာနဲ့အတော်ပဲကွာညီညီရာမင်းကလည်းပညာကိုတန်ဖိုးကိုမထားဘူးကိုကိုရဲ့စိတ်ထဲမှာတော့ပညာကိုစူးစမ်းရမယ်ကျောင်းတက်မှပညာတက်မယ်ပညာတက်မှလူရဝင်မယ်ပညာမတက်ရင်အဖေလိုအင်ကြီးပြားကြီးဝတ်ပြီးလက်သမားလုပ်ရမယ်လို့စိတ်ထဲဆွဲနေပါတယ်ဒါအမေကမိဖို့ကြောင့်မှလှမ်းခေါ်ပါတယ်တဝုံဝုံရွာနေတဲ့မိုးတန်ကြောင့်အမေအတန်ကတိုးညင်းလာပါတယ်ဒါတို့ကျောင်းမသွားရပြန်ဘူးပေါ့ခဏနေရင်မိုးတိမ်မှာပါအမေရအခုမှ၈နာရီရှိသေးတာတားတို့အဖေလည်းရွှဲမှာပဲကွယ်အဖေသွားတော့ကမရွာသေးပါဘူးလူရင်လွတ်နိုင်ပါတယ်အမေရကိုကိုကတော့နောက်ဝေးချောင်သို့လှမ်းဝင်ကအမေဘီမှာထိုင်ပါတယ်ထီလီတလက်လောက်တော့ဝယ်ဖို့ကောင်းနေတာကြာလာပြီအခုထိကိုမဝယ်နိုင်ဘူးထီမရှိလဲမိုးကလေးရရင်ကောင်းမှအမေရမြဆိုရဲ့မိုးကလေးမှဆိုရင်လေခေါင်းဆောင်စရာလေးပါတယ်သိကောင်းတာပဲညီညီကပြောတဲ့အခါမှာတော့အမေကမချိပြုံပြုံရင်းမိဖို့ကသာမိပြောင်းနဲ့တဖူဖူကုန်းမှုန်နေပါတယ်မေမေဖြားမလားဖြားမလားမသိဘူးနော်နေရတာနည်းနည်းမှမကောင်းဘူးကိုကိုကတော့အမေကိုတအံ့တအော်လှမ်းကြည့်နေပါတယ်သူလူပြည်သူရောက်ဒီမှာ73နှစ်ပင်ကျော်နေပြီအမေဖြားတာကိုတကားမှမမြင်ဘူးသေးပါမိုးလေးမှမိုးချုပ်ဆက်ရုပ်တရုပ်လိုလှုပ်ရှားလေးရှိနေတဲ့အမေကိုဖြားတတ်သည်လို့လဲသူမတွေးသေးပါဘလို့ဖြစ်နေလို့လဲမေမေကိုကိုကတော့အမေရဲ့နှဖူးပြင်ကိုအသာအရာဆန်းလိုက်ပါတယ်ချစ်ချစ်တော့ပူနေတဲ့အတွက်ကြောင့်ရုပ်တရက်ပင်လန့်သွားပါတယ်ဟာမေမေပူချစ်နေတာပဲအင်းအနာရှိန်တက်တာနဲ့တူတယ်အမေရဲ့လက်မမှာပတ်တီးညစ်ညစ်တစ်ခုကိုစီးထားပါတယ်သွေးဆုံးနေတဲ့ပတ်တီးစားကတော့ညစ်ပေနေပါတယ်တနေ့ကထင်းခွဲတာဓာတိလို့အမေလဲဘာစည်းမထည့်စရာမရှိတာနဲ့နနွေးသိပ်ပြီးပတိစည်းထားတာအမေအနာကရင်းနေပြီအင်းတစစ်စစ်လဲကြိုက်တယ်သားရဲ့အမေကတော့သူ့လက်မလေးကိုထောင်ပြရင်သားကိုအာကိုတကြီးနဲ့ကြည်နေပါတယ်တခါတည်းမှာစိတ်လူလျင်အမေကတော့ထိုတနခါရုံးလေးကိုပင်တချစ်ချစ်သွေးပြီးလိမ့်တက်တယ်တလားလျင်တခါလောက်တော့တနခါရည်ချေးလေးပုတ်ထားတတ်တယ်လက်နာနေတာနဲ့မနေ့ကလာအပ်တဲ့အင်ကြီးလေးတောင်ခြေသေးမတက်ရသေးဘူးပေပြုတ်ကျွေးကလည်းပူလှပြီစီကလည်းတစက်မှမရှိဘူးအမေကတော့အိမ်တစက်မိတ်မှတဝဝစီးကြနေတဲ့မိုးရေတွေကိုကြည့်ကတူတဲ့ညင်းညူနေပါတယ်ကိုကိုကတော့စပွဲဝိုင်းလေးပေါ်မှာလှမ်းကြည့်မိလိုက်တယ်ခါတိုင်းတွေ့နေကြဖြစ်တဲ့ပေပြုတ်ပကံလေးကိုမတွေ့ရပဲပေပြုတ်တဲ့အတော်ကြီးကသူ့အကျွေးရှိချက်ကိုဆက်ပြီးမှဆက်ပေးနိုင်မယ်လို့အိမ်ရှိမှဩသွားမှာကတော့သိကြလာပါတယ်။ဒါကြောင့်မို့ပြောတာအမေကလည်းကျွန်တော်မုံရောင်းပါမယ်လို့ညီညီကတော့မကြေမနက်ပြောပါတယ်။အမေကညီညီကိုရီဝေစွာလှမ်းကြည့်ရင်းတပြင်းချတယ်။စာကိုယ်သာစူးစမ်းတတ်မှစာရင်မဟုတ်ပါဘူး။စာလေးစူးစမ်းမှပေါ့။ကြောင်းအားတဲ့အချိန်ရောင်းရင်ရတာပဲအမေရဲ့။ကိုကိုကတော့ညီညီကိုစိုးရိမ်စွာလှမ်းကြည့်နေပါတယ်။သူကတော့မုံမရောင်းလို့မုံရောင်းနေစဉ်ကျောင်းမတငယ်ချင်းများနဲ့တွေ့မှာကိုကြောက်တယ်။သူရှက်လဲရှက်တယ်။ထို့ကြောင့်အမေကခေါင်းငိတ်သဘောတူပြီးရောင်းချင်လဲရောင်းကွယ်လို့ပြောမိကိုစိုးရင်ကြောက်ကြနေပါတယ်။အပြင်ဘက်မှာမိုးကတဲတဲမဲမဲရွာနေဆဲပင်ဖြစ်ပါတယ်။ဒီနေ့မိုးကပေါက်ပြီးယိုလာသောမိုးများကအမေခေါင်းရင်နာမှာတပေါက်ပေါက်ကျနေတယ်။ကျန်းပေါ်မှာရေခွက်များကတော့စိုးနေပါတယ်။ဒီတနေရာတည်းမဟုတ်နေရာတော်တော်များများကတော့မိုးယိုနေပါတယ်။ရေခံထားသောချိုင်းခွက်များကလည်းဘုံစီသလိုစီနေပြီ။ဒီနေ့တော့ကြောင်မတက်ရတော့ပါဘူးကွာ။မိုးကလည်းဆဲမဲ့ပုံရှိပါဘူး။ညိုညိုမှောင်နေတဲ့ကောင်းငင်ကြီးကိုကြည့်ရင်ကိုကိုကပြောပါတယ်။ကိုကိုကကြောင်တက်ချင်တယ်။ဆ iam မတင်သည်မြစာကိုလောဘတကြီးလိုက်လံကြက်မှတ်ချင်တယ်။မိုးမဆဲတော့ကောင်းတာပေါ့။အေးအေးဆေးဆေးကြွေးရတာပေါ့။မိုးရဲ့မတိတ်ပါနဲ့ဗျာ။နောက်နေ့လေးလည်းရွာပါအောင်ဗျာညီညီကတော့အမေဘေးမှာကပ်ပြီးလှဲချလိုက်ပါတယ်အမေခြုံသားသောခြေဆောင်ပါးထဲသို့တိုးဝင်ရင်တခိခိရဲနေပါတယ်အမေကိုကပုံနေလို့လားမသိဘူးနှွေးလိုက်တာညီညီမင်းသွားမရှုံးနဲ့အမေဖျားနေတာကွာဒီလိုဆိုအမေကစောင်းတွင်းကြရင်ခဏခဏဖျားဖို့ကောင်းတယ်ကျွန်တော်တို့တွေစောင်းလို့မှမဟုတ်ဘူးနော်အမေညီညီကတော့အမေကိုခတ်တာတာလေးလှုပ်ကပြောတယ်အမေကတော့ဘာမှပြန်မပြောပါအမေကလည်းချက်ချင်းအိပ်ပျော်သွားရလားအမေရဟင်အမေဟေးကိုကိုအမေဘာဖြစ်တာလဲမသိဘူးခေါင်းကြီးလန်နေတယ်နှကန်းစေကခေါင်းနောက်ဖက်လန်နေတဲ့အမေကိုညီညီကတအားဖက်ကအကူလုတ်ပါအောင်ကွာအမေထပါအောင်လို့ကြောင်ကရန်အော်နေပါတယ်မိုးလီများတဖဲဖဲစိတ်ကသဲလာပါတယ်သူ့မျက်နှာမှာမျက်ရည်များမိုးမုံတို့နဲ့ယောဂဆူနေပါတယ်ယခုလိုမိုးရွာရင်အမေကိုတိတ်တရီရတာပဲ
အင်းအမေသေးတဲ့နေ့ကမိုးရွာရလိုက်တာတုံအောင်နဲ့နော်လျှစီးတွေကလည်းလက်လို့ကားရင်းသူဝင်ရင်အရှင်ယူလာသောမိုးပေါက်တွေကတော့ကားမှန်ကိုထိကလွင်ဆင်သွားကြပါတယ်အန်ကိုတင်းတင်းကျိတ်ကသွားစီပြီးဇက်ကြီးခိုင်နေတဲ့အမေပုံတရံကိုသူ့ရဲ့အိမ်မက်ထဲသူမကြာခဏရောက်လာလေးရှိပါတယ်မီးခိုင်ပိုးဝင်ပြီးဝင်မှန်မသိကိုရွက်ပြုတ်ကြီးကြဲကြဲလေးကိုသာအမေပစက်ထဲအတင်းလောင်းထဲမိခဲ့တဲ့သူ့ကိုယ်သူခွင်မလို့ချင်းအမေသူတို့အမေကဆင်းရဲဒုက္ခခံရချိုးချံရနဲ့လူလောကတွေသူရောက်လာခဲ့ဟန်တူပါတယ်လူပြည်လူရွာမှာအနှစ်30ကျော်နေသွားခဲ့တော့လေစီးစိမ်ခံခြင်းချမ်းသာခြင်းဆိုတဲ့စကားလုံးရဲ့အနက်အဓိပ္ပာယ်ကိုအတိအကျနားလည်သွားဟန်မရှိကြည်တေကန်ဒီချိန်တိခြေသည်မတည့်ရသည်တဲ့အင်ကြီးနှင့်ပေးပြုတ်ဖို့ရှိချက်ကိုစိတ်ဆွာစိတ်ဆွဲခဲ့ရှာတယ်အမေသေးတာငါတို့တွေဘဟုတုတ္တနယ်လူပညာမတတ်လူကမီးခိုင်မှုဝင်အောင်ဝင်မမသိခဲ့တာသူကတော့စိတ်မနိုင်ခင်မရနဲ့မကြာခဏပြောမိပါတယ်ထိုကမျိုးမှာညီညီကတော့ရီဝေသွင်းမျက်လုံးနေနေတာသူ့ကိုကြည့်ပြီးမချီပြုံးပြုံးတတ်ပါတယ်အမေသာဆရာဝန်စီစောစောရောက်ရင်မသေးပါဘူးကိုကိုရအမေသေးတာဆင်းရဲတဲ့ယောဂကြောင့်ပါလို့ပြောလိုက်တယ်ဒီလောက်တောင်လေတွေတိုက်နေရနဲ့ရင်ထဲမှာပူပြီးအိုက်နေတယ်လို့ပဲစိတ်အေးနေတဲ့မိုးဆက်များကတော့ညီညီရဲ့မျက်နှာကိုတဖြောင်ဖြောင်နဲ့လာဆင်းနေပါတယ်အမေသေးတုန်းက35နှစ်အေးဟုတ်တယ်အဲ့ဒီတုန်းကငါက73နှစ်မင်းက10နှစ်အခုခင်ဦးက25နှစ်ကိုကိုရဲ့နှလုံးသားကတော့ဒိန်ကနေဖြစ်သွားတယ်။ဦးအသေးများရုံးရင်းဆန်ခတ်ထားပြီးဂျွန်းတို့ကုန်ကြသလိုပဲရင်ထဲမှာပြောင်းဆန်သွားပါတယ်။ကျွန်တော်တို့၃ယောက်ထဲမှာခင်ဦးကအငယ်ဆုံးကျွန်တော်ထက်တစ်နှစ်ငယ်တယ်။ကိုကိုထက်3နှစ်ငယ်တယ်။3နှစ်နဲ့တလငယ်တယ်။ကိုကိုရင်ထဲမှာအတိအကျထပ်၍ပြောမိတယ်။ခင်ဦးကသူထက်၃နှစ်နဲ့တလားတိငယ်ပါတယ်။အငယ်ဆုံးပေမဲ့တတိကြတော့အကောင်းဆုံး။ညီညီကမတဲမကွဲပြုံးပါတယ်။အကြီးရဲ့အချောင်းရဲ့ဆိုရင်သူကအမြဲရှိကကြီးပဲ။ငါကတော့အကြီးဆုံးပေမဲ့အမြဲတမ်းနောက်ွယ်ကသာရက်ခဲ့တာ။ကိုကိုကတော့ရင်ထဲမှာပြောမိပြန်ပါတယ်။မမိသေးလားကိုကို။ဟိုတခါငါဘက်တုန်းကလေလူကြီးနှစ်ယောက်နဲ့ရန်ဖြစ်ရရောမမိတာပေါ့ညီညီရ။အဲ့ဒီတုန်းကလည်းအခုလိုပဲမိုးရွာနေတာနော်။ကိုကိုကတော့တပြင်းတစ်ချက်ဆိုင်ကညီညီလိုပင်ကားမှန်တကားကိုအကုန်ဖွင့်ချလိုက်ပါတယ်။ခင်ဦးကတော့ထမိန်ကိုတူတူလေးဝတ်ထားတယ်။အပေါ်ဘက်တွင်ကရှင်မင်းအင်ကြီးလေးတထဲတည်းဖြစ်တယ်။သူ့အဖွားကအင်ကြီးရင်ဘတ်မှာဇာပြအဖြူလေးတက်ပေးထားတော့လေအခုတော့ဇာအဖြူရောင်ကအညိုရောင်လေးဖြစ်အောင်ရှုံအလိန်လိန်ကပ်နေတယ်။တဖွဲဖွဲကျနေသောမိုးပေါက်များကိုမျက်နှာမော့ခံယူရင်းရှုံထဲမှာတဆွတ်ဆွတ်ရှောင်နေတယ်။ခင်ဦးနင်အောက်ကြီးလျှောက်လီကိုကိုရဲ့အော်တန်ကိုကြားတဲ့အခါမှာပြန်လှည့်လာတယ်။သွားချိုးပေါက်လေးပေါ်နေအောင်ရေနေပါတယ်။ငုတ်တွေကရေထဲမှာရှိတာဟာမိုးပေါ်မှာရှိတာမဟုတ်ဘူး။နင်ကဘာလို့မျက်နှာကြီးကိုမော့ပြီးရှောင်နေရတာလဲ။ညီညီကတော့လမ်းပြီးမှမြေကြီးကင်းများတည်လာရင်မျက်မှောင်လေးကျုံရင်အော်နေပါတယ်။ခင်ဦးကဘာမှပြန်မပြော။ရှာလေးထုတ်ရင်ရေစက်မှလျှော်များကိုလက်နှစ်တင်နေပါတယ်။ငါကရပါမလားကိုကိုရ။ရမှာပေါ့ဟာ။ဒီထဲမှာငကူကြီးတွေငရံကြီးတွေရှိတယ်။အများကြီးလိုက်ရင်အစ်ပေါ်အများကြီးပေါ်ဟာသူတို့ငါပတ်နေသောနေရာကတော့မိရထားလန်ပေးရေအိုင်ငယ်လေးသာဖြစ်ပါတယ်။တနေ့တုန်းကလူကြီးတွေဟိုဘန်းသားမှာငါဖမ်းတာငရံအကြီးကြီးတွေရသွားတယ်သိလား။လမောင်းလောက်ကြီးတွေရှိတယ်ငါမြင်လိုက်တာဟိဟိခင်ဦးရဲ့လမောင်းလောက်လားကိုကိုခင်ဦးကတော့သူ့လက်ပိန်ပိန်သေးသေးလေးကိုမြှောက်ပြကရေပါတယ်။တကူလုံးရှင်အလိမ့်လိမ့်ကက်ကတမန်ထုတ်နေတဲ့ညီကြီးကအလုံးမလုံးပဲလီပိုးနေတဲ့ခင်ဦးကိုရှူတီတီနဲ့ကြည့်နေပါတယ်။ဟာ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 ခင်ဦးနင့်ကိုကြည့်ရတာကာတွန်လေးကရုပ်ဆိုးမလေးနဲ့တူလိုက်တာ။ညီညီရဲ့စကားကိုကြားတဲ့အခါခင်ဦးကဆွတ်ဆွတ်ခုန်သားပါတယ်။ယောက်ျားရှာလေးလိုယောက်ျားများနဲ့ပြိုင်ပြီးကြည်သာရိုက်ဂျင်းပေါက်ငါးပတ်လုံနေတော့လေခင်ဦးကအလွန်လှခြင်းနဲ့သူ့ကိုရုပ်ဆိုးတယ်လို့ပြောရင်တော့ဆက်ဆက်ခါအောင်နားတတ်ပါတယ်။အောင်မနင်ကလာလုံးလို့နင်ကားမှတရေနင်ကားမှမင်းစာပိတ်တာတစေတီခင်ဦးကတော့တခုံးမကြံပြန်ခံပြောနေပါတယ်ဟွန်းအဖွားပေးလိုက်တဲ့ထညာနင့်ကိုမကြွေးတော့ဘူးတိလားလို့ဆက်ဆက်လေးអော်လိုက်ပါတယ်နင့်အဖွားများငါမတိလိုက်တာလို့အခုသွားတောင်းအခုရတယ်နင်ကြွေးမှငါစားရတာမဟုတ်ဘူးခင်ဦးရဲ့အဖွားကတော့ညီညီကိုအလွန်ချစ်ပါတယ်မိတဆိုးလေးခင်ဦးကိုချစ်တယ်လို့ကိုကိုနဲ့ညီညီကိုလည်းချစ်ပါတယ်စီပွားရေးအခြေအနေအားဖြင့်ခင်ဦးတို့ကကိုကိုတို့ထက်အနည်းငယ်သားတယ်။
တယောက်လှုပ်စာကို၄ယောက်စားနေရတဲ့ကိုကိုတို့အိမ်ထက်၂ယောက်သာစားနေရတဲ့ခင်ဦးတို့အိမ်ရဲ့ဟင်းကပို၍စားကောင်းတာကတော့အမှန်ပါအဖွားကအကုန်ပေးလိုက်တာမရှိတော့ဘူးဒါဆိုရင်နင့်စီကလှုပ်စာမှာပေါ့ညီညီကတော့ရွှွင့်ရည်များနဲ့ခင်ဦးကိုမတိတတိပတ်လိုက်ပါတယ်ဒီလောကမှာညီညီအပျော်ဆုံးအရာကတော့ခင်ဦးကိုစိတ်ဆိုးအောင်စားရတာပဲဖြစ်ပါတယ်သိဆိုးအောင်ငိုအောင်စပီးရင်တော့ဘယ်တော့မှပြန်ချော်တတ်သူမဟုတ်မနေနိုင်တဲ့ခင်ဦးကသာငိုမဲမဲနဲ့ပြန်ခေါ်ရတယ်လူရဲလူကြည့်ပါလားတော်စန်းမှာဟာတော်စန်းနားညှိလိုက်တာရော့မိခင်ဦးနင်ခုထိပါမှမလုပ်သေးဘူးဒီထဲကရေတွေကိုခတ်ထုတ်လေဟာငါတို့ရှုံးနေပိတ်ပြီးပြီကိုကိုကတော့တန်ပေါင်းစုပ်ကိုပြစ်ပေးလိုက်ပါတယ်နှကိုကလေးကလူယုံပြောင်နေတဲ့ခင်ဦးကတော့ပိုရွညွတ်ပတ်ကရှင့်အလိမ့်လိမ့်ဖြစ်သွားပါတယ်ညီညီကရေပြန်နေခင်ဦးကတော့မျက်စောင်းလေးတစ်ချက်ထိုးပြီးညီညီကိုကြောခိုင်းလိုက်ပါတယ်ကိုကိုကရေစက်ကပေတာပင်ကိုဖင်ခွေထိုင်ကခဏအမောဖြေနေပါတယ်။ညနေကျရင်တော့ငါးဟင်းနဲ့ထမင်းစားရတော့မယ်လို့တွေးရင်းပြောနေပါတယ်။ခင်ဦးနင်တို့အိမ်မှာဆီရှိလိုက်ရှိတာပေါ့ပလင်းထဲမှာတဝက်ငါရရင်နေယူလေဟင်းချက်ပြီးမှပြန်ပြီးဒီလိုဆိုရင်တော့ကိုကိုရေဘဘရေတော်တော်ရေပဲစားရမယ်။ညီညီမစားရဘူးနော်သူ့ဖို့ချက်မပေးဘူးခင်ဦးကတော့ညီညီကိုမျက်စောင်းခေရင်ပြောပါတယ်ညီညီအော်တော့ခင်ဦးရောကိုကိုပါအတက်လာကြပါတယ်ရေများကို၃ယောက်သားတအားပထုံနေကြပါတယ်ရေအတော်အတန်နေပြီးငါးဖွက်တာကိုမြင်ရတဲ့အခါမှာအနောက်ရှက်နေကြုံရတော့တယ်ဟစ်ကောင်လေးတွေဒီနေရာမှာငါမဖမ်းရဘူးဆိုတာမသိဘူးလား၃ယောက်သားကတော့အလန်တကြားနဲ့မောကြည့်မိပါတယ်ဒီနေရာမှာငါမဖမ်းရဘူးကွာခမညာပလိတ်လာဖမ်းလိုက်မယ်သွားသွားဘာဖြစ်လို့လဲငါမဖမ်းရတဲ့နေရာမို့လို့ပလိတ်ဖမ်းမှာကွာသွားကြစမ်းသွားကြစမ်းတော်ကြပန်းခံနေရအောင်မဲလူကြီးတဦးကတော့မိုးရီစင်နေတဲ့မျက်နှာကိုလက်နဲ့တက်ခါခန်းကောင်းကောင်းပြောနေပါတယ်မနေ့တုန်းကတော့လူကြီးတွေဖမ်းနေသေးတယ်ဗျလူကြီးတွေဖမ်းပေမဲ့ကလေးတွေမဖမ်းရဘူးသွားကြသွားကြမျက်နှာထားဆိုးဆိုးနဲ့ငေါင်ငန်းကြီးပြောဆိုနေသူနှစ်ဦးကိုမကြင်မနဲ့မော့ကြည့်ရင်ကိုကိုကတော့သူ့ရဲ့ရဲဘော်နှစ်ဦးကိုလှမ်းကြည့်မိပါတယ်ကျုပ်တို့သွားရင်ခမရတို့ကဒီငါးတွေအစင်သင်ဖမ်းမလို့မဟုတ်လားညီညီကရုတ်တရက်မေးလိုက်တယ်ထိုအခါမှာကိုကိုကလည်းသဘောပေါက်တော့တယ်ပြီးလူနီးဖြစ်တဲ့သူတို့သုံးလုံးကလုံအားကိုအပိုင်စီးရန်လာသူလူကြီးနှစ်ဦးကိုမော့ကြည့်ရင်ကြံရမရဖြစ်သွားပါတယ်အောက်မှာငချွတ်လေးကများငါတို့ဟာငါတို့ဘာလုပ်လို့ပေါ့သွားစမ်းရှက်အန်းအန်းဖြစ်သွားတဲ့လူကြီးတဦးကတော့လက်ကိုဝီရန်ရင်ရက်တော့ရိုက်တော့မဲ့ဟန်နဲ့ရှေ့ကိုတိုးလာပါတယ်ထိုစဉ်ခင်ဦးကတော့တစခန်းထားလေတယ်သူ့လက်ထဲကပုံးစုပ်လေးကိုပစ်ချလိုက်တယ်။ထို့နောက်တမန်ထုတ်ထားတဲ့ရွှွန်ပေါင်းများကိုပြေးပြီးဖြိုချလိုက်ပါတယ်။ကဲဟာသွားစမ်းကဲမှတ်ပလားခင်ဦးကတော့ခြေကိုရောလက်ကိုရောအသုံးပြုကရွှွန်ပေါင်းများကိုတွန်းတိုက်ဖြိုချလိုက်ပါတယ်။ဟဲ့ကောင်မလေးဟဲ့ညီညီစီသူတိုးသွားနေတဲ့လူကြီးလေညီညီကိုခယူမဆိုင်နိုင်တော့ခင်ဦးရဲ့ရှောင်းတခွင်တိုက်ခွက်ကြောင့်မျက်လုံးပြူးမျက်စံပြူးဖြစ်သွားပါတယ်။လာကိုကိုလာခင်ဦးကတော့အငိုင်းသားရက်နေတဲ့ကိုကိုလက်ကိုဆွဲပါတယ်။လူကြီးနှစ်ယောက်ကတော့ဒရဟောပွင့်ချလာတဲ့လင်းများကိုရွှွန်းနဲ့ပြန်ပေးရမလို့လို့လဝါနဲ့ကာထားရတော်မျိုးနဲ့ခြေမကင်မိလက်မကင်မိဖြစ်နေစင်မှာသူတို့သုံးဦးကတော့လမ်းပေါ်သို့ပြေးတက်သွားကြပါတယ်။တကယ်တကယ်တော့တိရစ္ဆာန်လောကဖြစ်ဖြစ်လူလောကဖြစ်ဖြစ်ကြီးနိုင်ငယ်ညင်ဘဝကကြီးဆိုးနေတာပဲဗျာ။အမိချက်ရင်အမိစား၊ခေါင်းချက်ရင်ခေါင်းစားတရားမျှတမှုဆိုတာဒီကမ္ဘာလောကမှာမရှိဘူး။ညီကြီးရဲ့မျက်နှာမှာတော့လောင်ပြောင်တယောတဲ့အရေးတရားရှက်တန်းလာပါတယ်။မြတ်စွာဘုရားကိုခုနေများတွေ့ရင်လေမေးလိုက်ခြင်းရှောက်လိုက်ခြင်း ਨੇ ဒီလောကဒီကဘာကြီးမှာလူလေလူနဲ့လူတကူကောင်းတွေကချမ်းသာနေကြတယ်။စီးစိမ်ခံနေကြတယ်။တကိစိတ်ထားကောင်းအနစ်နာခံတဲ့လူတွေကဆင်းရဲတွေနဲ့နေရတယ်။အဲ့ဒါလို့မတရားစီးနှင်းဘာလို့များဖြစ်နေရတာလဲလို့မေးလိုက်ခြင်း ਨੇ ကိုကိုရဲ့မျက်နှာကတော့ရှိန်ကနေပူသွားပါတယ်။ဘဝဆက်ဆက်ပြုတ်လုခဲ့တဲ့ကုသွေးတွေပြုတ်လုခဲ့တဲ့အကုသူတွေကြောင့်ဒီလိုဖြစ်တယ်လို့တော့ပြောနေကြတာပါပဲ။ညီညီကမရေချင်ပဲနဲ့ရေပါတယ်။အဲဒီနောက်ကိုကိုရဲ့လက်ကိုခါရန်ကနာကြီးစွာပြောလိုက်ပါတယ်။ဒီလိုဆိုငါတို့အမေမေးခိုင်ဖို့ဝင်ပြီးသေးရတာလေကန်ကန်ရဲ့အချိုးပေါ့ဟုတ်လား။ကိုကိုရောက်ခမနေမကောင်းလို့အင်္ဂလန်သွားပြီးဆေးကုပြီးပြန်လာတာလေကန်ကန်ရဲ့အချိုးပေါ့။ကိုကိုကဆရာဝန်ဖြစ်ပြီးကျွန်တော်ကပြန်ကြစေတဲ့ဖြစ်ရတာလေကန်ကန်ရဲ့အချိုးပဲပေါ့နော်။ဟုတ်လားကိုကို။ကိုကိုကတော့မျက်ရည်ဝဲလာပါတယ်။ညီကြီးရဲ့မျက်လုံးများကိုအားငယ်စွာနဲ့ရင်ဆိုင်မိပါတယ်။ခင်ဦးကလည်းသူ့ကိုနည်းနည်းမှမထောင်မထားတဲ့ဒုက္ခကောင်းသမားကြီးကိုဖြစ်ပြီးဒီနေ့ဒီရက်မှာကားတိုက်သေးရမယ်ဆိုတဲ့ကံဟာကြီးကလည်းညွှန်ကြားချက်ထုတ်ခဲ့တာပေါ့နော်ကိုကို။တော်ပါပြီညီကြီးရဲ့
ကိုကိုကတားတော်လေညီညီကတော့မတော်နိုင်ပါမိုးရေတွေတွင်ရင်းရိုင်နေတဲ့လမ်းဘေးမှာကောက်ပင်စိမ်းများကိုငေးကြည့်၍တက်ပြင်းချပါတယ်ခင်ဦးကတော့ကံကိုသိပ်ယုံနေဘာပဲဖြစ်ဖြစ်ကံပဲပေါ်ဆိုပြီးစိတ်ကိုဖြေလိုက်တာပဲသူ့အဖေကားတိုက်ပြီးခြေတစ်ဖက်ဖြတ်လိုက်ရတာကိုတောင်ကံကိုပုံချလိုက်တော့သူ့မှာစိတ်တရားရလို့ကောက်ပင်စိမ်းတွေကတော့ကားနောက်ဖက်တွင်ရိတ်ခနဲရိတ်ခနဲကျန်ခဲ့ပါတယ်။အော်အဖေခြေထောက်ဖြတ်ရတာကံပါပဲပေါ့။ရော်ကြီးမရတာလဲကံပဲပေါ့တဲ့။သူတို့ညီကိုနှစ်ဦးရောက်သွားချိန်မှာတော့ခင်ဦးကဖះရှိတွင်ကျုံကျုံလေးထိုင်ကဖះရှိခိုးနေပါတယ်။ဘဇက်ကလည်းတွွတ်တွွတ်နဲ့စုရီတောင်းနေတာကတော့မပြီးနိုင်။ခင်ဦးနင့်အဖေကားတိုက်လို့ဆိုညီညီကစိတ်မရှိနိုင်တော့ပဲမိတော့မှခင်ဦးကဖះရှိခိုးနေရင်မှကောင်းငိမ့်ပြပါတယ်။ဒဏ်ရာရသွားတယ်ဆိုဟုတ်လားကိုကိုကထပ်မိတဲ့အခါမှာခေါင်းငိမ့်ပြပြီးမျက်ရည်တွေစီကြလာပါတယ်။ပြောစမ်းပါဦးဟာခင်ဦးရဖះကိုပြီးမှရှိခိုးစမ်းပါ။ညီကြီးကစိတ်မရှိနိုင်တော့သလိုအော်မှဖះကိုဥချပြီးသူတို့ဘက်လှည့်လာတယ်။အဖွာပြောပြတဲ့ပုံထဲမှာပါတယ်လေ။မန္တာကိုသစ္စာဆိုရင်သိမဲ့လူတော်ပြန်ရှင်နေတဲ့ခင်ဦးကသူ့ပါပြင်မှာမျက်ရည်စာတွေကိုလက်ဖမိုးနဲ့တုတ်တယ်။အဖွာရောစိတ်ယုံလိုက်သွားလား။အေးနင်ကဘာလို့လိုက်မသွားတာလဲ။အဖွားကမလိုက်ရဘူးတဲ့အဲ့ဒါနဲ့ငါလဲဖျားပန်းလဲပြီးရှိခိုးနေတာဖေဖေမနာပါစေနဲ့လို့ပဲဆုတောင်းနေတာလေဦးလေးမောင်ဘာဖြစ်သွားလဲခြေထောက်မှာဒဏ်ရာရတယ်လို့တော့ပြောတယ်ဖျားဖျားအဖေသိပ်မနာပါစေနဲ့ခင်ဦးကတော့ဖျားစင်ဘက်လှည့်ကရှိခိုးပြန်ပါတယ်တော်စမ်းမှာဟာနေ့ဖေခြေထောက်အနာပြတ်အောင်ဖျားကဘာတက်နိုင်ပါလဲဆရာဝန်သာတက်နိုင်ပါငါကတော့တစ္ဆာဆုထားတာပဲခင်ဦးကသူ့ရဲ့တစ္ဆာအကြောင်းကိုစကားစပြန်တယ်ကိုကိုကတော့မနေနိုင်တော့ကြီးကြီးကျယ်ကျယ်ဘာများသစ္စာဆိုထားလဲသိကျင်လာပါတယ်ဘလို့သစ္စာဆိုထားလဲတပည့်တော်မသည်ကိုကိုနှစ်ညီညီကိုအကိုရင်ကဲသူချစ်ပါသည်ထို့ကြောင့်ဖေဖေချက်တော့ပြန်ကောင်းလာပါစေ။အော်အဲ့ဒါနဲ့ပြန်ကောင်းရောလားမသိဘူးလေမှန်တဲ့စကားကိုသစ္စာဆိုရင်မျက်မှန်ထားတဲ့လူတော်ပြန်ရှင်နေဆိုကိုကိုကတော့ပို၍စိတ်ညစ်သွားပါတယ်ဒီလိုတော့အနာတတကြီးဆိုရင်ဆရာဝန်နဲ့ဆရာမတွေကိုဖះပေါ်ပို့ပြီးဖះရှိခိုးခိုင်းတာယုံပေါ့စိတ်ကူစရာတော့လိုမှမဟုတ်ဘူးဟဲ့ကောင်းပါလေနှင့်ဖေကားတိုက်တယ်ဆိုလို့တအိန်ကျော်ကဥတာခင်နဲ့ဒေါ်လေးမီတို့ရောက်လာကြပါတယ်ထို့နောက်ကိုမြတင်ကြီးလည်းရောက်လာကြပါတယ်ငါတို့စေးယုံလိုက်သွားမယ်နင်းလိုက်ခင်မလားအဖွားကမလိုက်ရဘူးတဲ့ကောင်းပါလေဟာတော်ကြခလေးစိတ်ထဲအလကားထိခိုက်နေမှာပေါ့နင်းနေခဲ့တော့ကိုကိုတို့ညီညီတို့ကလည်းခင်ဦးနဲ့နေပေးလိုက်ကြပါတယ်ခြေထောက်ကိုထီတော့မသေးနိုင်ပါဘူးကိုကိုရအနော်ကွာညီညီကတော့သူ့ဟာသူပင်တိုးတိုးလေးပြန်ဖြေပြီးငေးနေပါတယ်ညီညီနင်တို့လည်းဆူတောင်းပေးပါလားဟဲ့ငါ့ကိုညီမလေးအရင်လိုချစ်ပါတယ်ဒါကြောင့်ဖေဖေပြန်ကောင်းပါစေလို့ခင်ဦးကတော့အာကိုတကြီးပြောလိုက်ပါတယ်မောင်လာပြီဖြစ်တော့လဲမီးထွန်းရန်တတိမရချင်းငါတို့မှညီမအရင်မှမရှိခဲ့ဘူးလားခင်ဦးရနင့်ကိုအရင်လိုချစ်တယ်လို့လို့ပြောရမှာဘလို့ပြောရမှာလဲညီညီကတော့စိတ်ညစ်တယ်လို့ပဲပြောပါတယ်။ကိုကိုကလျှက်စက်မိခလုတ်ကိုထားယူဖွင့်လိုက်ပါတယ်။ဖျောင်းတိုင်လေးဟာမီးလုံးရောင်လေးကလင်းပြသွားပါတယ်။ကိုကိုတို့အိမ်မှာတော့လျှက်စက်မီးမရှိပါ။ရေနံစီမီးခွက်နဲ့ညာတိုင်းစာချက်ခဲ့ရပါတယ်။ငါမှလည်းအကိုရင်းမှမရှိတာဒီလိုပဲဆူတောင်းတာပဲနော်ကိုကိုရဲ့။ကိုကိုရောခင်ဦးကိုညီမအရင်လိုချစ်တာပဲမဟုတ်လား။ခင်ဦးကတော့ကိုကိုကိုအားကိုးစွာကြည်နေပါတယ်။ကိုကိုကဘာမှပြန်မပြေတဲ့အခါခင်ဦးရဲ့မျက်နှာကပိုရွေးငဲသွားပါတယ်။ဘာမှဆက်မပြောတော့ဘဲဖះဆင်မှကြာပန်းနေနေလေးများကိုသာငေးကြည်နေပါတယ်။ထိုနေ့ကအဖွားပြန်လာမှသူတို့အိမ်ပြန်ခဲ့ကြပါတယ်။ခင်ဦးရှိရင်အဖွားကတော့ဘာမှမပြောပါ။ဈေးရုံမှာတော့ကြောက်မှပေါ့ငါမြင်တည်းရဲ့။ဒါပေမဲ့ဈေးရုံကကောင်းအောင်ကုသပေးမှာပေါ့။သူတို့ညီကိုရင်းအိမ်ပြန်ရောက်တော့အဖေလည်းရောက်နေနေပါပြီ။အမောင်ရိတ်တွင်ထိုင်ရင်းဆေးလိပ်ဖွာနေတယ်။အဖေဦးလေးမောင်ကတေးမှလားလို့ညီညီကမေးတော့တပြင်းချရင်ခေါင်းခါပြတယ်။ထို့နောက်တဦးလေးပြောသူတို့လေးကန်စွာပြောနေတယ်။ကားကတထေးရဲ့လင်မယားအိမ်ရှိမှရက်ထားတာ။အေးမောင်ကကားထဲကထိုင်ဆောင်နေတာတဲ့။ကားမောင်ရဲ့ရက်မူးလာတဲ့သူကသူ့ကိုအသက်လွတ်ဝင်တိုက်တာလို့ပြောတယ်။ဦးလေးမောင်ကရောညာဘက်ခြေထောက်အယိုးကြည်သွားတယ်တဲ့။ပြန်ကောင်းမလာရင်အဖေဆရာဝန်ပဲတိမာပေါ်တာရဲ့ကိုကိုငေးကြည့်နေစင်မှာပဲအဖေရဲ့ခါခါရုတ်တရက်ကိုင်းပြီးပို၍ဦးစားတယ်လို့ခံစားရပါတယ်ဖြတ်ချင်ရင်ဖြတ်နေရမှာပေါ့နော်အေးအဖေကတော့ဖြတ်ပြရလိမ့်မယ်ထင်တာပဲခင်ဦးမသိစင်နေအောင်နော်အဖေကတော့စာနာစွာပြောပါတယ်ကားနဲ့ထိုက်သူကိုတွေ့ခဲ့တယ်အတော်လေးချမ်းသာပုံရတယ်အယက်နံလေးတင်းတင်းနဲ့သူကဦးလေးမောင်စီလာတာလား
အင်းလေးမောင်ကိုငွေ900လာပေးတယ်ဘစ်ကွတ်တစ်ထုံနဲ့ကော်ဖီမောက်တစ်ထုံလည်းပါတယ်ဒါနဲ့ပြီးရောလားဗျအဖေတို့ကဝိုင်းပြီးရိုင်းမလွတ်လိုက်ဘူးလားညီညီကတော့ဒေါသတန်းနဲ့ပြောပါတယ်လေးမောင်ရဲ့တတိလဲခဏလာတယ်အဲ့ဒီလူနဲ့အမှုကိုချီအေးချဖို့ပြောနေတယ်အဖေကနတ်ဆွနှပြားချရတာပေါ့အဲ့ဒီလူကကားကိုအစ်တဲ့အတိုင်းပြန်ပြင်ပေးမယ်အမှုကိုချီအေးပေးဖို့ပြောတယ်တိုင်းမိခိုင်းမိတုံးကလည်းစင်ကြီးဖုံးရက်ကလမ်းချင်းချင်းလေးထဲမှာဆိုတော့ရင်ထင်းရဲရတဲ့အနားမှာမရှိတတိအမှုမလုပ်ရင်ရနေပြီဦးလေးမောင်ကြတော့ရောငါတို့ကပပွားပဲသားရင်6900ပေးလေကျင်းနေရမှာပဲ1000ပေးလေကျင်းနေရမှာပဲသူတို့တို့လူတွေနဲ့ပြိုင်ပြီးအမှုမဆိုင်ရဲပါဘူးကိုကိုကကံမကောင်းအကြောင်းမလှလို့ဖြစ်ခဲ့ရတာမဟုတ်လားကိုကိုရဲ့ရင်ထဲမှာတော့မကျင်တဲ့စိတ်တွေစူဝေလာပါတယ်ကားကပြင်ရင်ဘလောက်ကုန်မလဲ1000လောက်ကုန်မတဲ့ဟာဗျာကားကအသက်မရှိတာကြီးကိုကြတော့1000အကုန်ခံပြင်းနေအသက်ရှိတဲ့လူကိုကြတော့900ရဲလားအဖေရသူတို့တနာရင်နည်းနည်းပါးပါးထပ်ပေးခြင်းပေးမှာပေါ့တိုင်းကားကပြင်ရင်ရတယ်ဦးလေးမောင်ခြေတော့ကဖြက်ပြလိုက်ရင်ဘလို့လုပ်အသက်ဖြစ်တော့မလဲသူတို့အတွက်တော့လေးမောင်ရဲ့ခြေတော့ကကားမှန်ကွဲတာမီးလုံးကွဲတာထက်ပိုအရေးကြီးလို့နေမှာပေါ့ကွာထိုနေညာကသူတို့သားဖာ၃ယောက်ထမင်းမစားနိုင်ကြခါတိုင်းအစားပုတ်နေကြနေနေကတော့ငါဟင်အိုးကိုလူထားတဲ့ထမင်းကိုကောင်းအောင်မစားနိုင်ဦးလေးမောင်ရဲ့ခြေထောက်ကိုနောက်တနေ့ရင်ဖျက်ပြင်ရတယ်သူတို့နေထိုင်ရာဆင်းရဲသားရက်ွက်လေးကတော့အတော်လှုပ်လှုပ်ရှားရှားဖြစ်သွားပါတယ်ခင်ဦးတို့အိမ်ကိုတတိကတရက်လာတယ်အဖွားကိုငွေ300ပေးကခင်ဦးအတွက်သူ့သမီးအင်ကြီးအဟောင်း900ပေးတယ်သူသမီးမကြိုက်တော့တဲ့အင်ကြီးမို့လို့သာအဟောင်းလို့ဆိုရတော့လေအသားကောင်းကောင်းပုံစံလှလှလေးတွေမို့ခင်ဦးအတွက်ကတော့အသစ်ပဲဖြစ်ပါတယ်ခင်ဦးတို့အိမ်နာကအိမ်နီးချင်းများကတထေးကိုလူထူးလူဆန်းလို့ဝိုင်းကြည့်ကြတယ်တထေးကသူတို့ကိုပြုံးပြီးနှုတ်ဆက်တယ်ခင်ဦးကိုမင်းအဖေနေကောင်းပါပြီကွာလို့နှစ်သိမ့်လိုက်တယ်အဖွားကိုလည်းကျွန်တော်ပြန်ဦးမယ်အတော်လို့ယဉ်ကျေးစွာနှုတ်ဆက်တယ်တထေးပြန်သွားတဲ့အခါသဘောကောင်းလိုက်တာနော်လို့အလုံးကဝိုင်းချူချူကြတယ်ညီညီကတော့သူမွေအင်ဂျီလေးဝစ်ကြည့်နေတဲ့ခင်ဦးကိုမျက်မှောင်ကုတ်ကြည့်နေပါတယ်။သူမရင်ငယ်ထားလို့မရင်ငယ်အိမ်ရှိမှကားရက်ပြီးစောင့်နေရလို့ဦးလေးကကတိုက်သွားတာမကြည်မချမ်းလာလှမ်းပြောလိုက်ပါတယ်။ကာယကရှင်ခင်ဦးကတော့ဘယ်တက်နိုင်မလဲဟာ။ငါတို့ကံကူကဆိုးတာကိုအဖွားကပြောတယ်။ကံမကောင်းအကြောင်းမလားတဲ့အခါနေရင်ထိုင်ရင်ဒီလိုပဲဖြစ်ရတာတဲ့။ခင်ဦးကတော့မျက်ရည်လေးဝဲဝဲနဲ့ပြောပါတယ်။ခင်ဦးလည်းဒေါသဖြစ်တာပေါ့ကိုကိုရဲ့။ဒါပေမဲ့စိတ်ဆင်းရဲယုံမဲ့လေကံကိုယုံပြီးပုံချလိုက်ရတာကရင်ထဲမှာတသာသေးတယ်။ခင်ဦးကတော့ရုတ်တရက်လူကြီးဖြစ်သွားဟန်ဖြစ်ပါတယ်။ဆော့ဆော့လောင်လောင်နဲ့ကဲကဲဆက်ရန်လိုတတ်တဲ့ဟန်များပျောက်သွားပြီးမချိပြုံးလေးပြုံးတန်လာပါတယ်။အဲဒီတုန်းကအခုလိုကားတိုက်မှုတွေအာမခံကြီးတွေဘာတွေလဲမရှိသေးတော့ဦးလေးမောင်ခမားခြေထောက်တစ်ဖက်လုံးသာဖြစ်ပြရတယ်။ဘာရောကြီးမှလည်းမရဘူး။ချစ်ပြက်အောင်တိုက်ပြီး900ပေးတဲ့သူကိုတောင်ကျေးဇူးတင်နေရသေးတယ်။တထေးကရောငွေ300ပေးပြီးအလုပ်ဖြုတ်ပြလိုက်တာမဟုတ်လား။ဖိုကောင်မလေးကလည်းသိုးမွေးဆွေတာအဟောင်းလေးတစ်ထည်ရတာကိုဝမ်းသာနေတာလေ။အခုလိုခင်မသာအလုပ်သမားအစည်းအရုံးတွေပါရရှိရင်တော့မှတ်လောက်အောင်တွေ့ပြနိုင်မှာ။ညီညီကတော့ပြန်ပြောရင်ဒေါသဖြစ်တယ်လို့ဖြစ်နေပါတယ်။ထို့နောက်ချန်ချင်းပင်အစလိအသက်တလေးကိုထပ်ညှိပါတယ်။ဆီကိုဆင်းငွေတွေကတော့အစုတ်သေးသူအညိုတကြီးနဲ့ရှိုက်သွင်းနေပါတယ်။တေလောက်တဲ့တန်ရဟုတ်ချင်မှဟုတ်မှာပေါ့ခင်ဦးရဲ့။ကိုကိုကတော့ညီညီကိုကြည့်ရင်ပင်ခင်ဦးကိုတရေရတယ်။ခင်ဦးတေတော့မယ်ဆိုတာကိုသိရပြန်တယ်။"အိုးညီညီမင်းနားမလဲလို့ပြောတာပါ"။တေလောက်တဲ့တန်ရဟုတ်ချင်မှဟုတ်မှာပေါ့ခင်ဦးရဲ့။ခင်ဦးကိုကိုကိုကုပေးမှာပေါ့လို့စိတ်ထဲကနေပြောမိပါတယ်။တခါတလေကြတော့လေလောကကြီးတစ်ခုလုံးကိုစေးလေးလိုလိတ်ပြီးမိရှို့ပစ်ချင်လိုက်တယ်ဗျာညီညီကတော့ခြောက်ကက်ကဲရေရင်ပဲပြောလိုက်ပါတယ်သူနဲ့ညီညီမတွေ့ရတာကတော့ကြားလာပါပြီခင်ဆိုးပိုင်နဲ့လက်ထပ်မယ်လို့သူပြောတဲ့နေ့ကညီညီကိုနောက်ဆုံးစကားပြောရခြင်းပဲဖြစ်ပါတယ်သူနဲ့မတွေ့ရတဲ့နှစ်များမှာညီညီကဘယ်သူသောဘဝမျိုးမှကျင်လည်နေမယ်နေထိုင်နေတယ်လေသူမတွေ့ချင်တော့တွေးတော်လေအလိုလိုသိနေပါတယ်ညီညီကိုကြည့်ရင်စိတ်လိတောက်ချင်စိတ်ပေါ်လာ၍ကိုကိုကတော့ညီညီလက်ထဲမှာဒူယာဘူးလေးကိုလှမ်းဆွဲယူလိုက်ပါတယ်။မသိပါဘူးဗျာ။ဒေါက်တာကိုကိုဦးကဒူယာမှတောက်ပါမလားလို့မပေးမိတာပါ။သူကတော့ဘာမှပြန်မပြောဘဲစီးကရက်ကိုရှိုက်ဖွာလိုက်ပါတယ်။
အခုတော့ကျွန်တော်တို့တွေစီကရက်တောက်နေလိုက်ကြတာမိခိုးချင်းကိုဆက်လို့ကျွန်တော်လေးဆေးလိတ်တောက်တိုင်းအဖေကိုတော်တော်တရရတယ်ညီညီကတိုးတိုးပြောပါတယ်သူ့ရဲ့ရင်ထဲတွင်လှက်ခနေဖြစ်သွားတယ်စီကရက်မိခိုးများကြားမှာအဖေရဲ့မျက်နှာနန်းနန်းကြီးကိုမြင်အောင်မိလာတယ်အဖေကတော့အရက်ကိုအနံ့ခံတတ်သူမဟုတ်ဖေးရိုက်ကြက်တဲ့ချင်းလည်းမလုပ်တတ်ညနေစာထမင်းစားပြီးရင်ဆေးလိတ်တို့လေးခဲကမိမ့်နေတတ်တာမှာအပအဖေဘဝမှာအချားအပြော်အပွားလုံးဝမရှိခဲ့ပါအဖေဘဝမှာဖြော်ပြစရာစီးစိမ်ခံစားစရာဟူ၍ဆေးလိတ်များပဲရှိပါတယ်ဦးကြီးတင်ကြီးအကိုအောင်နေဗျအမကြီးအကိုဂုံတူးပါတယ်ဗျဖြို့အကိုကြီးညွတ်မောင်ကိုကိုရေဂုံတူးလေးခုတောင်လို့တွေ့သည်မြင်သည်လူတွေကိုစူးစူးဝဝနဲ့အော်ဟစ်ပြီးပြောခဲ့သေးတာအဖေအဖေရကိုကိုအောင်နေဗျဂုံတူးမလေးခုတောင်ညီညီကတော့အိမ်ပေါ်သို့ခုံပေါင်း၍ပြေးတက်လာပါတယ်တပြက်စီးလဲနေတဲ့ကိုကိုလက်ထဲမှာတပြက်စီးကိုဆွဲယူလွှင့်ပြလိုက်ပါတယ်ထို့နောက်ကိုကိုရဲ့လက်နှစ်ဖက်ကိုဆွဲယူပြီးရမ်းခါနေပါတယ်ဓာတုရဲ့ယူပရဲ့တင်ချာရဲ့နောက်ပြီးအင်္ဂလိပ်စာရဲ့ငါအကိုကြီးကငတ်တော်ကြီးกว่าအဖေရဲ့ပုံငင်းငင်းမျက်နှာမှာပီတိရောင်များလွှမ်းဝေသွားပါတယ်ဟာကိုကိုဘာဦးကြောင်ကြောင်လုပ်နေတာလဲထာဆန်းမှာกว่าရေဆန်းမှာဂျိုးတို့ပြစ်လိုက်ဆန်းမှာกว่าညီညီရတော့ကံရကံရှင်ထက်ပဲပို၍ပြောနေပါတယ်ဒီအချိန်မှာမခင်မိသားရှိရင်ဘလောက်ပြောလိုက်မလဲအဖေကတော့တုံ့ပြန်သောအတန်နဲ့ပြောပါတယ်ညီညီရတော့အမေကိုတတိယသွားကမှကိုကိုရဲ့လက်ကိုလွတ်ကခြေပြက်လက်ပြက်ထိုင်ချလိုက်ပါတယ်အမေသေဆုံးတာကတော့၄နှစ်ခန့်ရှိပါပြီအမေသာဆိုရင်ပျော်လို့ဆိုပြီးမျက်ရည်လေးဆန်းဆန်းနဲ့ငိုနေမှာဗျကိုကိုကတော့ခတ်တူတူပြောမိပါတယ်အမေကိုပြန်ပြောင်းတွေ့ခြင်းစိတ်ကပြင်းပြင်းပြပြပေါ်လာပါတယ်အမေကြီးဂူရူလေးကပါတယ်ဗျာလို့ပြီးပြီးပြောလိုက်ရရင်အပြုံးရည်နေတဲ့အမေကတော့ဝမ်းသာအာရပြုံးလိုက်မယ်ထင်တယ်အမေရဲ့အပြုံးကိုမြင်စမ်းချင်လာတယ်ငါသားကိုအဖေကောလိုက်ပို့ချင်လိုက်တာအဖေကတော့တုံရင်လိုက်လွှဲစွာပြောပါတယ်အဖေရဲ့မျက်နှာမှာလည်းလင်းလက်တောက်ပါနေတဲ့ပီတိအယောင်များကမင်းမိန်ယောနေသွားပါတယ်။ကိုကိုကတော့အဖေကိုလှမ်းကြည့်ပြီးငိုချင်စိတ်ဖြစ်လာတယ်။အဖေအတွက်လည်းငိုချင်တယ်၊သူ့အတွက်လည်းငိုချင်တယ်။ဆယ်ရင်းဆောင်မီဝဲကိုမြည်မြပင်ထူးချွန်စွာအောင်တော်လဲတက္ကသိုလ်ပညာကိုတော့သူတို့အခြေအနေနဲ့ဆက်လက်သင်ယူရန်မလွယ်ကူလှပါ။ဆယ်ရင်းအောင်ရင်တော်ပြီပေါ့အဖေရဲ့။ကျွန်တော်အလုံးလို့ရင်လှူသားကောလိတ်တက်လို့ရတာပဲ။ညီညီကတော့မျက်ပေါင်လေးကုတ်ကခက်ဆက်ဆက်ပြောပါတယ်။သူတို့မွေးဖွားစဉ်ကလေးကကက်ရက်ပါလာတဲ့စင်ရည်ချင်းဟူတဲ့ဖွားဘက်တော်ကိုနာနာကြီးကြီးနဲ့ဒေါသဖြစ်နေပုံရပါတယ်။ဟုတ်တယ်ငါသားငယ်ပြောတာဟုတ်တယ်။အဖေကတော့ခေါင်းတငိမ့်ငိမ့်နဲ့ပြောတယ်။ငွေဆိုတာရှာရင်ရတာပဲ။အဖေရှာမယ်။ကြံသမျှအလုပ်တွေအကုန်လုပ်မယ်။စေးလိမ့်လေးဖြတ်မယ်ကွာ။အဖေရဲ့ကိုကိုကတော့အဖေကိုငေးကြည့်ရင်မျက်ရည်များစိတ်ဝဲလာပါတယ်။အဖေမှပင်ပန်းလာပါပြီအဖေရဲ့ဟုတ်တယ်အဖေပြင်မှန်းလာပြီတော်ပါတော့အဖေရေညီညီကဝင်ပြောလိုက်တဲ့အခါမှာတော့အဖေကညီညီကိုနားမလည်နိုင်တယ်လို့လှမ်းကြည့်ပါတယ်အဖေမျက်လုံးများကအဖေမလုံနိုင်လို့ဘသူလုံမလဲဒါရီဟာအဖေတာဝန်နေမဟုတ်လားလို့ပြောနေဟန်ရှိပါတယ်ညီလုံမယ်အဖေညီညီမျက်နှာလေးကတော့တည်ငြိမ်နေပါတယ်ရှိသမျှတာဝန်များကိုပကုံးလှဲ၍ပြောင်းယူတော်မူခဲ့သောကိုကိုမှတ်ထားပါတယ်နှကန်းနှလွာကိုလည်းတင်းတင်းစေထားတယ်ဘာရဲ့ညီမင်းကအလုပ်လုပ်မယ်ဟုတ်လားဟုတ်တယ်။အိုးမဟုတ်တာဟုတ်ပါတယ်ကိုကိုရ။တရင်တော်ဖြစ်နေတဲ့ဖခင်နဲ့အကူအားညီညီကလူကြီးတယောက်ကဲ့သို့အပေါ်မှစီကြည့်လိုက်ပါတယ်။ဒါရယ်ဒါအွယ်ကလေးကြောင်းနေရမယ့်အွယ်စာသင်ရမယ့်အွယ်ကွကျွန်တော်ကစာမမတော်တာအဖေလဲသိတာပဲ။နောက်နေ့ဆယ်တန်းဖြစ်ရင်လဲကြမှာပဲအဖေရ။ကိုကိုကတော့တိတ်တော်တာဂုံတူးများလေးခုကြီးအောင်ဆရာဝန်ကြီးဖြစ်လာမှာဗျတိတ်လားညီညီကတော့အတက်တရောပြောပါတယ်ကိုကိုရဘာမှစဉ်းစားမနေနဲ့စေးတက်ကတူတာရောက်အောင်ရှောက်လိုက်စမ်းပါညီညီကတော့တောက်ပါစွာပြုံးပါတယ်နေချင်းညာချင်းပင်သူ့အကိုကဆရာဝန်ကြီးတဦးဖြစ်လာတော့မယ်လို့တွေးထင်မိပါတယ်ကိုကိုကတော့ပကုံးကိုတိုင်ဖက်ကနော်ကိုကိုရလို့ချုံမော်ပြီးသွေးဆောင်ပြောလိုက်ပါတယ်ကိုကိုကတော့ရုပ်တရက်မျက်ရည်များစီးကြလာပါတယ်။ညီညီရလက်များကိုတင်းကျပ်စွာဆုပ်ကိုင်းရင်ဟင်းညီညီမလုံးနဲ့မင်းပါလို့အလုပ်လုပ်ရမှာလဲလို့ကရုံကကြီးပြောနေမိပါတယ်။အဖေထံမှတက်ပြင်းရှိုက်တန်းကြားလိုက်ရပါတယ်။အဖေလည်းမျက်ရည်ကျနေလိမ့်မယ်လို့ထင်ပါတယ်။လုံမယ်ကွာဘာဖြစ်လဲပတ်စံရအောင်ရှာဖို့ကညီညီတာဝန်ထား။ဆရာဝန်ဖြစ်အောင်လုပ်ဖို့ကတော့ကိုကိုတာဝန်သိရဲ့လား။ညီညီကပြောခဲ့ပါတယ်။
ဆရာဝန်ဖြစ်အောင်လုပ်ဖို့ကကိုကိုတာဝန်လို့ပြောခဲ့တဲ့အတွက်ညီညီပြောတဲ့အတိုင်းပဲသူဆရာဝန်ဖြစ်ခဲ့ပါတယ်။မိုးဆဲသွားပါပြီ။ညီညီကတော့သူ့မျက်နှာမှာရေတွေကိုလက်ဖမိုးဖြင့်ပုတ်တုပ်လိုက်ပါတယ်။မိအင်ကြီးမှာရေတွေစုနေတယ်။ဟုတ်တယ်။အအေးမိပြီးဖြားနေပါဦးမယ်ကွာ။ဖြားတော့လေအခုတယောက်လုံးကနိုင်ငံကျော်ဆရာဝန်ကြီးပဲဗျာ။ညီညီရဲ့မိငါကိုလှောင်ခြင်းပြောင်းနေတာတွေခဏပေးချိတ်ပြီးဒီချာခင်ကိုတော့ဝတ်ထားလိုက်ပါအောင်။တောင်းမန်တယ်လို့ပြောတဲ့ကိုကိုအားညီညီကတော့စက္ကနဲ့လှည့်ကြည့်ပါတယ်။တွေ့တွေ့ဝေဝေကြည့်နေတဲ့ညီညီအားလှမ်းပေးပြီးဝတ်ထားလိုက်ပါကွာလို့ထပ်ပြောပါတယ်။နေပါစီဗျာကိုကိုချမ်းနေပါမယ်။မချမ်းပါဘူးညီညီရ။မိအင်ကြီးကိုခဏချွတ်ထားပြီးအဲ့ဒီချာခင်ကိုခဏဝတ်ထားလိုက်စမ်းပါ။ညီညီကတော့သူ့ကိုအတန်ကြောင်ကြည့်နေပြီးမှတည်ရည်ချာခင်ကိုလှမ်းယူလိုက်ပါတယ်။ပြောတဲ့အတိုင်းကားမှန်ကိုလည်းတင်လိုက်ပါတယ်။ညီညီကတော့သူ့ကိုဘယ်သောအခါမှမုန်းလိမ့်မည်မဟုတ်ပါ။ခင်ဦးကလည်းပြောညီညီကသိချစ်တာပဲနော်။အမေငါလည်းချစ်ပါတယ်။ဒါပေမဲ့ညီညီတော့မချစ်ဘူးထင်တယ်။သူ့မှာကိုကိုအတွက်ပဲအမြဲပူနေတာ။အငယ်ဆိုပေမဲ့သူ့ကိုသူအကြီးလို့ထင်နေတာလေ။ခင်ဦးကတော့တွေးတွေးဆဆလေးပြောပါတယ်။အခုလေကြည်ုံလေကိုကိုကိုသူကကြောင်းထားပေးမလို့တဲ့ကိုကိုကတော့ပြုံးနေမိပါတယ်ညီညီကတော့သူ့ကိုသူကိုကိုရဲ့အကိုဖြစ်တယ်လို့ထင်မှတ်နေပုံရတာကတော့အမှန်ပါကိုကိုကုံလူတွေရတာလေဝမ်းသာလွန်လို့ခင်ဦးတို့အိမ်မှာတော့လာပြီးခုံပတ်အော်ဟဲသွားသေးတယ်ခင်ဦးရေငါ့အကိုကဆရာဝန်ဖြစ်မှာလေဟာခင်ဦးကတော့ပြောရင်းရေလိုက်ပါတယ်ခင်ဦးကလည်းအားကြမခံပြန်ပြောလိုက်တာပေါ့နေတယောက်ထဲပဲအကိုမဟုတ်ဘူးငါလည်းအကိုတော်တာပဲလို့အေးအဲ့ဒါပဲကြည်တော့ကိုကိုကြီးမင်းကိုလေအဲ့ဒီမိခင်ဦးနဲ့ညီညီတို့ကအမြဲလူနေကြတာအဖွားကတော့ငါယူနှင်နေရမှလှမ်းပြောပါတယ်ဦးလေးမောင်ခြေထောက်ဖြတ်ထောက်ပြီးရဲ့နောက်မှာတော့ခင်ဦးတို့ရဲ့အခြေအနေပြက်ခဲရပါတယ်ခြေထောက်တစ်ဖက်ဒူးစစ်အောင်မှဖြတ်လိုက်ရ၍ကောင်းမောင်းသောအလုပ်ကိုအလိုလိုပြုတ်သွားရှာတဲ့ဦးလေးမောင်ကတော့ဘာလို့၍ဘာကံရမှန်းမသိရောင်းလဲလဲဖြစ်နေပါတယ်နောက်တော့အိမ်ရှိမှာခုံလေးခင်းပြီးမိုဟင်းကားဆိုင်လေးထွက်ခဲ့ပါတယ်အသင်အတင်ရောင်းရတဲ့အခါလူစီကားရလမ်းထိပ်ကကိုကိုပင်အောက်သို့ပြောင်း၍ရောင်းပါတယ်။ကားမမောင်းနိုင်တော့တဲ့ဦးလေးမောင်ကမိုဟင်းကားဆိုင်မှာတနေကုန်ထိုင်ရင်းမုံရောင်းပါတယ်။ခင်ဦးခမအရင်တုန်းကလိုစော့ကစားမနေနိုင်တော့။ကြောင်စင်းတာနဲ့အိမ်ကိုအပြေးပြန်လာရတယ်။နောက်တစ်နေ့ရောင်းရံပြင်ဆင်ချက်ပြုတ်နေတဲ့အဖေနဲ့အဖွားအိုကိုလက်တူလက်တောင်းကူညီရတယ်။မိုးမလင်းခင်ခင်ဦးကထားရတယ်အဖွားနဲ့အတူတူဟင်းရီဦးမုတ်ဖက်ပကံစရာတို့ကိုလမ်းထိပ်ကကိုကိုပင်ကြီးအောက်သို့မြေဖွားနှစ်ဦးတည်၍ရွှေ့ကြရတယ်အဖွားကဟင်းချက်ကောင်းတာရောစေတနာကောင်းတာရောပုပ်ပူတတာထဲ့ပေးတတ်တာရောကုသိုလ်ကံလေးလိုက်လာတာရောသုံးခုလုံးကြောင့်ဖြစ်မယ်ထင်တယ်ခင်ဦးတို့ရဲ့မိုဟင်းကားဆိုင်လေးကအတော်လေးတွင်ကျဲလာတယ်ဆိုင်နံပါတ်ကိုလည်းအထူးတလည်စဉ်းစားရမလို့ပဲလာရောက်စားသုံးသူများကတော့သူတို့ဟာသူတို့အမိပေးသွားကြပါတယ်ဂျိုင်းတောက်ကြီးမိုဟင်းကားတဲ့ကိုကိုကတကယ့်ကိုဆရာဝန်ကြီးဖြစ်လာမှာပေါ့နော်အဖွားကတောင်းထတဲ့ငါးယူတွေကိုခင်ဦးကရေနဲ့ဖြော်ကအယိုးများကိုနှင်ထုတ်တယ်ဘသူပြောလို့လဲညီညီကပြောတယ်လေခင်ဦးရဲ့အတန်ကတော့ယုံကြည်မှုအပြည့်ပါနေပါတယ်ညီညီပြောရင်းဖြစ်မယ်လို့နှင်းဘသူကပြောလို့လဲခင်ဦးရဲ့ပါပြင်မှာတနခါဝင်းဝဝါလေးတွေကတော့မထင်တထင်ရှိပါတယ်လုံးဝကောက်ချင်းတွန်ချင်းမရှိပဲဗဂရီဖြောင်းစင်းနေတဲ့သပင်လေးများကကြောထွက်မှာဖြာကြနေပါတယ်ကိုကိုကလည်းညီညီအကြောင်းသိသားနဲ့ခင်ဦးကပြုံးပါတယ်တဝီဝီဝဲလာနေတဲ့ရင်နှကောင်ကိုလက်နဲ့ရမ်းရင်းအယိုးငင်ထားတဲ့အရင်များကိုပိတ်ပါပေါ်သို့လောင်းချတယ်။ညီညီကသူတခုခုလှုပ်ချင်ပြီဆိုရင်ဘသူကများတားလို့ရဘူးလို့လဲကိုကိုရဖြစ်အောင်လှုပ်တာကြီးပဲမဟုတ်လား။အေးလီထားပါတော့ဒါပေမဲ့ညီညီကြောင်းထားပြီလို့ငါစေးခေါ်လိုက်တက်ပြီးထားပါတော့ငါကကြနေရင်ဘယ်ဖြစ်မှာလဲ။နှစ်ခါချသုံးခါချနဲ့ကြောင်းထွက်လာရတဲ့သူတွေကိုပုံးလို့ကိုကိုလားကြမှာဘယ်တော့မှမကြဘူး။ခင်ဦးကယုံကြည်စွာနဲ့ပြောနေပါတယ်။မောင်လာပြီညီညီကတော့ခတိုးတိုးလေးပြောလိုက်ပါတယ်လမ်းဘေးမိတိုင်လေးများကတော့မိတုံမိတုံနဲ့လင်းလာကြပါတယ်ကျွန်တော်ကမနေ့ကတော့ဖုန်းဆက်သေးတယ်ဆက်လို့ကိုမရဘူးအင်းကတယ်လီဖုန်းကပြတ်နေတာမနေ့ညကလေးကပဲအဲ့ဒါကြောင့်လူကိုယ်တိုင်ပြေးလာရတာခင်ဦးလေးအသက်တော့မိကောင်းပါရဲ့ဗျာမင်းတကယ်ပဲပြောနေတာလားညီညီတကယ်ပဲခင်ဦးကသေးနိုင်လားရင်ကိုကိုကတော့ညီညီရဲ့လက်ဖျားလေးကိုလှမ်းဆုပ်ရင်းမေးလိုက်ပါတယ်ညီညီရဲ့လက်ဖျားတွေကအေးဆက်နေတယ်ချွေးစင်းများပြန်နေတယ်ကျွန်တော်ကိုကျွန်တော်မဟုတ်တာတော့ပြောနေပါစီလို့ပဲဆူတောင်းမိနေတာပဲခင်ဦးမသေးနိုင်ဘူးသူ့ရဲ့အသက်အန္တရာယ်ကိုထိခိုက်လောက်အောင်ဖြစ်တာမဟုတ်ဘူးကျွန်တော်ကသာစိုးရင်ကြည့်ပြီးကိုကိုကိုလာခေါ်မိတာဖြစ်ပါစီလို့ဆူတောင်းနေတာပဲညီညီကတော့အတန်ကြာအောင်ညီနေပြီ
အဲ့ဒီနောက်မျက်နှာကိုလက်နှစ်ဖက်နဲ့ပုတ်သက်ရင်ကိုကိုအားလဲကြည့်ပါတယ်အပေါ်အလေးသွားရအောင်ခြုံကောင်းကောင်းတွေ့ရင်ရက်ပေးပါအောင်ကိုလရွှေကလည်းရက်ချင်ချင်ဟန်ဖြင့်တူပါတယ်ကားရက်တာနဲ့သူတို့သုံးဦးစလုံးကားပေါ်မှာဆင်းနေရင်ရီကလမ်းဘေးအနိမ်ပိုင်းသို့ခက်သက်သက်ဆင်းသွားပါတယ်ကိုကိုကတော့လမ်းဘေးမှာရက်နေရင်ညီညီကိုလှမ်းကြည့်မိပါတယ်ဟေးညီညီဘာလို့ခြုံချိုခြုံချားတွေသွားနေတာလဲဘိုင်းနာလို့ဗျညီညီကတော့ခက်အုပ်အုပ်ဖြေပါတယ်အော်ညီညီတကောင်လဲအရင်တုန်းကအတိုင်းပဲနော်ထိကနေဆိုဝမ်းပြက်နေတုန်းပါလားလို့စဉ်းစားမိပါတယ်ဟိုးငယ်ငယ်လေးကညီညီကအလွန်ဝမ်းလွယ်ပါတယ်ငေဦးသီးစားစားပဲဟင်းစားစားတခါတရံသင်မောသီးနဲ့ဖရေသီးစားတာကအစဝမ်းပြက်တက်ပါတယ်ညီညီငါ့ချာကင်ထဲမှာစက်ကူပါတယ်မွေပါကင်မှာလည်းသတိထားအောင်တော့လို့ကိုကိုကလှမ်းအော်လိုက်ပါတယ်သူကတော့သွားလီယာမှာအင်တာသုံးစက်ကူအနေငယ်ကိုစောင်းသွားတတ်ပါတယ်အန်နီဟူတာကတော့လွှဲထားနိုင်တာမဟုတ်တဲ့အတွက်ချူသီးရတာလည်းမဟုတ်ဘူးလေမောင်ခူလုတ်တယ်ဆိုတာအန်နီများပါတယ်အဖေရမိညီလေးကတဆွတ်ထိုးပဲဟာတော်ကြဖန်လာစီလာဖြစ်နေဦးမယ်ဗျာကျွန်တော်တော့သိရင်တုံတာပဲအေးကွယ်အဖေလဲစိုးရင်ရတာပဲဒီတစ်ခေါက်ပြန်လာရင်တော့ဒိုးသားဖနှစ်ယောက်ဝိုင်းပြောကြတာပေါ့အဖေကတော့ဆေးဖိုးလိုက်တူလေးကိုရှိုက်ကအပြင်ဘက်သို့ငေးကြည့်နေပါတယ်။မနေ့တုန်းကတော့ကျွန်တော်တို့ကျောင်းကကျောင်းဥဆရာကြီးနဲ့တွေ့သေးတယ်အဖေ။ဆရာကြီးကညီညီကိုဘာလို့ကျောင်းမတ်တော်တော်ရာလေးလို့မေးနေတယ်။ကျွန်တော်ကတော့ဘာပြန်ဖြေရမှန်းတော့မသိပါဘူး။ကိုကိုတို့ကျောင်းမှာကျောင်းဥဆရာကြီးကသူတို့ညီကိုအားကောင်းစွာသိပါတယ်။တယောက်ကတော့စာတော်ရေးသိနေခြင်းဖြစ်ပြီးကျန်တယောက်ကတော့မကြာခဏရန်ဖြစ်သောကြောင့်သိနေခြင်းပဲဖြစ်ပါတယ်။ဆရာကြီးကပြောသေးတယ်။ကျွန်တော်စကောလာရှစ်ရနိုင်တယ်တဲ့။အဖေကကိုကုအားငေးကြည့်နေပါတယ်စကောလာရှစ်ဆိုတာစာတော်ရေးကျောင်းသားတွေကိုအစိုးရကပေးတာအဖေတေဟုတ်ပါလားကွာဒါဆိုဘယ်လောက်ရသလဲအဖေကတော့စိတ်အားထက်သန်စွာမိပါတယ်တစ်လ85ကျပ်အဖေဘယ်နည်းလို့လဲတားရဲ့တားတို့ကျောင်းလာကဘယ်လောက်ကုန်လဲတစ်လ15ကျပ်ဩဒီလိုဆိုပိုရောင်နေသေးတယ်ကျောင်းစာအုပ်တွေဘာတွေတောင်ဝယ်လို့ရသေးတာပေါ့အဖေရဲ့မျက်လုံးများကတော့တောက်ပြောင်နေပါတယ်ကိုကိုကတော့ညီညီကိုတရီရတယ်။ညီညီကတော့ဆေးစာအုပ်တွေစေကရိယာတစားပလာတွေတိတ်ပြီးစည်းကြည့်ကြလို့ပြောတယ်။ကိုကိုဆေးတက်ကတူဝင်ခွင့်ရတယ်ဆိုကြတဲ့ကသူ့မှာဖင်တကြွကြဖြစ်နေတာ။မော်လမြိုင်ဆင်းပြီးမှောက်ကိုချမယ်ပြောလို့မိုးကုတ်သွားပြီးကြောက်တူးမယ်ပြောလိုက်နဲ့ခဏမငြိမ်ဖြစ်နေတယ်။အဖေကလည်းအမျက်မရပဲအရင်မှယော်နေရအောင်မယ်ကွာလို့တားပါတယ်။သို့တော့ညီညီကတခါတော့တော့စမ်းလို့ကြည့်မယ်လို့ပြောပါတယ်။ဒီလိုနဲ့ပဲရားတဲ့ထောက်ပံ့ကြေးလေးနဲ့ချစ်ချစ်ကုတ်ကုတ်နေရာကနေညီညီဒီလောက်ဆုံးဆုံးစစကြီးလှုပ်ဖို့မလိုပါဘူး။ဘာဖြစ်လို့လဲသား။ညီညီကတော့သူ့နားကိုလာထိုင်ပါရတယ်။မုံတမားကထွက်ခံနေကလားဆိုင်မှာသွားစားမိတာ။ဆဆာနဲ့မှစားကောင်းလိုက်တာအဖေရ။ရန်ကုန်ရောက်ခံနေတော့ဘိုက်ကိုတအားရစ်ပြီးနားတော့တာပဲ။အင်သာတက်မယ်လို့တုံးရှိသေးတယ်။အော်ကြဟဲ့ကြနဲ့စူညံကုန်တာလေ။ဘာဖြစ်လို့လဲ။ပဇွန်တောင်နာရောက်တော့ရှာရေးဖွေရေးဝင်တာလေ။နှစ်ဖက်ညက်ပြီးဝင်တာကျွန်တော်ဖြင့်မျက်စီတွေကိုပြသွားတာပဲပတ်စံလိုချင်လို့လောက်ကမှပတ်စံမရပဲအရင်ဆုံးပြီးကျွေးပလဲဝိုင်းတော့ပါပဲလို့ဆိုပြီးတော့တကူလုံးဇောကြီးတွေပြန်လာဗျာချက်ချင်းကိုရွှဲနှစ်သွားတာပဲတော်ပါသေးရဲ့မြမြဆဆလေးမဝင်နိုင်ခဲ့လို့တနိုင်စာပဲဆိုတော့ရထားပြင်းကခုန်ဆင်းပြီးတအားပြေးတာတော်ကြာကျိုးပဲ့နေလို့တာရဲ့အဖေကတော့စိတ်မကောင်းကိုကိုကလည်းမျက်ရည်ဝဲနေပါတယ်ဘဲကနေဘလို့ပြေးမိတယ်တော့မသိပါဘူးအဖေရေဖုန်ကြီးကြောင့်တိုင်းလေးကိုလည်းကြော်ပြီးကြောင်းထဲဝင်ပြီးပြေးအရေးတွေခွေးတွေကဝိုင်းလိုက်သေးတယ်ကောင်းတာကောင်းတာပေါ့ခွေးလိုက်တော့ပို့ပြီးမြန်တာပေါ့မင်းကလည်းကြောက်ချေးထင်ပါရဲ့ကွာဟုတ်မှာညီကတော့တတော်တော်ရင်နေပါတယ်အခုသာရင်နေနိုင်တော့လေသူခင်ဗျာမျက်လုံးပြူးမျက်စံပြူးနဲ့ဘလောက်အာသွန်ရွေးပြေးခဲ့ရကြောင်းကိုဖေဖေရောကိုကိုပါစဉ်းစားမိနေပါတယ်အမြက်ကတော့ဘလောက်ရမလဲမသိဘူးမောင်ကိုလုတ်တယ်ဆိုတာနဲ့ရှိသမျှတိတ်ခါလေးတော့ကုံရောကဲပါကွာခဏအိတ်လိုက်ပါဦးမင်းကြည့်ရတာမောလာလိုက်တာညီညီရနောက်ဆိုရင်လဲတော်ပါပြီဗျာဒီတစ်ခါပါပဲဟော်မိခင်ဦးနင်ကမောင်ကိုဝယ်မလို့လားပေါက်စေးပဲနော်ရှော့တော့မပေးနိုင်ဘူးအိမ်ပေါ်တို့လှမ်းတက်လာတဲ့ခင်ဦးအားညီညီကစီး၍ပြောပါတယ်ခင်ဦးရဲ့လက်ထဲမှာတော့မဟင်းငါးချိုင်လေးကင်ထားပါတယ်အဖွားကအဖေးအတွက်ပို့ခိုင်းလိုက်ခြင်းဖြစ်ပါတယ်ဟိုဒီမှာခမည်းတော်မမတွေလောကကခက်စားနေတယ်ဆိုတော့ကိုရိုလာရောင်ရွှေဦးရောင်လို့လည်းခေါ်သေးတယ်ဗျာဒီမှာကတော့နီညိုရောင်ဟောတာကတော့ជីကန်ဦးရောင်နဲ့ခမည်းជីကန်ဦးကဒီလိုစိမ့်ပြပြလေးအယောင်ရှိတယ်ဆိုတာအခုမှသိရတော့တာပဲခင်ဦးကတော့ညီညီပြနေတဲ့လေရင်မောင်စာအုပ်များကိုအပေါ်ယံမင်းရှက်ကြည့်ရဲ့တိတ်ပြီးစိတ်ဝင်စားဖို့မရပါဟောဒီအိတ်ထဲမှာတော့ဖော့ရှန်စာတွေပါသေးတယ်
အဲ့ဒီကိုရိုလာရောင်နီညိုရောင်တွေပဲနေဝမ်းဆက်ဝဲပါလားဟာငါအိမ်ရောက်အောင်မနေတည်လာရတာချီးဒီပါရီတောင်ထွက်လို့ခင်ဦးကတော့ညီကြီးဘာပြောမှန်းမသိညီကြီးရဲ့စွန်သားကန်းကိုကိုကိုကပြန်လေပြောပြရပါတယ်လာရောင်မိမိအောက်မှာမြင်နေရတဲ့ညီကြီးရဲ့အသွင်ကတော့အတန်ငယ်နန်းလျနေပါတယ်ညီကြီးရဲ့ရုပ်ရည်ကတော့ကြာလီအမေနဲ့တူလေးပဲဖြစ်ပါတယ်ဒီဘိုက်ကတော့ကျွန်တော်ကိုတစ်တလုံးဒုက္ခပေးနေတာပဲဟိုတခါတုန်းကလည်းတရင်သာစက်ကူတွေလိုက်ဝဲရင်ဘိုက်နာလုံးလို့ဒုက္ခရောက်ရတယ်ပြည်တော်စုရိတ်တာမှမဟုတ်လားအင်းပေါ့ညီညီကပြုံးနေတော့လေအပြုံးကတော့မပြည့်ပြင်းလှပါကုကုရဲ့ရင်ထဲမှာတော့နာကျင်နေပါတယ်ဒါတငယ်ချင်းကိုထမင်းစားခေါ်လीမျိုးချိုဟန်ရဲ့အမေကပြောပါတယ်ကုကုရဲ့ရင်ထဲမှာတော့ဒိတ်ကနေဖြစ်သွားတယ်ကျွန်တော်စားခဲ့ပါပြီအန်တီငါစားခဲ့ပြီကွာဟာကွာမင်းချောင်းမလာခင်ကစားခဲ့တာအခုဆိုရင်ဘိုက်ထဲမှာဘာမှကြံတော့မှာမဟုတ်ဘူးမျိုးချိုဟန်ကခေါ်တော့လေကုကုကနေရာမှာပဲပေး၍ထိုင်နေပါတယ်ဘိုက်ထဲမှာတော့အမှန်ပင်ဘာမှမရှိတော့ဘူးမနက်ကစားခဲ့တဲ့ထမင်းချက်နဲ့ပဲပြုတ်ကလည်းညညက်ကြည့်ပြီးအစာဟောင်းဖြစ်လို့နေပါဖြစ်နေပြီသို့တော်လေသူတို့ထမင်းဝိုင်းတို့ကိုကိုမဝင်ရင်ငပိနေနေနိုင်နိုင်နေထားတဲ့ထမင်းကိုအပါတရဆုတ်ကစားတတ်တဲ့ကိုကိုကတော့ဇုံးနဲ့ခရင်နဲ့သူတို့လှလပပပပပပမကင်တဲ့တဲ့ပါမျိုးချော်ဟန်အလေခေါ်၍အိမ်သို့လိုက်ပြီးလေမိတီကိုနောက်ဒါရမိပါတယ်ဆိုပါကလေးတိုင်းများက၎င်းခန်းစည်းလိုက်ကများက၎င်းကျန်းကင်းပေါ်မှာခင်းထားတဲ့မွှေးပကော်စောရီယာ၎င်းသူတို့ရဲ့နေထိုင်မှုကိုဖော်ပြနေပါတယ်။တားဟာမှနေတာလဲ။သင်ငန်းချုံးမှာပါအန်ဒီ။မြို့ချော်ဟန်ထမင်းစားနေစဉ်သူ့မိခင်ကလိမ့်မော်ရီဒပလင်းလာချပေးပါတယ်။မိဘတွေကဘာအလုပ်လုပ်တုံးကွ။အမေတော့မရှိတော့ပါဘူး။အဖေကတော့အယောင်အဝယ်လုပ်ပါတယ်။ကိုကိုကတော့အဖေကလက်သမားပါလို့အမှန်တိုင်းမပြောရသေးတော့သူ့ကိုယ်သူမကျေနပ်မိတော့လဲ။ထို့သို့ပြောရန်လဲတတိမရှိပါ။အယောင်းဝယ်ဟုပြောသည်ကိုပင်အန်တီကြီးရဲ့မျက်နှာကစိတ်ပြက်သလိုအမူအရာပေါ်လာတာကိုထင်မိပါတယ်။အန်တီတို့အိမ်ကတော့သားရဲ့တငယ်ချင်းတွေအားလုံးလာပြီးစားတောက်နေကြပဲကွ။ဟိုပုံမူကြီးမောင်ဟန်ရဲ့သားလေးဆိုရင်သားနဲ့လိုက်လာတိုင်းထမင်းဝင်စားတာပဲ။ခင်မောင်ချိုကတော့အန်တီလက်ဖက်တုပ်ဆိုရင်အသေးစွဲလေ။သူ့အဖေကဒီဂျီလေးဟဲ့သားမျိုးကျော်ဟန်ခင်မောင်ချိုအဖေကဘယ်ယုံမှလဲကွ။အေးအေးအန်တီကလည်းမေးတတ်တယ်။နောက်ပြီးဝင်းကြီးသားလေးတယောက်လည်းရှိပါသေးတယ်။မြို့ချော်ဟန်တငယ်ချင်းနေပဲလေ။သူကတော့ပေါင်မုတ်ကိုမိခင်ပြီးမှထောဘက်တုတ်တာမကြိုက်ဘူး။ထောဘက်တုတ်ပြီးမှနည်းနည်းกินပြီးပါတဲ့။ကိုကိုရဲ့ပခုံးကတော့အလိုလိုကျုံဝင်ပြီးခေါင်းကတော့အလိုလိုငုံရှိုးလာပါတယ်။ကိုကိုအောင်ကစာသိပ်တော်တာမင်းမေးစကောလာရှစ်လည်းရတယ်။မြို့ချော်ဟန်ကတော့ထမင်းစားနေရင်းမှလှမ်းပြောပါတယ်။သူ့မိခင်ရဲ့ရှေ့မှာကိုကိုတယောက်အနေကျုံနေတာကိုလည်းရိမ့်မိပြီးအာနာနေပုံရပါတယ်။အေးကွယ်ဒီလိုစာတော်တဲ့သူတွေနဲ့တားကိုပေါင်းစီခြင်းနဲ့မျိုးကောင်းယူကောင်းလေးတွေနဲ့ပေါင်းပါလို့ဆုံးမရရဲကွလူဆိုတာအဆင့်အတန်းကလည်းစကားပြောသေးတယ်လေအန်တီကြီးကတော့စိန်လက်စုကြီးတစ်ခါကနဲ့ဆက်၍ပြောနေပါတယ်ကိုကိုကတော့ဒီနေရာမှထွက်ပြေးခြင်းနေပါပြီသတင်းစာဝဲတယ်ဘလာစာအုပ်ဝဲတယ်ဝိထုစာအုပ်ဟောင်းတွေဝဲတယ်ကိုကိုရဲ့ရင်ထဲမှာနှလုံးသားကတော့တွတ်တွတ်ခါအောင်လှုပ်ရှားလာပါတယ်အန်တီကြီးကကလထိုင်ကိုပုတ်တယ်ဟုတ်တယ်သူပဲလို့ပြောလိုက်တယ်သူ့လက်တကြွေမှစိန်လက်စုပ်ကအယောင်တစ်ဖက်ဖက်ဝင်လက်နေပါတယ်ကိုကတော့နေရာမှထကရန်ဒါမှကဲ၍ကြည့်မိပါတယ်တောင်းနှလုံးကိုတဘိုးနှင့်ရှူကထန်းထားတဲ့ညီကြီးကတော့ခပ်ပြေးပြေးလေးလမ်းလျှောက်သွားပါတယ်အဝတ်အုပ်ထုပ်အညူရောင်လေးကိုခက်ငိုင်းငိုင်းဆောင်ထားတယ်နဖူးမှချွေးများကိုလည်းလက်ဖမိုးနဲ့တုံရင်ပင်ထိုက်ပေါ်ကိုမော့ကြည့်ကအော်နေတယ်သတင်းစာဝယ်တယ်ဘလာစာအုပ်ဝယ်တယ်ဝိတုအစာအဟောင်းတွေဝယ်တယ်အဲ့ဒီတုန်းကလည်းဒီလိုပဲပေးရင်နေစားမိပြီးဖိုက်နာတာဒါကြောင့်မို့အိမ်သာခန္ဓာတက်ပြရစီလို့ပြောမိတာဗျာညီညီကတော့တက်ပြင်းဆိုင်ရင်ကားစီသူဖြည်းဖြည်းလျှောက်သွားပါတယ်ဂျာကင်အင်ဂျီတဲ့လက်နှိုက်ပြီးပခုံးတစ်ဘက်ကိုကြုံကခက်ကိုင်းကိုင်းလျှောက်သွားနေတဲ့သူ့ကိုကြည့်ရတာကတော့ဖေဖေနစ်စင်နေပြန်ပါတယ်အဲ့ဒီတုန်းကများမိခင်ဦးခမမခံကျင်လို့အဲ့ဒီအိမ်အောက်သွားကအော်ဆဲပါမယ်လုံနေသေးတာအဖွားကတားထားရသေးတယ်သူနဲ့လည်းမတွေ့ပြတာကြာပြီဒီတစ်ခေါက်တော့ပသိမ်မကဘူးကျွန်တော်ဟိုင်းကြီးဘက်ထိဆင်းသွားတာတော်တော်ကြာတယ်ပသိမ်ဟိုင်းကြီးဘက်ဟုတ်လားဟုတ်တယ်ဘာလုပ်ဖို့လဲ။ဩကိုကိုကကျွန်တော်ငချောက်ရောင်းနေတာသိမှမသိပဲကိုအခုကျွန်တော်ငချောက်ရောင်းနေရတာပင်လေချောက်ရောင်းတဲ့အခါရောင်းရေချူချောက်ရောင်းတဲ့အခါရောင်းအဆင်ပြေတယ်လို့ပေါ့ညီညီကတော့ကားစီသူခတ်တုတ်တုတ်လေးသွားရင်ပြောပါတယ်ညီညီမရောင်းသေးတော့ကုံမေးမရှိတော့ဘူးလို့ထင်ပါတယ်ညီညီကစားအုပ်လည်းရောင်းဘူးတယ်တခါတရံစောင်းဥပေါက်ရာဒီမှာပန်းကော်ပြီးဆက်လက်ရွက်ကော်ပြီးတော့စရာရီကိုလည်းရောင်းသေးတယ်ကိုကိုလာလီဘာလုပ်နေတာလဲညီညီကကားနားရောက်တော့လှဲ့ကြည့်ရင်
တွေးတော့ငေးမောနေတဲ့ကိုကိုအားရက်ဆောင်နေပါတယ်။ကိုကိုသူ့နားရောက်လာတော့အရင်တစ်ခေါက်ကကျွန်တော်ငရမ်းချောက်တွေတဲလာတယ်။အတော်တော်ရောင်းသွက်တယ်။ကောင်းလဲကောင်းတာကိုခင်ဦးကတော့အဖွားကိုကြွေးကျင်လွန်းလို့တဲ့တဖွားဖွားပြောနေသေးတာ။အဖွားကတော့ငရမ်းချောက်ကိုအတော်ကြိုက်တယ်လေ။သူ့မှာငွေချင်းအတန်ငယ်ပြေးလေရင်တော့ငရမ်းချောက်ကိုသာပြေးဝယ်တတ်တယ်။ထို့နောက်နှစ်နေအောင်ဖုတ်ပြီးစီရွှဲရွှဲဆန်းကတမြုံမြုံစားတတ်တာအဖွားသာရှိသေးရင်တော့နေဖောက်တဲ့ဖြစ်နေဦးမှာညီညီလို့ခင်ဦးကခဏခဏပြောတယ်ညီညီကတော့ကားကိုကြွေပြီးလျှောက်သွားကတကားဖွင့်ရေးဝင်ထိုင်လိုက်ပါတယ်အင်းခင်ဦးသူ့ခင်ဗျာဆူတောင်းမပြေရှာဘူးကိုကိုကတော့ကောင်းငယ်မှလာတဲ့ချမ်းပဲကွေးကွေးလေးကိုငေးကြည့်နေမိပါတယ်ညီညီအတန်ကတော့အဝေးကြီးမှလေဟုန်စည်းလာတယ်လို့သူ့နားထဲမှာတိုးတလဲကျဲတလဲဖြစ်နေပါတယ်သူခဏခဏပြောဘူးတာကိုသတိရတယ်။သူသေးရင်အဖွားလိုပဲသေးချင်တယ်တဲ့။အဖွားသေးပုံကသိပ်ပြီးအေးချမ်းတာပဲလေ။အဖွားကိုစေးုံတင်ထားရတယ်။ကိုကိုကစေးကြောင်းသားဖြစ်နေပြီမို့အဆဆအရာရာကူညီနိုင်ခဲ့ပါတယ်။အဖွားသေးမှလာရင်ကိုကိုမသေးပါဘူးဟာ။ပြောမဲ့သာပြောရတော့လေအဖွားရဲ့အခြေအနေကတော့အာမရလာပါ။ခင်ဦးကတော့တိတ်အားမရပါဘူးကိုကိုရေဘာဖြစ်လို့လဲအဖွားကအဲ့ဒီရင်ကောင်းအောင့်နေတာကြားပြီးထင်ပါရဲ့လက်ကလေးနဲ့ဖိပြီးမျက်နှာလေးမဲ့မဲ့သွားတတ်တယ်ခင်ဦးကမေးရင်လေထိုးတာပါတဲ့အလုပ်ပြတ်မှဆိုလို့အဖွားကဘယ်သူ့ကိုမှမပြောဘဲစွန့်မိတ်ခံနေတာခင်ဦးကတော့အဖွားကွယ်ရမှပြောရင်မျက်ရည်တလဲလဲဖြစ်နေပါတယ်အဖွားကြီးမနေ့မှငါတစ်တာဝဲခဲ့ဦးမယ်အဖွားစားမယ်မဟုတ်လားဈေးကြီးပါတယ်ကွယ်တင်ရင်ပုတ်ရမယ်ခန္ဓာကြီးကိုဒါလောက်ကျွေးမွေးနေဖို့မလိုပါဘူးတားရဲ့ဒါကြောင့်ကျွေးရတာပေါ့အဖွားကလည်းတည်သွားရင်စားချင်အောင်တော့ဘယ်လိုလုပ်စားရမှာလဲအခုလိုစားနေနိုင်အောင်လေးစားရတာပါဒီခန္ဓာကိုယ်ကဒီဘဝအငှားရတဲ့ခန္ဓာကိုယ်ကြီးပါကွယ်ဒီခန္ဓာပြည့်စည်ရင်နောက်ခန္ဓာအသင်းနဲ့ကျင်လည်ကြရအောင်မှာအဖွားမရှိတော့ရင်တော့မင်းတို့ညီမလေးကိုဆက်ပြီးစောင့်ရှောက်ကြနော်ယောက်ျားပေးစားလိုက်မယ်လေအဖွားညီညီကတော့ရွှတ်နောက်နောက်ပြောပါတယ်အဖွားကတော့ဘာမှပြန်မပြောဘဲပြုံးနေပါတယ်ကဲပြန်ကြတော့ကားရီတိတ်ကျက်နေလိမ့်မယ်မောင်မောင်အေးကိုလည်းပြောအဖွားစီကိုမလာနဲ့လို့သူခင်ဗျာဒုက္ခိတာကြီးသွားလာနေရတာလွယ်တာမှတ်လို့အဖွားနေကောင်းတယ်လို့ပြောလိုက်နော်အဖွားကတော့တတိတတန်းကြီးမှာကစိတ်ပရီးလေးစိတ်ရွေနေရခဲ့ပါတယ်အဖွားကတော့ခင်ဦးအမေရဲ့အမေဖြစ်တော်လဲခင်ဦးရဲ့အဖေကိုတားတယောက်လိုပဲတန်ရောစဉ်ရှိပါတယ်အဖွားပြောတယ်မမ်မီဆိုတာဘယ်သူတော့ဝင်အဖေရဲ့ညီမဝမ်ခွဲလေးရေးကြီးမာနေတာသူ့ယောက်ျားဆုံးတော့သူတယောက်သေးကြံနေတာအဖွားကရန်ကုန်ကိုလာဖို့ခေါ်ခိုင်းနေနေ့ကိုစိတ်မချလို့နေမှာပေါ့အမငါကဘာလုပ်နေလို့လဲခင်ဦးကတော့ညီညီအားမျက်ဆောင်ခဲ့ပါတယ်မဟုတ်ပါဘူးငါပြောတာအဖွားကသူ့ကိုယ်သူတည်မဲ့ထင်နေတော့နေနဲ့အဖို့ရအောင်ခေါ်ထားချင်တယ်ပြောတာပါခင်ဦးကတော့မျက်ရည်များဝဲလာပါတယ်ငေးစင်ကလေးကအမေဆုံးသွားပြီအဖွားကသာအမေလိုတွေ့တာခဲ့ရတဲ့အတွက်ခင်ဦးအဖွားတည်မဲ့ဆိုရင်တွေး၍ချက်ချင်းငိုချင်လာပါတယ်အဖွားကတည်ရမှာမကြောက်ဘူးခင်ဦးကငိုတန်လေးနဲ့ပြောတယ်ကိုအသက်ရှင်နေတော့ကိုနဲ့ပတ်သက်သမျှလူတွေကိုတက်နိုင်သမျှပြုစုရမယ်၊ကူညီရမယ်၊ပေးကမ်းရမယ်တဲ့။တင်မင်းလာခေါ်တဲ့နေကြရင်လည်းအေးဆေးလိုက်သွားမှာတဲ့။တင်မင်းကသူ့ကိုမကြောက်တဲ့လူတွေဆိုရင်တော်တော်နဲ့မခေါ်ဘူးဟာစိတ်ချ။ညီညီကတော့အားပေးပါတယ်။သို့တော်လည်းနောက်တနေ့မနေ့စောစောမုံဟင်းကားချိုင်လေးဆွဲကညီညီသွားတဲ့အခါမှာတော့အဖွားမရှိတော့ဘူး။စုံနစ်နေပါပြီ။အဲ့ဒီနေ့ကအဖွားကိုမြင်ရတာအေးချမ်းလိုက်တာ။စိတ်ပရိကေးကိုလက်ကကိုင်းပြီးအိပ်ပျော်နေတဲ့အတိုင်းပဲလေသူဆုံးသွားတာကိုဘယ်သူမှတော့မသိလိုက်ဘူးညင်ညင်တတလေးပဲဆုံးသွားတာအဲ့ဒါကြောင့်လဲခင်ဦးကသူ့တေးရင်အပွားလို့အေးအေးချမ်းချမ်းညင်ညင်တတတေးကျင်တယ်လို့ပြောတာပေါ့သူခင်ဗျာဆူတောင်းမပြေရှာဘူးခန်းစားလိုက်ရတာမချိမဆန်ညင်ညီကိုကိုကထိတ်လန့်စွာအော်လိုက်ပါတယ်ခန်းစားလိုက်ရတာဟူတဲ့စကားကတော့ကိုကိုရဲ့နားထဲမှာပဲ့တင်ထန်နေပါတယ်သူသိခန်းစားနေရတာလားညင်ညီညီညီကတော့ကိုကိုအားလှည့်ပြီးစူးစိုက်ရွေးကြည့်လိုက်ပါတယ်။အော်ဆရာဝန်ကြီးရေကြားကြိုက်တာကိုအပေါက်နဲ့လားလို့မင်းနေသေးတယ်နော်။တခါတော့ကလက်ကိုထားရှာတာတော့ကိုကိုဘလောက်နာလိုက်တယ်လဲ။ကိုကိုညီညီကတော့တူတူလေးခေါ်လိုက်ပါတယ်။ချက်သွန်နေဦးပပလှီးနေတဲ့ကိုကိုကလှည့်မကြည့်အားအထူးအပားကယူဆိုင်လှီးနေတယ်။ချက်သွန်နေကထူလိုက်ပားလိုက်ဖြစ်နေပါကစူးစားပန်းစားတုပ်၍စားရတဲ့မယန်းသီးတုပ်ရဲ့အရာသာကအလကားဖြစ်သွားပြီလိမ့်မည်။ကိုကိုဝဲစရာတွေစုံပြီလားစုံတော့ဘယ်စုံအောင်မှာလဲကွာတဖြည်းဖြည်းပေါ့နှစ်ချက်ရောမွေရသေးဦးနော်ဈေးကတော်တော်ကြီးရဲ့ကွာအေးကွာဒါတော့ကိုကိုကစကောလာရှစ်ရထားပြီလို့နော်ရမျက်မရရင်မလွယ်ဘူးကျွန်တော်တို့လုံးလို့ရတဲ့မြတ်တခါတလေကြတော့လဲစားတဲ့အထဲပါကုန်မြဲရောစားဖို့ကအရေးကြီးတာပဲညီညီရ
nga ga me alu lou ni ya ra go ne ne ma sei ma ka mu a phe ga le a ta ji la bi lo ko ko ga ro khat do do li pyo ba de o kwa a phe lou nai ma de de ain shi ain ga a phwa yin go ji tu a the 80 ni ba phit ni bi nyet si le mhon ne na le kaung kaung ma cha ya ro da bi me a la ga ma ma ni be tu ain shi ma ro tu ta gung gung ne sai pyo ni da be ma hoh bu la သူဆိုင်နေတာသူစားဖို့မှမဟုတ်ပဲညီညီကတော့ကိုကိုအားစိတ်သက်သာရအောင်ပြောပါတယ်အဖေကတော့ပြောနေသေးတယ်ငါသားကြီးဂျူတီကုတ်မှာမှင်တွေစွန့်နေတယ်တဲ့အစ်စ်ဝယ်ပေးခြင်းနဲ့တဲ့မှင်စွန့်လဲဝတ်လို့ရပါသေးတယ်ကွာရုပ်ရှင်ရုံလေးအောက်မှာတစ်ခါတလေအစွန့်ချစေးရောင်းတယ်မိရထားပေါ်မှာလည်းရောင်းတယ်မင်းကြုံရင်ဝယ်ခန့်စမ်းမှာကိုကိုကပြောတော့ညီညီကတော့ငါငပိရေအိုးဘုံမှာမြင်ငပိကိုအပြားလိုက်ကပ်ပြီးမီးဘူပေါ်တင်လိုက်ပါတယ်ပစွန်ကြောက်လည်းမပါဘဲနဲ့ကွာထဲ့နိုင်မလားကွာမင်းပစွန်ကြောက်ကြီးကတပိတ်သား50 60ငါဆရာဝန်ဖြစ်မှအကောင်းစားတော့ကြွေးမယ်ခုတော့ငပိနဲ့ပဲချိုးထားအောင်ပေါ့ကွာကိုကိုကတော့လက်ထဲမှာဓာတ်ကိုလွှတ်ချလိုက်ပါတယ်ညီညီကိုလှည့်အကြည့်မှာပဲချက်တုံဦးအစားလက်ညိုးကိုဆွေပြီးလှိမိသွားခြင်းဖြစ်ပါတယ်ဟာထိပြီလားကိုကိုကညီညီရဲ့လက်ကိုဆွဲကြည့်ရင်သွေးစာများတရောတော့ကြာနေတယ်ဟေ့အောင်နားတယ်ကွာနေအောင်အရက်ပြန်ရှိရမဟုတ်လားညီညီကတော့ကိုကိုတနေ့ကဝယ်လာတဲ့အရက်ပြန်ကလေးလေးကိုအပြေးယူလာပါတယ်ဖေဖေနဲ့ညီညီတို့ထိခိုက်အနာတရားဖြစ်လွန်၍အရက်ပြန်ဝယ်လာပေးမိသည်ကိုကိုကိုနောင်တရသလိုဖြစ်ပါတယ်ဟစ်ကောင်နေအောင်နေအောင်ကိုကိုကတားတော့လဲညီညီကတော့အတဏီဘက်ကိုလှန်ကအရက်ပြန်လောင်းထဲပါတယ်အာဆက်တယ်ဆက်တယ်ကွာညီညီကတော့အရက်ပြန်ပလင်းကိုခြာကအနာကိုတဖူးဖူးနဲ့ကုန်းရီမှုန့်နေပါတယ်ကိုကိုကလည်းကွာဒီလောက်လေးများဒီလောက်လဲနာရာပဲကွာမင်းဘိုးကြီးအသက်နဲ့အဝေးကြီးပါကိုကိုရစိတ်ထည့်စရာမရှိ၍အပေါ်မှအဝေးစားနဲ့နာနာပတ်ထားပါသည်ညီညီလိုတော့နွေမသိချင်းစေးချောင်းတက်ပြီးစေးပညာလေးမတောက်တခေါရလာတော့ကိုကိုကတော့ရခင်ထက်ကြောက်တက်လာပါတယ်သူတို့ပဝင်းချင်းမှာတာမန်မျက်စိနဲ့မမြင်နိုင်တဲ့ယောဂဘူးတွေပြန့်နှံ့နေတယ်ဆိုတာသိတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်အဲ့ဒီဒါကအရင်ကတော့အတော့ကိုတုံးတာမနေ့တုန်းကဖေဖေသွေးထားလို့ဒီလောက်ထက်သွားတာကွာငါကလည်းထက်နေမှမသိတော့လှီကောင်းကောင်းနဲ့သတိမထားမိလိုက်ဘူးကိုကိုရဲ့အနာကတော့ခက်သေးသေးပင်ဖြစ်တော့လေပတ်ထားတဲ့အဝတ်ကအကြီးကြီးဖြစ်နေပါတယ်။မနေ့ဖန်ကြရင်လူသေးလောင်းခွဲရမှာကွာအရေးတဲ့လက်ကနာပြန်ပြီ။ကိုကိုကတော့စိတ်ညစ်နေပါတယ်။အေးကွာငါသားကြီးနှုတ်ပါတယ်ဆိုမှဓာတ်ကထိရသေးတယ်။အဲ့ဒီတော့ကိုကိုမှသုံးရက်လောက်နာနေတာလက်ကလေးကိုထောင်ကြည့်လိုက်စုပ်တက်လိုက်နဲ့ညီညီကပြန်တွေးရင်မပွင့်ပွင့်ရေးပါတယ်။ဖေဖေကတော့တဖြစ်တော့တောင်ငါသားကြီးနှုတ်ပါရဲဆိုမှဒီသားကရှက်ရသေးတာကိုတဲ့ကိုကိုကတော့ညီညီအာမကြည့်ပဲတိမ်ဖုံးနေတဲ့လာလေးကိုမျှော်ကြည့်နေပါတယ်ရိပ်ရိပ်ကလေးမြင်နေရတဲ့လာချမ်းကွေးကွေးလေးထဲမှာဖေဖေရုပ်သွင်းကိုမြင်အောင်လာပါတယ်စပင်များကြောင်ကြောင်ကြားကြားဖြူနေတဲ့အဖေဆေးလိပ်တူလေးဖွာနေတတ်တဲ့အဖေသူ့ကိုမှုံရီသောမျက်လုံးများနဲ့ငေးကြည့်နေတတ်တဲ့အဖေဖေဖေဟာကိုကိုကိုသိပ်ပြီးအားကိုးရှာတယ်ကိုကိုအခုလိုချမ်းသာနေတာတွေ့ရင်ဘလောက်ဝမ်းသာလိုက်မလဲကိုကိုကတော့မျက်ရည်လည်လာပါတယ်။ညီညီကိုဘာမှပြန်မပြောဘဲပြော၍လည်းမထက်ရှင်နေမှသာဆိုလာပါတယ်။အဲ့ဒီလိုလွာချမ်းကွေးတွေမြင်ရင်အဖေသိပ်ပြောဘူးလားသတိရတယ်။ညီညီရဲ့အတန်ကတော့နားထောင်ရင်ကိုကိုကတော့မျက်စိမိတ်ထားလိုက်ပါတယ်။တခါတုန်းကအခုလိုပဲတိမ်ဖုံးနေတဲ့လွာချမ်းကွေးကွေးလေးတွေကိုကြည့်ပြီးအဖေကပြောဘူးတယ်။ငါတို့စင်ရဲသားတွေရဲ့ဘဝနဲ့တူလိုက်တာတဲ့။နဂိုကမှတချမ်းပဲမှုအလင်းရောင်နေရတဲ့အထင်တိမ်ကဖုံးနေသေးတဲ့ညီညီရဲ့တပြင်းချတဲ့ကိုကြားရပါတယ်ကိုကိုကတော့မျက်စိဖွေးမကြည့်တော့လေညီညီမျက်နှာမှာဆွေးမြေ့ကြည်ခွဲနေတဲ့အရေးအယံထင်ဟပ်နေမယ်ဆိုတာကိုတော့သိနေပါတယ်အဖေကပြောခဲ့ပါသေးတယ်ညီညီရာအဖေကငါ့ကိုအားကိုးတကြီးနဲ့ပြောခဲ့ပါသေးတယ်အခုဘာတိမ်တွေပဲဖုံးနေဖုံးနေငါသားကြီးဆရာဝန်ဖြစ်ရင်တော့အဖေတို့ဘွားတွေကထိမ့်ထိမ့်သာပြီးတဲ့လေကိုကိုကတော့စိတ်ထဲမှာပြောနေမိပါတယ်အဖေဘွားထိမ့်ထိမ့်သာအောင်အဖေသားဆရာဝန်ကြီးလှုပ်ဆောင်ပေးနိုင်ခဲ့လားထိုမေးခွန်းကိုသူ့ကိုယ်သူပြန်မေးမိတိုင်းကိုကိုကနောင်သားစိတ်များနဲ့နှလုံးသားတစ်ခုလုံးနှာကျင်ရပါတယ်ကိုကိုကတော့စီးကြလာတဲ့မျက်ရည်များကိုလက်ခုံနဲ့ပုတ်တက်လိုက်ရင်နှာခမ်းကိုတင်းတင်းကိုက်ထားလိုက်ပါတယ်ဒီကမ္ဘာလောကကြီးမှာဆင်းရဲလို့မပြောက်တဲ့ယောဂါတွေအများကြီးရှိတယ်ဥပမာ TV ဆိုပါတော့လူချမ်းသာတယောက်နဲ့ဆင်းရဲသားတယောက်ဒီယောဂါတွေကိုအတူတူဖြစ်တယ်ဆိုရင်လူချမ်းသာကအချိန်ပေးပြီးအနားယူနိုင်တယ်ဆေးကိုမှန်မှန်ဝယ်တောက်နိုင်တယ်အားရှိတဲ့အစာတွေကိုကောင်းကောင်းစားနိုင်တယ်ဒီတော့သူတို့ယောဂါပြောက်ဖို့ကတရားမှတရားအခွင့်အလမ်းရှိရယ်ဆင်းရဲသားတွေကတော့တနေ့လုံးမှတနေ့စားရတာမို့ဘယ်လိုလုပ်အနားယူနိုင်မှာလဲ
စေးရုံကပေးတဲ့စေးကလွဲလို့သူတို့တံပိုးကြည့်ပြီးဝယ်တော့နိုင်ဖို့ဝေးတယ်လေအားရှိရဲ့ချက်ဥနွားနိုပဲထားပေးပြုတ်တော့မှန်မှန်မစားနိုင်တဲ့အတွက်သူ့ယောဂပြတ်ဖို့ကတော့အမတန်အခွင့်အလမ်းနှဲသွားပြီကိုကိုကတော့အိတ်ထဲမှာပစံများကိုတွက်နေပါတယ်အိတ်ထဲမှာလေးချက်သားရှိတယ်လက်ဖက်ရည်သုံးခွက်အပြင်ပေါင်မှုကြော်ပါတိုးလာရင်ရှင်းရမလွယ်ဘူးတော့လမ်းစရိတ်ချင်ရအောင်မေဦးထွန်းမောင်ကအလိုက်တသည့်ရှင်းသွားရင်တော့တော်သေးတယ်သို့တော်လေသူများပစံနဲ့လက်ဖက်ရည်ကတ်တော့ရတာကိုတော့ကိုကိုရှက်ပါတယ်ဒါကြောင့်တက်နိုင်ရင်ဆက်တော့ဆိုင်မထိုင်ကိုကိုကလည်းမကြွေးနိုင်သူများကြွေးတာကိုလည်းထားဝစင်မစားခြင်းဒီအခါမှာတော့ဆက်စားရှိတယ်နဲ့ဆက်တော့ဆိုင်ထိုင်မိရင်ဆရာဦးသက်ထွန်းဝင်လာတယ်။ကိုကိုအားစာတော်သောကျောင်းသားအဖြစ်မျက်မှန်းတက်မိ၍တဦးရေထိုင်နေသောကိုကိုစပွဲမှဝင်ထိုင်တယ်။ထို့နောက်ဦးထွန်းမောင်ကရောက်လာတယ်။ဆရာကိုမြင်တော့သူတို့ဝိုင်းသူလာထိုင်မြန်တယ်။ကိုကိုမင်းအခုဘယ်မှာလဲ။အော်တိုမာဆရာကဲပြောစမ်းမင်းတို့အယူဌာနကလူနာရီထဲမှာချမ်းသာတာဘယ်နှယောက်ပါလဲ။ကိုကိုကတော့ပြုံးမိပါတယ်။ချမ်းသာတော်သူဘယ်နှစ်ဦးပါလဲကိုတော့ကိုကိုမသိ။စည်ရဲသေးသူအတော်များတာကိုတော့သိပါတယ်။ကျမတို့ရွာကရန်ကုန်နဲ့အဝေးကြီးယထာစီပြီးကားစီပြီးတော့လှဲစီပြီးမှရောက်တာအမေကအာမမအားတာဖေလာနိုင်မှမလဲအခုချိန်ကပြိုးနှုတ်ောက်ဆိုင်ချိန်ဆိုပြီးမျက်နှာညွညွနေခွင်းလို့စကားဆိုပါတယ်ဆေးရုံကကျွေးတဲ့ထမင်းနဲ့ဟင်းကိုနှစ်သက်မမောစွာနဲ့စားတာကိုတွေးတော့ကိုကိုကစိတ်မကောင်းဖြစ်မိပါတယ်တက်နိုင်သူများကတော့ဆေးရုံထမင်းကိုစင်နေတယ်စားငန်နေညံ့နေလို့အမျိုးမျိုးထောပနာပြုတဲ့ကြတော့လေမတိုက်နိုင်သူများအတွက်ကတော့အသက်ဆက်နေရတဲ့အဟာရပဲဖြစ်ပါတယ်လူချမ်းသာတော့မသိဘူးဆရာရစင်းရတာတော့အတော်များတယ်ကဲဦးထွန်းမောင်ရောကျွန်တော်ကမက်ဒီဆင်ပါကဲစင်းရတဲ့သူဘယ်လောက်များလဲဆရာကလည်းမိုးပေါ်မှာကျယ်ရီကိုရေခိုင်းနေပြန်ပြီဦးထွန်းမောင်ကတော့ရေလိုက်ပါတယ်ကိုကိုကမူအဖေနဲ့အမေကိုတတိရတယ်အဲ့ဒီနောက်ကိုကိုကိုတတိရတယ်ဆရာကကဲကိုကိုမင်းရောစင်ရလားချမ်းသာလားလို့မေးလိုက်ရင်ကြောက်ပြီးရင်တထိတ်ထိတ်ခုံလာပါတယ်မင်းဖေကဘာလုပ်လဲလို့မေးလိုက်ရင်လည်းဖြေရခတ်ပါတယ်အေးအဲ့ဒါပြောတာပေါ့စင်ရတဲ့သူတွေစီးပွားရေးမပြေလည်တဲ့သူတွေကအများကြီးပဲဆရာတို့နိုင်ငံမှာနေမဟုတ်ဘူးလေကဘာနဲ့အဝမ်းအရင်းရှင်နိုင်ငံကြီးတွေမှာရောဆရာပိုဆိုးတာပေါ့ကွာဒီမှာလူချမ်းသာနဲ့လူစင်ရစေစားกว่าရဲ့သူတို့စီမှာအစတရာกว่าတာပေါ့ကိုကိုကစေးယုံကြီးအဆောင်1920ပြီးမှဘက်ကအနောက်ဘက်မှထွက်လာခဲ့ပါတယ်။ထုံးဦးမောင်ကလည်းတန်စေးဘက်သို့သွားမယ်ဆိုကလိုက်လာခဲ့ပါတယ်။ငါကွာအစာပိုင်းကဟုတ်နေတာ။နောက်ဆုံးလည်းမှပုံအော့လိုက်မှကွဲတာပဲ။နာယီတစ်ခါလေးပြုတ်ထွက်သွားတယ်။ဒရီကိုတော့ကပိုင်းနိုင်ခံရတယ်ပြောရမယ်။ဘတ်စကားကျက်လို့ခံရတာ။နောက်ထပ်ကပိုင်းနိုင်မခံရအောင်ကားပေးထားပါဆိုပြီးကားတောင်းရမယ်။ထုံးမောင်ရဲ့စကားကိုစိတ်ညစ်ညူးနေတာနားထောင်နေစဉ်ဖေဖေကိုလှမ်းယူတွေးလိုက်ခြင်းပဲဖြစ်ပါတယ်။အဖေကကိုကိုအားအရင်မြင်ပြီးပုံရပါတယ်။ကိုကိုတို့စီကိုခက်ပြုံးပြုံးလေးနှိလျှောက်လာတယ်။ပခုံးပေါ်မှာအဖေရဲ့လက်သမားပစ္စည်းကရိယာတွေကိုထည့်ထားတယ်။ကိုကိုရဲ့လက်များကယုတ်ချီးအေးဆက်သွားပါတယ်။အဖေကတော့ထုံးမောင်ရဲ့ရှေ့မှာသူ့အားသားလို့ခေါ်တော့မယ်။1920အဆောင်နောက်ဘက်မှာကြောက်ကက်စေးရုံအဆောင်သစ်စောင့်နေတယ်။ထိုအဆောင်ကိုဖေဖေတို့လာရောက်ဆောက်ရချောင်းကိုတော့မြည်သည့်အတွက်ကြောင့်မေးလျော်နေပါလေဖေဖေကတော့တဖြည်းဖြည်းနီးလာပါတယ်ကိုကိုရဲ့ရင်ထဲမှာတော့အပြင်းအထန်လှုပ်ရှားလာပါတယ်သူ့ဘေးမှာထုံးဦးမောင်ကဒရဆက်ပြောနေတော့လဲဘာပြောမှန်းမသိပါကိုကိုအဖေကတကယ်ကိုညစ်ထက်ထက်ကြီးကွာဟုတဲ့စကားလုံးကိုသာကြိုပြီးကြားရောက်နေပါတယ်ကိုကိုကမိမိဘာလုံးမှန်းမသိလိုက်မိမှာပင်ပြုံးကနေရက်လိုက်တယ်မိမိကိုကိုမိမိဘာလုံးမိမဲမသိလိုက်တဲ့အချိန်မှာပဲကိုကိုကပြုံးကနေရက်လိုက်ပါတယ်။အဲ့ဒီနောက်ဟာငါနှစ်ချက်ကြံခဲ့ပြီလို့ပြောမိပြောရပြောပြီးခြာကနေလှည့်ထက်သွားပါတယ်။ထိုနေ့ကတော့သူတော်တော်နဲ့အိမ်မပြန်ဖြစ်ဘူတတော်စိတ်ကဲမှသွားတိုင်းနေမိတယ်။အဖေကိုရှောင်ပေးခဲ့ပြီးမို့အဖေနဲ့ရင်ဆိုင်ရမှာကိုကြောက်နေတယ်။ဒါကြောင့်အတော်လေးမိုးချုံမှအိမ်ပြန်ခဲ့တယ်။အဖေကတော့သူတို့အိမ်ရှိလေကားတွင်မှာဆေးလိတူလေးဖွာကထိုင်ဆောင်နေပါတယ်။စုပ်ကန်ကန်နဲ့ရှောက်လာတဲ့ကိုကိုအားလာလီတာလို့စီးကြူကြီးခေါ်ပါတယ်။ဘာမှမဖြစ်တယ်လို့ဒါထမင်းစားခဲ့ပြီးပြီလားလို့မေးတယ်။ကိုကိုကတော့အဖေကိုမကြည့်ရဲကြည့်ရဲဖြစ်နေပါတယ်။အဖေရဲ့မျက်နှာကအေးဆေးတည်ငြိမ်တော့လေမျက်လုံးများကတော့ရီဝီနေပါတယ်။အဖေနားလေပါတယ်ကွာ။ငါသာဘာမှစိတ်ကောင်းမဖြစ်နဲ့နော်။အဖေကိုဘာမှရှင်းပြမနေနဲ့လို့တူတူလေးပြောရင်ကိုကိုရဲ့ပခုံးကိုညှစ်ကိုင်းလိုက်ပါတယ်။ကိုကိုကတော့မျက်လွာချရင်တတွေးကိုအခါခါမြှုပ်ချနေပြီပါတယ်။ဒီညမှာတော့ကိုကိုကအိမ်မပြောပါ။
ဖေဖေကလည်းအိပ်ပျော်ပုံမရအမောင်နဲ့ဆေးလိတ်ထိုင်ပါနေတဲ့အဖေဆေးလိတ်မီလေးကိုကိုကိုကအိပ်ရာထဲမှာငေးကြည့်နေမိပါတယ်အဲ့ဒီနောက်တပတ်ခန့်အကြာမှာတော့အဖေသေးလေးရပါတယ်အင်ခေါင်းမိုးမိုးရံအတွက်ထုတ်တန်းများတက်၍ရိုက်စဉ်မိုးပြီးလင်းကြခြင်းပဲဖြစ်ပါတယ်ကိုကိုကတော့သူ့ကိုယ်သူတရားခံဖြစ်ကြောင်းချက်ချင်းသိပြီးယူကျုံးမရဖြစ်နေပါတယ်အဖေကဖွင့်၍မပြောတော့လဲရှင်နေမှာတော့ထိခိုက်ကြေကွေးနေနိုင်မှာပါအချောင်းမသိတဲ့ညီကြီးကတော့ရှိုက်ကြီးတဲ့ငင်းငုံနေတဲ့ကိုကိုရဲ့ပခုံးကိုသာချစ်ခင်စွာဖက်ရင်အဖေမရှိရင်မင်းညီရှိပါတယ်ကိုကိုရာလို့အဖေစကားဆိုခဲ့ပါတယ်။ညီကြီးကတော့ပြောရှာပါတယ်။စဉ်းစားကြည့်စမ်းပါကိုကိုရာ။တို့အဖေတို့အမေကတော့ဒီကမ္ဘာလောကကြီးမှာဘာမကောင်းမှုတူစရိုက်ကိုမှမလုပ်သွားခဲ့ကြဘူးလေ။ညီကတော့လေးလေးနက်နက်ပြောပါတယ်။ဒီကမ္ဘာဒီလောကမှာလူရဲလို့ဖြစ်လာရတာဒီကမ္ဘာရဲ့အလှကိုဖျက်ဆီးဖို့မှမဟုတ်ပဲ။ဒါပေမဲ့လူအများစုကတော့ကောင်းမှုထက်မကောင်းမှုကိုလုပ်ပြီးတည်ကုန်ကြတာများတယ်။တော်များထွက်ချင်နေပြီလားညီညီရ။ဒီလောက်လဲပါရမီမရင်ပါဘူးဗျာ။ညီညီကတော့ပခုံးကိုမတိမတာတွန်ရီပြုံးလိုက်ပါတယ်။ခင်ဦးကတော့ပြောဦးတယ်ညီညီနင်ဖုံးကြီးဝိရင်ငါပစ္စည်းလေးပါတကားခံမဲတဲ့။ငါ့ကိုလည်းတကားပြောဦးတယ်။ကိုကိုခေါင်းထဲမှာတော့မိုးရိပ်ရိပ်ဖြစ်နေပါတယ်။ကိုကိုဘာဖြစ်လို့တည်ခြင်းနဲ့တည်ခြင်းနဲ့ခဏခဏပြောနေရတာလဲခင်ဦးကတော့စိတ်မရှိသလိုမိပါတယ်ကိုကိုကယောက်ျားပဲဟာအဘသေးတာခင်ဦးလဲဝမ်းနေတာပါပဲကိုကိုကအဖေဆိုတော့ပိုဝမ်းနေရင်လည်းနှဲမှာပေါ့ဒါပေမဲ့တည်ခြင်းစရာတော့မလိုပါဘူးနင်ဘာသီးလို့လဲခင်ဦးရငါမကောင်းဘူးဟာဘာလဲငါစီချောင်းတက်လို့အဖေပင်မမ်းမိသေးတာအဲ့ဒါငါမကောင်းဘူးလို့ပြောမလို့မဟုတ်လားမပြောနဲ့ဒါကြောင့်တည်ခြင်းနာလားမသိနဲ့သိမဲ့အစာဖုံးကြီးဝတ်လိုက်ပါလားအဲ့ဒါကမှအကုသို့ရအောင်မယ်ခင်ဦးကတော့မင်းမျိုးပန်းမြဝဝီဆဆာထိုးထားတဲ့ဖျားပန်းဦးကိုဖျားစင်ပေါ်သို့ဆောင်း၍တင်မိပါတယ်ဒီနေ့အဖေဆုံးတာတလားပြည့်တဲ့နေ့ဖြစ်တယ်ခင်ဦးကအမတ်တရမင်းမျိုးပန်းမြလာပို့တယ်ဖျားပန်းဦးလဲပေးတယ်ဒီတော့ကိုကိုလေးအဖေကိုတန်းတာလွမ်းမောစိမ်များနဲ့ဝမ်းနဲ့ပလက်ဖြစ်ရပါတယ်အဟုတ်ပြောတာကိုကိုဖုံးကြီးဝင်ရင်လူစီသေးမရှိတကားခံပြီးတသက်လုံးကိုးွယ်ထားမယ်။ခင်ဦးကလည်းညီညီလိုပင်တခါတရံကိုကိုအားသူ့ထက်အငယ်လိုဆက်ဆံတတ်ပါတယ်။ငါများဖုံးကြီးဝတ်လို့အဖေပြန်ရှင်လာမယ်ဆိုရင်ငါတသက်လုံးဖုံးကြီးဝတ်နေပါရဲ့။ငါအပြစ်တွေများကြည့်မယ်ဆိုရင်တောထွက်သွားပါရဲ့။ဘာအပြစ်တွေလဲ။ဘာအပြစ်တွေလဲဆိုတော့အဖေကိုအဖေလို့ခေါ်ရမှရှက်မိတဲ့အပြစ်ပေါ်ခင်ဦးရဲ့။ခင်ဦးကတော့ကိုကိုကိုနားမလဲတယ်လို့ပဲကြည်နေပါတယ်။ငါเจ้าမှာအဖေကိုတွေ့တယ်အဖေတို့ကနောက်ဖက်ကြောက်ကက်ဈေးရုံကျောင်းဆောင်တဲ့တင်းကိုစောင့်နေကြတာလေငါကိုမြင်တော့အဖေခင်ဗျာငါစီကိုဝမ်းသာအားရနဲ့ရှောက်လာတာငါလေငါဆိုတဲ့ကောင်ကတော့အဖေကိုတူးရှိမှအဖေလို့နှုတ်ဆက်ရမှခေါ်လိုက်ရမှကြောက်ဝေးထွက်ပြေးမိတယ်လေဟင်ဟုတ်တယ်ခင်ဦးအဖေကိုနှုတ်ဆက်လိုက်ရမှခေါ်လိုက်ရမှကြောက်ပြီးငါထွက်ပြေးခဲ့တယ်ကိုကိုကတော့ပြောရင်မျက်ရည်များကျလာပါတယ်ခင်ဦးကလေကိုကိုအားမယုံနိုင်သလိုပဲငြိကြည့်နေပါတယ်။နင်စဉ်းစားကြည့်စမ်းခင်ဦး။အဖေဘလောက်စိတ်တိတ်ခိုက်သွားမလဲ။မစဉ်းစားပြရစီနဲ့ကိုကိုရဲ့။ခင်ဦးကတော့ခေါင်းလေးယမ်းနေပါတယ်။အဖေခင်ဗျာညညအိတ်မပြောနိုင်ရအောင်။ထားလိုက်ထိုင်လိုက်ဆေးလေးလေးဖွာနေလိုက်နဲ့။ဒါတော့ကိုကိုကဘာဘာကိုထားပြီးမကြော့ဘူးလား။မတောင်းမှန်ဘူးလားရင်။စိတ်ထဲကတော့အခါတရမကတောင်းမှန်နေပါတယ်ခင်ဦးရဲ့။ကိုကိုပါစက်ကနေပြီးတော့မတောင်းခံခဲ့ဘူးမဟုတ်လား။ဘာဘာကိုမျက်နှာချင်းဆိုင်မှုမဟုတ်လားကိုကိုရဲ့အကြောင်းကိုဥမာချေးကားမကြံသေးတဲ့ခင်ဦးကတော့ဂယုဏတော်တော်နဲ့ပြောပါတယ်ဘာဘာအကြောင်းစဉ်းစားမိတိုင်းကိုကိုမျက်နှာကြားရနေတော့မှာပဲငါမှားပါတယ်ခင်ဦးရဲ့မှားတာမှတိတ်မှားတာပေါ့ခင်ဦးကတော့မညာမတာပြောပါတယ်ကိုကိုသာခင်ဦးရဲ့မောင်လေးဆိုရင်ခင်ဦးရိုက်တယ်သိလားအခုလေရိုက်ချင်ရိုက်ပစ်လိုက်စမ်းပါဟာအသုံးမကျတဲ့အကောင်ကိုရိုက်ပစ်လိုက်စမ်းပါကိုကိုကတော့ခင်ဦးရဲ့လက်များကိုဖန်ဆွဲကတုံတုံခိုက်ခိုက်ပြောနေပါတယ်။ကိုကိုစိတ်ထဲမှာတိတ်အားငယ်တာပဲခင်ဦးရဲ့။ကိုကိုရဲ့ဘာလို့ဒီလောက်တောင်အားငယ်ရင်းနေရတာလဲ။ကိုကိုမသိဘူး။တခါတလေလဲအမှတ်မတင်မကြမ်းရဲပဲအခြေအနေအရရုပ်တရက်မှားမိတတ်တာလေးတွေရှိရပေါ့။ခင်ဦးကတော့ဖြည်းသိမ်းစကားပြောကမှကိုကိုကပူရီဝမ်းနေလာပါတယ်။ကဲပါကိုကိုရဲ့ငငယ်တုန်းကတော့မျက်ရည်ဦးကြီးလုံနေနေတော့ပြီးခဲ့တာလဲပြီးပြီပဲ။စဉ်းစားမနေနဲ့နော်။ကိုကိုရဲ့လက်မောင်းများကိုခင်ဦးကအားပေးတယ်လို့စုပ်ကိုင်းရင်ခတ်တိုးတိုးလေးပြောပါတယ်။
မင်းညစာမစားသေးဘူးမဟုတ်လားမစားရသေးဘူးစာနေလို့လားမစားပါဘူးစားခြင်းစိတ်လည်းမရှိဘူးကိုကိုကတော့နန်းလျာစာဖြေပါတယ်ရင်ထဲမှာဟာနေတော့လဲဘာမှစားခြင်းစိတ်မရှိဘာမှလဲစားရရလိမ့်မည်မဟုတ်ခင်ဦးသာဆိုရင်ကိုကိုမစားစားခြင်းအောင်ဟင်းကောင်းကောင်းနေချက်ပြီးချော့ကျွေးမှမြည်ရောင်နေညီညီကတော့ကိုကိုလိုမဟုတ်တော်ယုံတယုံနဲ့အစာမပြတ်တတ်ပါအဖေဆုံးလုံးကလည်းညီညီကစားချိန်တရင်စားတယ်။ကိုကိုတယောက်ကသာတပိန်ပိန်တလိန်လိန်နဲ့မစားနိုင်မတော့နိုင်ဖြစ်နေတာပါ။ခင်ဦးကသူ့အိမ်မှာဟင်းလေးတွေကိုလာပို့တတ်ပါတယ်။တခါတရံလဲသူတို့နှစ်ယောက်အားထမင်းစားခေါ်သွားတတ်ပါတယ်။သူခင်ဗျာကျွန်တော်တို့ညီအကိုကိုအတော်တန်ရုံးစင်ကြည့်ပြီးချစ်ရှာတာ။ညီညီကတော့သူ့မျက်နှာမှာချွေးစက်များကိုလက်နဲ့ပုတ်တတ်လိုက်ပါတယ်။ပေးခင်ဦးကိုကိုတည့်ပေးမယ်။ကိုကိုကတော့ခင်ဦးရဲ့လက်ထဲမှာမိုဟင်းကားရီအိုကိုလှမ်းယူလိုက်ပါတယ်။ရော့ငါစာအုပ်တွေကိုနေခိုင်းခဲ့။ကိုကိုလှမ်းပိုးတဲ့မှတ်စုစာအုပ်တွေကိုယူပြီးခင်ဦးကတော့တက္ကသိုလ်ကျောင်းသူလေးများလိုလက်တွင်ပိုက်၍ခိုင်းလိုက်လာပါတယ်။နေဒီနေ့စောလာကြည်လား။စောတယ်။အဖေတော်ပြန်သွားတာကြပြီ။ဒေါ်တော်မီးနဲ့ခင်ဦးကဆိုင်ဆက်သိမ့်နေတာလေ။ကိုကိုကရော့ကျောင်းကပြန်လာတာစောလိုက်တာ။ဟုတ်တယ်။စက်မတက်ချင်တော့တာနဲ့ဘာဖြစ်လို့စိတ်ညစ်လို့ဘာဘာအကြောင်းပဲတွေးနေမိလို့လားကိုကိုကတော့ကောင်းငြိမ်ပြပါတယ်ဖေဖေဆုံးတာတလကျော်ပြီဖြစ်တော့လေကိုကိုကတော့မေးလို့မရသေးပါတွေးမနေပါနဲ့ကိုကိုရင်ဘာမှလည်းအကျူးထူးလာမှာမဟုတ်တော့တာဘာဘကိုကျေးဇူးဆက်ခြင်းရင်ကိုကိုဆရာဝန်ဖြစ်တော့မှဘာဘလိုလူတွေကိုအလကားကိုပြီးပေါ့ဟိအိုကြီးနဲ့လူကိုနည်းနည်းခွာပြီးတယ်လေကိုကိုအိုဖင်ကအိုမဲတွေကကိုကိုပစိုးကိုပေးကုန်မယ်ကိုကိုထမင်းလိုက်စားလေပါလားဖေကထမင်းစားဆောင်နေမှာဘာချက်လဲငါလီဥက္ကချက်တယ်ကိုကိုရောမင်းနေရသေးလားဟာဘဲကောင်လုံးကျော်ပေါ့ဘဲဦးကျော်ကတော့ကိုကိုရုညီကိုကဘဲကောင်လုံးကျော်လို့ခေါ်လေးရှိကြပါတယ်ငယ်စဉ်ကမကြာခဏပြောနေတဲ့စကားကိုခင်ဦးကပြောခြင်းဖြစ်ပါတယ်သို့တော်လေကိုကိုရင်ထဲမှာလှုပ်ခါသွားတယ်ခင်ဦးကိုဖြတ်ခနဲလှမ်းကြည့်မိတယ်ခင်ဦးမငယ်တော့မြေတောင်ကောများအောင်မှမျက်လုံးညိုညိုတွေကနူးညံ့ဆွန့်ရှုံနေပါတယ်ခင်ဦးရဲ့မျက်လုံးများတလောက်လှတာကိုရခင်ကကိုကိုသတိမထားမိပါခင်ဦးတို့ဆိုင်လေးမှာမောင်ဟင်းကစားရင်အကြောင်းပြပြီးအရက်ထဲကလူပြူလူရည်တွေကခက်ကြကြထိုင်တတ်တာကိုတော့သတိရမိတယ်ညီညီကလည်းတနည်းညာကကောင်းမလေးကကြီးလာတော့လှသားလို့ပြောခဲ့တယ်မျက်နှာလေးမသိမသာညှိုးနေတဲ့ခင်ဦးကကိုကိုအားအယိုးကန်နဲ့ပြန်လဲကြည့်ရင်ထပ်ပြောပါတယ်ဟုတ်တယ်ကိုကိုရောညီညီရောခင်ဦးကိုမချစ်ကြပါဘူးခင်ဦးကသာသူတို့ကိုချစ်နေရတာခင်ဦးရဲ့မြင့်တာကတော့ကိုကိုနဲ့မတန်ပါဘူးကွယ်ကိုကိုကတော့စိတ်ထဲမှတီးလို့ပြောလိုက်ပါတယ်ခင်ဦးဆိုတဲ့မိန်းကလေးကမြင့်တာနဲ့စေတနာကိုတန်ဖိုးထားတဲ့သူပဲဖြစ်တာတယ်လေကူရောက်တော့မယ်ဆရာကိုလှရွှေကလှည့်ပြောပါတယ်ကိုကိုကနိုင်ကိုငုံကြည့်မိတယ်အမောင်ထဲမှာလင်းလက်နေတဲ့နိုင်လက်တန်တွေက9နာရီခွဲကိုညွန်ပြနေပါတယ်ဆရာတို့ခဏနားအောင်မလားမနားတော့ပါဘူးဗျာခမရောထမင်းစားခဲ့ပြီလားပြီးပါပြီဆရာမစားရသေးဘူးဆိုလို့ပါကျွန်တော်ကဘာမှစားလို့မွေးမှာမဟုတ်ပါဘူးဗျာဆက်သားမောင်းပါအရင်နှုန်းကကိုကိုမိမကိုယ်တိုင်မောင်းတာဒီကားမဟုတ်သေးဘူးနော်ကားကဝယ်လိုက်တာမကြသေးဘူးဟိုကားကမကြိုက်တော့ဘူးလားမသိပါဘူးကွာညီညီကတော့ခက်အုပ်အုပ်ကလေးရဲလိုက်ပါတယ်တချို့တွေကြတော့လေခေါင်းထဲမှာကနန်းတက်ဆက်ကလေးတက်ပြီးမွေးလာတော့စီးစိမ်တွေကိုတိုးလို့ကိုကိုကတော့ဘာမှပြင်မပြောပါပြောရင်လေသူပြောတဲ့စကားပေါ်မှာညီညီကလိုက်နေကလောင်ဦးမယ်စင်ရင်ချင်းကိုအပြစ်တကူလို့ထင်မှတ်တဲ့ကိုကိုကတော့ချမ်းသာကြွယ်ဝခြင်းကိုအကြီးမားဆုံးဂုဏ်တရလို့ထင်မြင်ခဲ့မိတာကတော့စမ်းတော်မစမ်းပါကိုရိုလာကားလေးကိုခင်ဆိုးပိုင်ကကိုယ်တိုင်မောင်းတတ်တယ်စပင်းတူတူနဲ့နေကမြင့်မှန်တက်ထားတဲ့ခင်ဆိုးပိုင်ကအမေရိကန်ရုပ်ရှင်မိသမီးလို့လှတယ်လို့ကိုကိုကထင်မှတ်မိတယ်သူ့ဘေးမှာရှင်တွဲထိုင်ရနေတော့ကိုကိုကငါလူလူစပူမှာရှိသေးရဲ့လားလို့အခါခါတွေးမိပါတယ်။ခင်ဆိုးပိုင်ကကားစီရိုင်လေးကိုတည်ငြိမ်စွာကင်ထင်ရင်းစီဂရက်မီးညှိတယ်။ဆိုးပိုင်စီဂရက်တောက်တာအံ့ဩနေလားဆရာ။အော်အံ့ဩတယ်လည်းမဟုတ်ပါဘူး။တချို့တွေကမိန်းကလေးတွေဆေးလီတောက်တာကိုရှုံထတတ်ကြတာနော်ဆရာ။ဟုတ်ကဲ့ကျွန်တော်ကအဲကိုကိုကတော့ထစ်အားအားဖြစ်သွားပါတယ်။ဘလို့ပြင်ပြရမယ်မသိ။ခင်ဦးကခင်ဆိုးပိုင်လိုစီဂရက်တောက်နေရင်စူပူမိမှာပဲဖြစ်တယ်။ကိုကိုရောပဝင်းကျင်မှာတော့ secret တောက်တဲ့မိန်းကလေးကိုမတွေ့ဘူးပါ။အိရှိအင်ကအဖွားရင်ရင်ကြီးမက်ငွေစိန်ကတော့အသက်20မပြည့်သေးတော့လေစီပိုလိတ်တောက်တတ်တယ်။သို့တော်လေခင်ဆိုးပိုင် secret တောက်ပုံကတော့သူတို့လိုမဟုတ်။
ျက်စိကလေးမေးစင်းကအငွေများကိုမထီတတိမှုတ်ထုတ်တာကရှင်းကုန်စရာပါ။စိုးပိုင်အထက်က20ကျော်ပြီးဇရာရဲ့ကဘာအရဲ့ရဲ့သမတ်ချက်က18နှစ်ပြည့်ရင်တောင်လူကြီးဖြစ်နေတာလေ။စီးကရက်လေးတောက်တာကိုလောက်ကိုဇာချစ်ပြီးအပြစ်တင်နေကြတဲ့မြန်မာတွေကိုအားကြီးအမြင်ကတာပဲ။ခင်စိုးပိုင်ရဲ့မိခင်ကတော့သေးချေရင်ကြောက်တဲ့တော့ကြောင့်စေယုံတရတယ်။ခွဲစေရတယ်။ကိုကိုကခွဲစိတ်ဌာနမှာအလုပ်တင်ဆရာဝန်အဖြစ်စတင်တော့လာမှာပဲဖြစ်ပါတယ်။ဒီတော့လေလူနာအပွားကြီးရဲ့သမီးနဲ့အလုပ်တင်ဆရာဝန်လေးတို့ကတည်ချမ်းခဲ့ရပါတယ်။ခင်ဆိုးပိုင်ကကောင်းလေးကိုငှဲကခက်ပြုံးပြုံးနဲ့မိပါတယ်။ခင်ဆိုးပိုင်ရဲ့မျက်ကုံးတွေကတော့အသေးချာပြုတ်ပြင်းပြီးဆေးကူထားတော့ကြောင့်ဇင်ရောင်ရောင်လိုကော့ပြန်နေပါတယ်။ဆိုးပိုင်ကသူများနဲ့မတူပဲထူးဆန်းနေလို့လားမဟုတ်ပါဘူး။ကိုကတော့ထင်ကုန်းကိုပြစ်သွားပါတယ်။သူ့ကိုလှမ်းကြည့်ကခင်ဆိုးပိုင်ကအတန်တသာလေးနဲ့ရေပါတယ်။ဆိုးပိုင်အတွက်တော့ဆရာကထူးဆန်းနေတယ်။ဟင်ဘာဖြစ်လို့လဲ။ဆရာသိရတာပဲ။သူမျက်နှာတစ်ပြင်လုံးရှိန်ကနေပူသွားပါတယ်။ဆရာရီးစားမထားခဲ့ဘူးလား။ဟင်။အင်းဟုတ်မှာပဲ။ခင်ဆိုးပိုင်ကခေါင်းလေးတငိမ့်ငိမ့်နဲ့ပြုံးပါတယ်။ဘဝရဲ့ပျော်ရွှင်စရာကောင်းတဲ့အချိန်တွေကိုဘလို့ကုံဆုံးလဲဆရာ။ကျွန်တော်အားရင်စားချက်တယ်။ကိုကိုရဲ့အဖြေကိုကြားတဲ့ခင်ဆိုးပိုင်ကတော့ကိုလေးတိတ်နေအောင်ရေပါတယ်။ကိုကိုကတော့ခင်ဦးမလွှဲရင်ဘယ်မင်းကလေးကိုမှရင်းရင်းနှီးနှီးမပြောဘူးပါ။မိမိကိုမိမိအားငယ်ရှက်ရွံ့စိတ်နဲ့မို့ကျောင်းမမိန်းကလေးများကိုလည်းခက်ရှောင်ရှောင်နေခဲ့ပါတယ်။စိုးပိုင်ကတော့လူဖြစ်လာတော့မှလူဖြစ်ရချိုနဲ့အောင်ရှောက်လို့တာပဲ။ကိုကိုကတော့ခင်စိုးပိုင်ကိုတန်အတော်ကြည့်နေပါတယ်။စိုးပိုင်ရောရီးစားထားဘူးလို့လား။သူမကတော့မရေတရေမိပါတယ်။ခင်စိုးပိုင်ကတော့ဟက်ဟက်ပပက်ရေလိုက်ပါတယ်။ဘယ်နဲ့အောင်မှန်းတော့မသိတော့ဘူး။ဟာအဟုတ်ပြောတာ။စိုးပိုင်ကထမင်းစားတဲ့ကလေးကရီးစားထားတဲ့တာ။ဒါပေမဲ့စိုးပိုင်တကယ်ချစ်မိတဲ့သူကတော့တယောက်ပဲရှိရင်သူကဆရာ哦ဘာတူလဲမသိချင်ပါနဲ့တော့ဆရာရင်သူကစိုးပိုင်ကိုကန်သွားတာကဲရောက်ပြီဆရာစိုးပိုင်ကကားလေးကိုစေယုံကြီးရှိမှညင်သာစွာရဲလိုက်ပါတယ်ကဲကျေးဇူးတင်ပါတယ်ခင်ဗျာနောက်လေကျွေးနိုင်ဝေးနိုင်ပါစေနော်ဟုတ်ကဲ့ကျွေးပြရစီဆရာကျမလည်းငေးပြူဖုံးကြီးတွေကိုခင်မင်ပါတယ်စွန့်ကတ်ချင်ပါတယ်ခင်စိုးပိုင်ကတော့ရေမောနောက်ပြောင်းသွားပါတယ်ဟာကိုကိုပိုင်လာကြည်လားဘသူတို့တင်မောင်မောင်ကအထင်တကြီးနဲ့စိတ်ဝင်စားစားမိပါတယ်အိမ်ရောက်မှခွေးနီမခလေးမွေးနေကြောင်းကိုပထမဆုံးသိသူကတော့ညီညီပဲဖြစ်ပါတယ်နီမနီမအိုးအိုးအိုးညီညီနောက်မှခင်ဦးကထညက်ခဲလေးကင်ကလိုက်သွားပါတယ်ကိုကိုကတော့ထုံးစံအတိုင်းနောက်ဆုံးမှပဲဖြစ်ပါတယ်ဒီမဒီမတွေ့ပြီညီညီကတော့អော်ပါတယ်မျိုးကိုကျင်းရက်ပြီးလဲလျောင်းနေတဲ့နီမကိုထညက်ခဲလေးပြစ်ပေးလိုက်ပါတယ်နီမကတော့ညီညီကိုကြည့်ပြီးမသိမသာအနီးမြန်ပြပါတယ်။ဟာအနက်လေးလှတယ်ကွာဝဝလုံးလုံးလေး။ဟာကိုကိုလာကြည့်လာကြည့်ဒီအချားလေးကပိုလှတယ်။ဒီမှာဒီမှာနှကောင်းအဖြူလေးနဲ့ငါကတော့ခင်ဦးကိုအမလေးနော်။ခင်ဦးကတော့ခွေးနီမကိုကောင်းပုတ်ပြီးချော်ရင်ခွေးလေးတစ်ကောင်ကိုဆွဲကင်လိုက်ပါတယ်။အားလုံးပေါင်း6ကောင်တည်လားကိုကိုအထီးကနှကောင်အမလေးက4ကောင်။အင်းအောက်မှာမှောင်လိုက်တာ။อีหาแหนเล่แหนเน่ญีญีหาเนนุไอ่งกอกกะเล่จั่วติ๋นนี่จีเบ่ညစ်ปัดไลด่าออมมาจี้เจ๋นตุเนนุไอ่งอ่าวเมียซิ้นจีบ่าวดีโลเบ่หนีมาบ่ญีจี้กะจิตสาแกเมียผิดนี่เด้คินอูเปียวเล่เปียวเจ๋นเสียบ่าจั่วติ๋นนี่กะร่อเนียอะแหน่เม่ผิดบ่าเด้ลากว่าถั่วจาซุแหนไลด่าออตู้ตู้เน่ตรุตองอูตาตะกงกงเน่เปียนถั่วลาจาบ่าเด้ญีญีกะแล้นกอไลด์เด้คินอูกะร่อชูติติเน่แย่หลวาแล่นจีบ่าเด้နင်ဘာရီစဉ်းစားနေတာလဲငါကခင်ကောင်းလို့တာပေါ့ညီညီရခွေးမရဖြစ်ရင်ဒုက္ခဘာဖြစ်လို့လဲဟာခွေးဖြစ်ရတာစမ်းကျက်ရဘူးကြောက်မတက်ရဘူးစိန်ပဲလေအစ်ချင်တယ်လို့အဲ့ညီညီကတော့ဟန်နဲ့ဗန်နဲ့ပြောရင်အင်ညီလက်စာကိုလှန်ကနှစ်ချေးထုတ်လိုက်ပါတယ်နင်ဘာသိလို့လဲညီညီအခုနင်ကလူဖြစ်နေလို့အဖေနဲ့အမေနဲ့နေရတာနေသာခွေးဆိုရင်နေပြီဘသူမှန်တော့တိမမဟုတ်ဘူးခင်ဦးကတော့မျက်နှာကလေးရှုံနေပါတယ်ကံကောင်းလို့ညီညီကငါသာလူမဟုတ်ပဲခွေးဖြစ်နေရင်ခွေးနီမလို့ပဲအဖေမရှိတဲ့ကလေးတွေမွေးနေရရင်ဒုက္ခသူသာခွေးဖြစ်ရင်အဖေမရှိတဲ့ကလေးမွေးရမှာဆိုပြီးကြံကြံဖန်ဖန်တွေးပူခဲ့တဲ့ကောင်မလေးအခုတော့သူ့ဘဝဟာနီမနဲ့ပါတူလေညီညီကတော့နာနာကြီးကြီးပဲပြောလိုက်ပါတယ်ကိုကိုကတော့ဘာမှပြန်မပြောပါသူမမြင်ဘူးခဲ့လိုက်တော့ခင်ဦးရဲ့ယောက်ျားအကြောင်းကိုပဲတွေးနေမိပါတယ်။အင်းလေငါနဲ့ခင်ဦးအကြောင်းသိပြီးကွဲသွားတာဖြစ်ချင်းဖြစ်မှာငါကြောင့်များလားမသိဘူး။
ငါကလည်းငါပဲလို့စဉ်းစားရင်ပြင်သက်ဆိုင်လိုက်ပါတယ်။အဲ့ဒီတော့ငါလည်းမှားသွားတာကွာ။ဘာမှားတာလဲ။အခုမှဘာမှားတာလဲ။ညီကြီးရဲ့အတန်ကတော့ဒေါသလိုင်းခက်ကတုံရင်နေပါတယ်။ခင်ဦးကိုခမည်းကြီးချစ်လည်းမချစ်ခဲ့ဘူး။တနာလည်းမတနာခဲ့ဘူး။ညီကြီးကတော့သူ့ထင်တယ်လို့ပဲဆွဲချက်တင်လိုက်ပါတယ်။ထိုနေ့ညကကိုကိုကမူးနေပါတယ်။ခင်ဆိုးပိုင်တဲ့အတူအင်းရလိပ်ဟိုတယ်သို့ပထမဦးဆုံးအကြိမ်ရောက်ဖို့ခြင်းပဲဖြစ်ပါတယ်။ကိုကိုခင်ဆိုးပိုင်ကဆရာလို့ခေါ်နေကြမှကိုကိုလို့ပြောင်းခေါ်ပါတယ်။ကိုကိုပြောလိုက်သိပြောတာပဲ။ကိုကိုကတော့အမှန်တိုင်းဖြေပြီးပါတယ်။ခင်ဆိုးပိုင်နဲ့သာအမြဲတမ်းဒီလိုသွားလာနေထိုင်ရရင်ကောင်းမယ်လို့တောင်းတခဲ့တာကလည်းအမှန်ပဲဖြစ်ပါတယ်။ဒီလိုပဲအမြဲနေချင်လိုက်နေချင်တာပေါ့။နေချင်ရင်နေကြမယ်လေ။ဒါပေမဲ့ဟိုဟိုကိုရုကဗာလဲကိုရုကချစ်သူတွေမဟုတ်ကြဘူးလို့ပြောမလို့လား။ええ、ケイソーパインがろとけけやいばれ。ここパコンリポメーティンがとろりပြောばれ。ディロレバカルロレココや。チトゥリロロライチャヨンボ。まほふら。ここがろテイナイテマ累妙とばれ。ジウェゾア染むにでケイソーパインへパコンリを便発みないばれ。ソーパインてかが漂うれるね。ソーパインを壊投とれるがあくせざないびココへ。ソーパインがれとねあぴゃいもがジウェウェに描ばれ。ကိုကိုကတက်တမြမတမြအားပေးပါတယ်ခင်ဆိုးပိုင်ကတော့ခေါင်းတဆက်ဆက်ညှိနေပါတယ်ဟိုဟိုတော်ပြီတော်ပြီဒီလန်းထိတ်ပါတယ်ရဲ့ကောင်းကောင်းပြန်တော့ good night darling good night ကိုကိုကတော့မူးမူးနဲ့ရှာချောင်းနေပါတယ်ခင်ဆိုးပိုင်ထွက်သွားမှလမ်းထဲကတရင်တိုင်နဲ့ဝင်လာပါတယ်တချင်းအော်ဆိုကျင်တော့လဲဘာတချင်းမှမရမိုးတဖွဲဖွဲကျနေတော့လဲလမ်းမှာလူကရှင်းနေပါတယ်လမ်းထိတ်ကဓမီးရောင်ကမိန်လာပါတယ်။လာကလည်းမိုးသားတွေအောက်ရောက်ရေးလုံးဝမလဲမ။အိမ်တွင်ညီညီမရှိ။တကားဝမှာတော်တန်လန်ကစီးကျူနေပါတယ်။ကိုကိုကတော့ဖွင့်ပြီးတကားကိုခြေနှစ်ကန်ဖွင့်လိုက်ပါတယ်။တဲဆုပ်ချတဲ့အိမ်လို့ချီကျူးကွန်ပြူစကားရစ်စူကအိမ်စီတို့တန်း၍လျှောက်သွားပါတယ်။ကိုကိုကတော့အိမ်ရာထဲမှာလှဲအိမ်နေပါတယ်။အိမ်အမိုးနဲ့နံရံများကတော့သူ့မျက်စီထဲမှာစောက်ထိုးမိုးမျောဖြစ်နေပါတယ်။ခုနကသူ့အရက်နဲ့မိခဲ့တဲ့ဝက်ဦးချောင်းကျော်အသားလုံးကျော်တွေကိုမြင်ရောင်နေပါတယ်။ဘဲဦးကျော်ကိုတစ်သလုံးမစားတော့ဘူးကွ။ကိုကိုကတော့အတန်ထွက်အောင်ပြောရင်တအူးရင်းရေနေပါတယ်။ကိုကိုခင်ဆိုးပိုင်ကတော့တူတူခေါ်ပါတယ်။ဘာလဲကွယ်။ကိုကိုဘယ်သွားနေလဲ။ဘဲမှမသွားပါဘူးကွယ်။ခုနကတော့ငါမရှိပါဘူး။ရှိပါတယ်။ကိုကိုကတော့ပြုံးရေချင်နေပါတယ်။အိုးမရှိပါဘူး။အိမ်မှလည်းမရှိ၊စေယုံမှလည်းမရှိ။ဘဲလျှောက်လည်းနေတာလဲ။အဖေမူးလဲလို့ကိုကိုရဲ့အဖေမူးလဲလို့အခုစေးယုံမှာညီညီစောင့်နေရတယ်။ညီညီကတော့ကိုကိုကိုစေးယုံလိုက်ခဲ့အောင်နဲ့ဒရက်ဆက်ထွက်ပေါ်နေတဲ့စကားတန်ကိုနားထောင်ရင်ကိုကိုကောင်းနေမှာဝေဝဝဖြစ်လာပါတယ်။စကားပြောနေသူကိုအသေးအချာအာယူပြီးကြည့်တယ်။မျက်နှာကနှစ်ထပ်ဖြစ်နေတယ်။ခင်ဦးဖြစ်သွားလိုက်စိုးပိုင်ဖြစ်သွားလိုက်နီးလိုက်ဝေးလိုက်ဖြစ်နေတယ်။စိုးပိုင်ရဲ့ကိုကိုကချော့မော့တယ်လို့ပြောတယ်ကိုကိုဘာဖြစ်နေတာလဲဦးချောင်းချောင်းနဲ့ဘာဖြစ်လို့လဲကွယ်သူ့ပခုံးကိုအားမလို့အားမရနဲ့ကြိုက်လှုပ်တော့လက်ကလေးများကိုကိုကိုကစီး၍ဖန်ထားလိုက်ပါတယ်ဆိုးပိုင်ဘဲကဆိုးပိုင်လဲကိုကိုရဲ့ခင်ဦးပါခင်ဦးလေအရက်စောကလည်းနမ်းလိုက်တာဟောတော့ကိုကိုရက်တွေတောက်ထားတယ်လားနည်းနည်းပါကွာကိုကိုကတော့ချွတ်ချွတ်နွဲ့နွဲ့ပြောလိုက်ပါတယ်အရေးကြီးတာကတော့ထိုမိန်းကလေးကိုသူပွေဖက်ထားခြင်းသည်နမ်းဆိုင်ခြင်းသည်အခုချိန်မှာတော့ကိုကိုဒီအယူအမဲသားကိုတပိုင်းတစစားခဲ့ရတဲ့အယူကိုကိုဘာလုပ်တာလဲဘာလုပ်တာလဲလို့ဖေဖေမူးလဲလို့ကိုကိုရဲ့ခင်ဦးပြောတာကိုနားထောင်စမ်းပါအဖေစေးယုံမှာအိုးကိုကိုလှုပ်ပါစိုးပိုင်ရဲ့ဘာလို့ယုံနေတာလဲစိုးပိုင်မဟုတ်ပါဘူးခင်ဦးပါကိုကိုရဲ့ခင်ဦးဆိုလဲညီငယ်နေမယုံပါနဲ့ကွယ်ကိုကိုဘာဖြစ်နေတာလဲကိုကိုညီကြီးကမှားလိုက်တယ်စေးယုံကိုလိုက်ခဲ့ပါတဲ့ခင်ဦးပါပြောပြောကိုကိုမကြားတော့ပါခင်ဦးရဲ့ဘွားကိုကိုကိုမဆာမနာဖြစ်စည်းခဲ့တာပါပဲညီညီကတော့မကြင်မချမ်းထပ်ပြောပါတယ်ခင်ဦးရဲ့ဘွားကိုကိုကိုမဆာမနာဖြစ်စည်းခဲ့တာပဲလို့ညီညီကတော့မကြင်မချမ်းထပ်ပြောပါတယ်ခင်ဆိုးပိုင်ပြောမှုတွေစကားကိုတတိရတယ်မြမာရီကသာယူချောင်ချောင်နဲ့အပြူစစ်မှမစစ်မှပြဿနာတွေတက်တာတကယ်တော့ဒါကပြဿနာမဟုတ်ဘူးကိုကိုရာလို့ပြောမှုပါတယ်ခင်ဆိုးပိုင်အပြူစင်မဟုတ်ကြောင်းသူတည်တည်သို့တော်လဲလက်ထက်ယူရန်ဝင်မလေးခင်ခင်ဦးကိုလည်းထိုနည်းတူလက်ထက်လိုသူရှိနေမိတာခပ်ပေါ်ပေါ်တွက်ခဲမိတယ်ညီညီကသာဒေါသထွက်နာကြီးနေတော်လဲ
ခင်ဦးကတော့ကိုကိုကိုဒေါသဖြစ်ပုံမရနာကြီးပုံလည်းမရပါယူးယူးမုံမုံနဲ့အိပ်ပျော်သွားပြီးဖြက်ခနဲ့နိုးလာတော့နယံကိုမိကထိုင်ရင်သူ့ကိုငေးကြည့်နေတဲ့ခင်ဦးကိုတွေ့ရပါတယ်ခင်ဦးရဲ့ပါပြင်မှာလည်းမျက်ရည်စာရီစွန့်ထင်းနေပါတယ်ဟင်ခင်ဦးသူကအလံတကြားထားထိုင်လိုက်ပါတယ်ဖြစ်ပျက်ခဲ့တဲ့အချိန်လေးရရက်ကိုချက်ချင်းသဘောပေါက်သွားပါတယ်ညီမလေးလိုနေခဲ့တဲ့ခင်ဦးကိုသူကျူးလွန်မိခဲ့ပါတယ်ဖေဖေဆေးယုံမှာအကိုခင်ဦးကတော့တူတူလေးပြောပါတယ်အဖေရဲ့ညတော်ကအိမ်မှာမူလေးပြီးဆေးယုံပို့လိုက်ရတယ်ကိုကိုလိုက်သွားရမလားလိုက်သွားဖို့လာပြောတာပဲခင်ဦးရောအိမ်ပြန်မယ်လေခင်ဦးကိုကိုစိတ်ဆိုးနေတာလားခင်ဦးကကိုကိုအားတူတူဝေငေးကြည့်ပြီးမှခေါင်းကိုအသာရမ်းပြပါတယ်ကိုကိုအပြစ်ကြီးမဟုတ်ပါဘူးခင်ဦးလည်းမှားတာပါပဲသူ့ကိုတောင်းပန်ရှိုးနေတဲ့အကြည့်လေးနဲ့ကိုကိုအားမချီပြုံးလေးပြုံးပြပါတယ်။တကားဝရောက်တော့ခင်ဦးကထပ်ပြောတယ်။ငိုလို့မလို့ဖြစ်နေတဲ့ကိုကိုအားအတန်ကြာအောင်စိုက်ကြည့်ပြီးမှခြာကနေလှည့်ထွက်သွားပါတယ်။ခင်ဦးနေဦးလေကိုကိုလိုက်ပို့မယ်။ရပါတယ်။ဆေးရုံကိုသာသွားပါ။လက်ရောင်ကတော့မိမ့်မိမ့်လေးလင်းနေပါတယ်။မိုးခွေလေးများကတော့တဖြောက်ဖြောက်ကျနေဆဲပဲဖြစ်ပါတယ်။ကိုကိုကတော့ခင်ဦးကိုမျက်စိတဆုံလှမ်းကြည့်နေမိပါတယ်။သူတို့နေရာလမ်းကြိုးလေးတွေကြွေဝင်သွားကမှနယံကိုမိကခြေဆင်း၍ထိုင်ချလိုက်ပါတယ်။ဒါရောင်မိခင်ဦးကကိုကိုကိုအပြစ်တင်စကားလုံးဝမပြောခဲ့ဘူး။ညီညီကတော့မကြေမချမ်းပြောရင်ချောင်းတဟုတ်ဟုတ်ဆိုနေပါတယ်။တောက်နေချာမဟုတ်လို့လားမသိဘူး။ဒူးရလောက်မကြိုက်ပါဘူးဗျာ။ညီညီကတော့သူ့လက်ထဲမှာစီဂရက်ကိုကားပြင်ဘက်သို့လွှင့်ပြလိုက်ပါတယ်။အော်မိခင်ဦးအချစ်ကြီးပုံများကျွန်တော်ကအပြစ်တင်စကားပြောရင်တော့သူ့ချောင်းနဲ့သူဖြစ်တာကိုကိုပြစ်မဟုတ်ပါဘူးတဲ့။ကွယ်ပြီးပြောနေသေးတာ။ကာလန်ပြီးမှကိုကိုဝင်ဦးကြီးများကတော့ထီထီကြီးငြိမ်သက်နေကြပါတယ်။မိခင်ဦးကတော့ကိုကိုကိုအသေးနှလုံးအားပုံပြီးချစ်ရှာတယ်။ကိုကိုစိတ်နှောက်ယှက်ဖြစ်မဲ့စိတ်မချမ်းသာမဲ့ကိစ္စကိုကိုကိုမတွေးခင်သူကတွေးပြီးသား။ငါသိတာပေါ့ညီညီရဲ့။ကိုကိုကတော့စိတ်ထဲမှနေပြောမိပါတယ်။ခင်ဆိုးပိုင်ကတော့ကိုကိုကိုပစ္စည်းဥစ္စာတွေအလုံးပုံပေးပြီးယူခဲ့တယ်။အဲချစ်တယ်ပဲဆိုပါတော့။ကိုကိုစိတ်ကိုဘယ်တော့မှမတွေးဘူးသူတွေးတာကသူ့စိတ်အကြောင်းပဲညီညီကတော့မပွင့်တပွင့်ရင်နေပါတယ်အဲ့ဒါကိုလည်းငါသိခဲ့တာပါပဲညီညီရဲ့ကိုကိုကတော့ထက်၍စိတ်ထဲမှပြောမိနေပါတယ်ဒီစည်းလေးသွင်းနေတော့အဖေဘီမှနေပေးပါကိုကိုရဲ့ခင်ဦးတယောက်တည်းဆိုတော့စည်းကုံငယ်လေးရင်ဘာလို့ရမှန်းလဲမသိဘူးလေခင်ဦးကတော့မျက်နှာငယ်လေးနဲ့ပြောပါတယ်ကိုကိုကတော့ကောင်းငိမ့်နေဦးလေးမောင်ကတော့လေးဖြတ်ချင်းပဲဖြစ်ပါတယ်။ငကူလေးက6တောက်တစ်ချောင်းသာရှိရတဲ့အချိန်ကြံ6တောက်တစ်ချောင်းကပါလေးဖြတ်၍ကိုယ်တိုင်းတည်တဲ့ဘဝသို့ရောက်ရတယ်။ကိုကိုရမင်းကွာတညာလုံးပဲပြောင်းနေတာလေ။အိမ်လဲပြန်မလာဘူး။ဆေးရုံလိုက်ခဲ့ဖို့မိခင်ဦးလာမပြောဘူးလားလို့မကြေမထမ်းပြောနေတဲ့ညီညီကိုဂယုမဆိုင်ပဲဦးလေးမောင်ကသာအရေးတကြီးစမ်းသပ်နေပါတယ်။အမှန်စစ်စစ်ကိုကိုကလည်းအလုံးရှုပ်ချင်လွန်၍ရှုပ်နေသူမဟုတ်ဦးလေးမောင်နဲ့ရောညီညီနဲ့ရောကြာရှည်မျက်နှာချင်းမဆိုင်ခင်တော့ကြောင့်ပဲဖြစ်ပါတယ်။ဦးလေးမောင်ကတော့ဆေးရုံမှာတပတ်ခန့်ကြာပြီဖြစ်တယ်။သို့တော်လည်းအခြေအနေကတော့တိတ်မတူတက်လာပါ။ဆရာဝန်ဆရာမတို့ရဲ့ကြိုးပမ်းမှုကြောင့်အင်းအားပြေကမျက်နှာကလန်းဆန်းတော့လေ။ခြေနဲ့လက်တို့ကတော့လှုပ်ရည်မရသေးပါ။ညီညီနင်ပြန်ချင်းပြန်တော့လေ။ညာကရောအိယာရဲ့လား။နင်လည်းပင်မန်းပါတယ်ဟာ။နောက်နေ့ကျရင်တော့ငါအလူငှားထားမှာပါ။နင်လေအလုတ်ပြက်အခိုင်ပြက်နဲ့ရပါတယ်ခင်ဦးရဲ့ဦးလေးမောင်သာစီးသွားချင်ငါ့ကိုလှမ်းလို့လိုက်ငါကသူ့ဝင်းမှာအဲ့လိုကြီးပျော်နေတာဟာညီညီကတော့ဦးမေးပောင်ဘေးမှာနေရောညပါဆောင်ပေးနေပါတယ်ရပါတယ်ဒီမှာငါလည်းရှိနေမှာပဲညီညီမင်းပြန်ပြီးရေမိုးချိုးတဝအိပ်ပြီးမှပြန်လာခင်နော်ကိုကိုကလည်းဒီတရက်တော့ဦးလေးမောင်ဘေးမှာနေမယ်လို့ဆုံးဖြတ်ထားပါတယ်ဒါကြောင့်ညီညီအားပြန်လွတ်လိုက်ပါတယ်ညီညီမပြန်ခင်ခင်ဆိုးပန်ရောက်လာတော့ကြောင်းပဲဖြစ်ပါတယ်။ကိုကိုရရှာလိုက်ရတာခင်ဆိုးပန်ရကိုကိုရဲ့လက်မောင်းများကိုစုပ်ကိုင်းနေပါတယ်။ဆရာဝန်ကိုကိုအောင်ဒီဘက်သွားတယ်လို့နတ်စမလေးကပြောလိုက်တာနဲ့ဆိုးပန်လိုက်လာခဲ့တာ။ဟင်ဘယ်ကိုလဲ။ဥကွာလိုက်ခဲ့ပါဘဲဖြစ်ဖြစ်ဆိုးပန်ဒါကကိုရဲ့ညီလေးညီမဒါကဦးလေးကိုကိုကတော့ကြားဖြတ်ပြီးမိတ်ဆက်ပေးပါတယ်။ခင်ဆိုးပန်ကအားလုံးကိုဝေးကြည့်ကပြုံးပြတယ်။သူ့ကိုမျက်နှာငယ်လေးနဲ့ကြည့်နေတဲ့ခင်ဦးရဲ့ပကုံးကိုအသာလေးပုံ၍သူ့လေ့ကျင်တာကိုသာပြောတယ်။ညီမကြီးညီမရဲ့ကိုကိုကိုခဏခေါ်သွားမယ်နော်။ခင်ဦးကရောင်ကန်းကန်းနဲ့ခေါင်းငိတ်ပြရလိုက်ပါတယ်။ကဲအားလုံးပဲသွားလိုက်အောင်မယ်နော်။
ခင်ဆိုးပိုင်ကတော့ကိုကိုရဲ့လက်ကိုဆွဲရခေါ်သားပါတယ်။သူ့ရဲ့အနောက်ဘက်မှာညီညီကတော့တောက်ခေါက်တန်းကိုကြားလိုက်ရတော့ကိုကိုရဲ့ပခုံးကတော့အလိုလိုကျုံဝင်သွားပါတယ်။မင်္ဂလာဆောင်တစ်ခုသွားเสียရှိလို့ကိုကိုရဲ့ခင်ဆိုးပိုင်ကကိုကိုအားအဝတ်အစားသင်များဆင်ပေးပါတယ်။ကမန်းကတန်းဝယ်လိုက်ရတာတွေလေးဈေးကြီးပေမဲ့အဆင်ပြေသားပဲ။ထို့နောက်ကိုကိုကတော့စထရင်းဟိုတယ်မှာမင်္ဂလာဆောင်တစ်ခုကိုခေါ်သွားပါတယ်။အော်ကိုခင်မောင်အေးပါလား။မင်္ဂလာဧကံပွဲလာတဲ့လူတူဦးစီတို့ခင်ဆိုးပိုင်ကကိုကိုအားဆွဲခေါ်သွားပါတယ်။ကျုံတို့မိတ်ဆက်ရအောင်မေခင်ဆိုးကြီးဒါကဒေါက်တာခင်မောင်အေးတဲ့ကိုကိုတို့ထက်စီနီယာဖြစ်မယ်ထင်တယ်။ဒါကတော့ကိုကိုပါဆိုးပိုင်ရဲ့ဒေါက်တာကိုကိုပါအမျိုးသားနှစ်ဦးလက်ချင်းဆွဲရနှုတ်ဆက်ကြပါတယ်။ဆိုးပိုင်ရဲ့ဒီမင်္ဂလာဆောင်ကဘာများအရေးကြီးနေလို့လဲဟိုမှာဦးလေးကိုဒီတိုင်းထားခဲ့ရတာသူကတော့မရေတရေနဲ့အပြစ်တင်စကားဆိုပါတယ်။ဆိုးပိုင်ရဲ့မျက်လုံးများကတော့ဆူဆူရဲနဲ့အယောင်တောက်သွားပါတယ်။ဆိုးပိုင်အတွက်တော့မင်္ဂလာဆောင်ကအရေးကြီးတယ်ကိုကိုရဲ့ကိုကိုကအဲ့ဦးလေးအရေးကြီးတယ်ထင်ရင်လည်းအဲ့ဦးလေးစီမှာပဲနေတော့လေဆိုးပိုင်စီကိုမလာတော့နဲ့အရေးမဟုတ်ပါဘူး။ကိုကိုကတော့ဆိုးပိုင်ကထိတ်လန့်တကြားကြည့်မိပါတယ်။ခန္ဓာကိုယ်ချင်းရင်းနှီးပြီးဖြစ်တော့လေလမ်းခွင့်ရံစကားကိုလွယ်လွယ်ကူကူလေးပြောရတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။ဒီတစ်ချိန်လုံးခမည်းကဟိုမိမနဲ့တစ်ချိန်လုံးတွဲခုန်နေတာပဲ။ခင်ဗျားမအကျဉ်းတရားနည်းနည်းမှမရှိဘူးကိုကိုရင်ထဲမှာတော့ပူစာစာကြီးဖြစ်လာပါတယ်ညီကြီးစကားကိုခြေပါရန်မကြိုးစားညီကြီးရဲ့စကားတွေကမှန်တဲ့စကားတွေပဲဖြစ်ပါတယ်အင်းရရေပြင်ပေါ်မှာရွက်လီဖြူဖြူလေးများကရှက်တိုက်ပြီးပြေးနေပါတယ်ဟေးကိုကိုလှေပေါ်မှာခင်ဆိုးပိုင်ကလှမ်းပြီးလက်ပြတယ်အင်းကြီးဖြူဘောင်းမီဖြူအတော်ကလေးနဲ့လေကလေးမှပဝါနေနေလေးစီးထားပါတယ်ကိုကိုလာမလားကိုရင်မကူးတဲ့ဘုံခတ်တော်တာပဲဒီတောသားလေးကလည်းခင်ဆိုးပိုင်ကတော့ရွက်ကိုထန်းကကန်းတို့ကတ်လာပါတယ်ပြောစရာရှိလို့နေကင်းကတော့စေးရုံကိုဖုံးဆက်သေးတယ်ကိစ္စအထူရှိလို့လားအင်းသိအေးတကြီးတော့မဟုတ်ပါဘူးကိုကိုလက်မောင်းကိုမိခိုးကကန်းပေါ်သို့တက်လာပါတယ်ကိုကိုဘီယာတောက်အောင်မလားကောင်းသားပဲခင်ဆိုးပိုင်ကတော့ရက်လီအသေးအဆောင်အုံနဲ့ဝင်သွားပြီးဘီယာနှစ်ခွက်ကိုအမြုံတဝီဝီနဲ့ယူလာပါတယ်ကဲပြောစမ်းပါဦးဆိုးပိုင်ကိုအရင်နှမ်းမအောင်ကိုကိုကလည်းဆိုးပိုင်ကတော့ကိုကိုအားခန့်နှဲနှဲမိလိုက်ပါတယ်ကိုကိုကလည်းအမဲသားကြိုက်သောအယူဖြစ်နေပြီမို့ခက်ကြမ်းကြမ်းဆွဲပွေလိုက်ပါတယ်ဆိုးပိုင်တို့လက်ထက်ချစို့ကိုကိုရဆိုးပိုင်ကခတ်တူတူပြောပါတယ်မျက်လုံးလေးများကတော့ရှည်ဝေလာပါတယ်ကိုကိုကလည်းရင်တိန်တိန်ကိုလာပြီးခင်ဆိုးပိုင်ဟာတန်တော်ကြီးမိပါတယ်ဘာဖြစ်လို့လဲဩဘာရင်မဟုတ်ပါဘူးလက်ထက်လိုက်ရင်ပုံများပြောဖို့ကောင်းမလားလို့ပါဆိုးပိုင်ကတို့ကိုတကယ်ချစ်လို့လားချစ်တာပေါ့ဘာဖြစ်လို့ချစ်တာလဲကိုကိုကဆရာဝန်နောက်ပြီးရိုးတယ်ဆိုးပိုင်ကရိုးရိုးသားသားဆရာဝန်လေးတယောက်ကိုလက်ထက်ချင်တာလေဆိုးပိုင်ကအမြင်ကက်လောက်ဆရာအောင်ပွင့်လေးနေပါတယ်အမြင့်ဝင်နေတဲ့ဘီယာကွက်ကိုမောတော့လိုက်ရင်ကိုကိုဟာမျက်စိတစ်ဖက်မိပြလိုက်ပါတယ်ကိုကိုကရောဆိုးပိုင်သာဟုတ်ခင်ဦးဆိုတဲ့ကောင်မလေးလိုမဟင်းငါရောင်းရရင်ရောချစ်ဦးမှာလိုက်ချစ်မှာပေါ့ဆိုးပိုင်အခုလိုမချမ်းသာရင်ရောချစ်မှာလားချစ်မှာပေါ့ကိုကိုကတော့လည်ရန်ကြိုးစားပါတယ်ဟုတ်လို့လားကိုကိုခင်ဆိုးပိုင်ကကိုကိုရဲ့မိကိုစုပ်ပိုင်ကမျက်နာကိုအသေးချာကြည့်ပါတယ်ကဲပါလေဆိုးပိုင်တို့တယောက်ကိုတယောက်ကြိုက်ပြပြီးသားပဲခင်ဆိုးပိုင်ကချစ်သည်ဆိုတဲ့စကားကိုအသုံးမပြုတာကိုတော့ကိုကိုကတတိထားမိလိုက်ပါတယ်ရှေးလာ20ရက်နေလက်ထက်ရအောင်လေဟာဒါဆိုရင်နှစ်ပတ်လောက်ပဲလိုတော့တာပေါ့မမြင်လို့မလားဘာမှလည်းမစီစဉ်ရသေးဘူးခင်ဆိုးပိုင်ကတော့ကိုကိုရဲ့ပါကိုမထီတထီနမ်းရင်းရပါတယ်ပတ်စံရှိရင်အလုံးပြီးရဲ့ကိုကိုရဲ့စီစဉ်ရတွေချက်ချင်းပြီးသွားစေရမယ်ကရဝိတ်မှာညနေ3နာရီနော်ခင်ဆိုးပိုင်ကအချိန်ကိုပါအတိအကျပြောပါတယ်ဘာလို့အင်းရလိတ်မှာမလုပ်တာလဲအင်းရလိတ်မှာကအဲ့ဒီအချိန်မအားဘူးကိုကိုရဲ့ဩဆိုးပိုင်ကစုံလန်းပြီးသားကိုဟုတ်တယ်အင်းရလိတ်မှာကိုခင်မောင်အေးကညနေ3နာရီလက်ထက်မှာတဲ့ဒီတော့ဆိုးပိုင်ကလည်းကရဝိတ်မှာညနေ3နာရီပေါ့ကိုကိုကတော့တလောကလုံးအားတီးတူးချိန်ဆပြစ်လိုက်ပါတယ်ခင်ဆိုးပိုင်တရားဘယ်အတွက်ကြောင့်ချက်ချင်းကြီးအလော30လက်ထက်လို့ရာကိုတော့အခုမှပဲသိရပါတယ်ဒီပုံဒီနည်းနဲ့တော့အိမ်တော်မကြချင်ဘူးဆိုးပိုင်ရလို့ပြောချင်တော့လဲပြောမထွက်ခဲ့ပါဘာလဲဆိုးပိုင်နဲ့လက်ထက်ရတော့မယ်ဆိုတော့ခင်ဦးကိုသတိရသွားလို့လိုက်အော်ဘာဆိုင်လို့လဲကိုကညမလေးလိုနေတာပါကွာ။ကောင်မလေးတော့ဆွေးသွားမှာပဲ။တနာတော့တနာပါတယ်။ခင်ဆိုးပိုင်ကတော့ခင်ဦးရဲ့ခံစားမှုကိုထူးထူးဆန်းဆန်းတွေးနေပါတယ်။ကိုကိုကတော့ဘာမှပြတ်မပြောပဲငြိမ်လိုက်ပါတယ်။အင်းမြတော်လေးကိုတဝါကြီးရှူရှိုက်လိုက်တယ်။
သို့တော်လည်းအသက်ရှူရင်းမဝခြင်းရှင်ထဲမှာဘာကလီစားမှမရှိတော့သလိုပဲအကုန်လုံးဆွဲထုတ်ထားသလိုဟာနေပါတယ်အံဩစရာကောင်းလာအောင်မျိုးသိမ့်နိုင်တဲ့ကောင်းပါလိလရောင်ကမှိန်ပြပြလင်းလာပါတယ်ခလန်းလန်းမှာထောက်ကျန့်စစ်သင်ချိုင်းကိုမြင်နေရပါတယ်သူ့ကိုဒီလိုကျူးလွန်ထားပြီးဒီပြင်းမိန်းမနဲ့တရဲတွေသွားလာနေတာကိုဘာတကွန်းမှမပြောဘဲကြည့်နေရှာတယ်ကိုကိုကတော့ညီညီရဲ့လက်တွေကိုလှမ်းဆုပ်ရင်းတော်ပါတော့ညီညီရဲ့လို့စိတ်ထဲမှာတောင်းပန်မိပါတယ်သူ့ရင်ထဲကိုခဏလောက်များဝင်ကြည့်စမ်းပါဦးမြာကိုကိုကသူ့ဘက်ကလုံးဝမစင်စားခဲ့ဘူးကိုကိုကောင်းထဲမှာစိန်တွေရွှေတွေတိုက်တွေကားတွေပဲရှိခဲ့တာနော်ညီညီရဲ့အတန်ကတော့ခါသေးလာပါတယ်ခင်ဦးကကိုခင်ဆိုးပိုင်းတို့ပစ္စည်းမရှိပေမဲ့မာနာတော့ရှိရဲ့တိလားဘယ်တော့မှမျက်ရည်ထိုးခိုင်းမှာမဟုတ်ဘူးညီညီကသာပြပြခါခါပြောနေပါတယ်ကိုကိုကတော့ဘာမှပြန်မပြောနိုင်ပါဟုတ်တယ်ခင်ဦးကတော့မျက်ရည်ကလုံးဝမထိုးခဲ့ပါခင်ဦးကသာခင်ဆိုးပိုင်ကိုမြူပါနဲ့လို့ပြောရင်သူယူပြင်မှယူပြခဲ့မှာပါမထနိုင်မသွားနိုင်နဲ့ဦးလေးမောင်ကြာရှည်ဝေဒနာကိုခံစားရပြီမဲဆေးရုံကဆင်းလာပြီးတလားခန့်အကြာမှာတော့တည်ဆုံးခဲ့ရတယ်ဦးလေးမောင်ရက်လေပြီးနောက်နေမှာပဲကိုကိုကလက်ထပ်တော့မယ့်အကြောင်းကိုခင်ဦးကိုဖွင့်ပြောခဲ့ပါတယ်ခင်ဆိုးပိုင်နဲ့လားခင်ဦးကတော့တူတူလေးမြည်ပါတယ်ကိုကိုသူ့ကိုချစ်ရလားသူကရောကိုကိုကိုချစ်ရလားကိုကိုချမ်းချမ်းသာသာနေခြင်းနဲ့ခင်ဦးရဲ့ကိုကိုတို့ကမွေးကလေးကကပ်ပါလာတဲ့ဆင်းရဲတဲ့အချိန်တွေကနေထွက်ပြီးပြေးခြင်းနဲ့ခင်ဆိုးပိုင်ဟာအမှန်တိုင်းမဝင်ခံခဲ့တော့လဲခင်ဦးကိုတော့အမှန်တိုင်းဝင်ခံခဲ့ပါတယ်ကိုကိုဆရာဝန်ဖြစ်ပြီပဲငွေရှာနိုင်သားပဲကိုကိုရဲ့အော်ခင်ဦးရဲ့ဘလောက်များများရအောင်ရှာနိုင်မှာမို့လို့လဲဒီပုံစံနဲ့ဘယ်တော့ကားစီးနိုင်မှာလဲဘယ်တော့တိုက်ဆောင်နိုင်မှာလဲခင်ဦးရဲ့မျက်လုံးလေးများကတော့ရေဝေနေပါတယ်လူယုံမှာရှင့်ကိုမကြည့်ဘူးကျမကိုနှစ်မချင်းမစာမနာဖျက်ဆီးခဲ့တယ်ဆိုတဲ့စကားတွေကိုကြားရမလားလို့ကိုကိုကတော့ရှင်ခုန်နေပါတယ်သို့တော့ဒေါသတန်ရန်တွေ့တန်တွေကိုကြားရရင်တော့ကိုကိုဒီမျှစိတ်ထိခိုက်ရမယ်မဟုတ်အခုတော့မမျှော်လေးနဲ့ဗမာအတိုက်ခိုက်ခံလိုက်ရသလိုပဲရှင်ထဲမှာတော့ပြောင်းဆန်သွားပါတယ်ခင်ဦးကိုကိုကိုစိတ်မဆိုးဘူးလားကိုကိုလက်ထက်တာကိုသဘောတူရဲ့လားမျက်ရည်တွေဝဲနေတဲ့ကိုကိုအားငိတ်ကြည့်ပြီးခင်ဦးကတော့ခေါင်းကိုဖြင်းညင်းစွာညှိပြပါတယ်။ကိုကိုကခလီးမှမဟုတ်ပဲကိုကိုဟာကိုကိုဆုံးဖြတ်ပြီးရှောက်တဲ့လမ်းကိုခင်ဦးကဘာသာနိုင်မှာမဟုတ်လို့လေကိုကိုရဲ့ခင်ဦးကတော့တုံ့ကြီးသောအတန်လေးနဲ့ပြောပြီးနေရာမှကမန်ကဒန်ထားလိုက်ပါတယ်။ခင်ဦးနဲ့ညီညီကတော့နှစ်ယောက်လုံးပညာတပိုင်းတစားနဲ့ကြောင်းထွက်ခဲ့ကြသူများပဲဖြစ်ပါတယ်။ညီညီကစာဆိုရင်လုံးဝလှင့်မကြည့်ချင်တော့လေခင်ဦးကတော့ပညာရေးကိုစိတ်မကုန်ပါကျူရှင်မီယူဖြစ်တော့လဲစာချက်ပြီးအလွတ်ဖြစ်တယ်ကိုကိုတို့မင်္ဂလာဆောင်ကိုဖိခင်ဦးဘာလက်ဖွဲ့ရမလဲမလိုပါဘူးဟာကိုကိုကတော့စိုးနေစွာပြောလိုက်ပါတယ်ခင်ဦးကတော့တခုခုအမှတ်တရလေးတော့ပြီးကျင်နေကိုကိုရင်ခင်ဦးကတော့အတန်ကိုထိမ့်ပြီးပြောနေပါတယ်ခင်ဦးရဲ့စိတ်ပဒီလေးပြီးလိုက်ပါလိုက်ကိုကိုကစိတ်ကူးရရပဲတောင်းလိုက်မိပါတယ်ခင်ဦးတစ်ချောက်ချောက်စိတ်တက်၍လက်စီတက်နေတဲ့ဝါချင်းချင်းအယောင်များဖြစ်နေပြီးတန်းနေပြီးဖြစ်တဲ့ထိုစိတ်ပတိလေးကိုခင်ဦးအစာအမှတ်တရယူသွားခြင်းနဲ့ဟင်စိတ်ပတိကြီးကိုဟုတ်တယ်ဘာလို့ဖို့လဲကိုကိုရဲ့ဟောင်းပဲဟောင်းလာပြီးခင်ဦးစိတ်နေကြပတိလေးကိုပဲလိုချင်လို့ပါကွာကိုကိုကတတိဖြစ်တော့ပတိစိတ်ဖို့တတိရအောင်မှမို့လို့လားကိုကိုရဲ့ခင်ဦးကတော့ညင်ညူတယ်လို့ပြောတော့လဲသူ့စိတ်ပတိလေးကိုအလွယ်တကူပဲဖြုတ်ပေးလိုက်ပါတယ်ခင်ဦးရဲ့ကိုကိုကိုလူယုံမာကြီးလို့မပြောတော့ဘူးလားခင်ဦးရဲ့မျက်လုံးများမှာမျက်ရည်စာများဝေလာပါတယ်ငွေမက်လိုက်တာဂုံမက်လိုက်တာလို့မပြောဘူးလားရံမတွေ့ဘူးလားဂုံမက်တာငွေမက်တာအပြစ်မဟုတ်ပါဘူးကိုကိုရဲ့ခင်ဦးကတုံတုံခိုက်ခိုက်ဖြေလိုက်ပါတယ်ဆင်းရဲတာလည်းအပြစ်မဟုတ်ပါဘူးတနခါပန်းတဲ့များကတော့မွေပြက်လာပါတယ်ကိုကိုရဲ့ရင်ထဲမှာချီကွဲစိတ်များနဲ့ပြည့်နှံ့နေပါတယ်သူကတော့ခင်ဦးရဲ့လက်လေးကိုယူရစွာနမ်းလိုက်မိပါတယ်။ကိုကိုယူတဲ့ဘွားမှာကိုကိုမပြောတော့ရင်တော့ခင်ဦးစီကိုပြန်လာခဲ့ပါကိုကိုရဲ့။ကိုကိုကခင်ဆိုးပိုင်နဲ့လက်ထပ်မဲ့မင်းဆိုတာသိရတော့ညီညီကခင်ဦးလိုပင်ကိုကိုရဲ့မျက်နှာကိုငေးကြည့်၍နေခဲ့ပါတယ်။ပြန်တွေးရတာကတော့ရင်မောလှတော့လဲပြန်တွေးနေမိပါတယ်။ခင်ဆိုးပိုင်နဲ့လိုက်။အင်းဩအကိုကိုသိတ်ခင်သိတ်ဆိုးမှုပြီးသိတ်ပိုင်နဲ့ခင်ဆိုးပိုင်နဲ့ကိုကိုကလက်ထပ်တော့မအောင်ညီညီကတော့ခေါင်းကလေးတငိမ့်ငိမ့်နဲ့တူရဲညင်းညူပြီးပြောနေပါတယ်ဘဝမှာကောင်းကောင်းနေရဖို့အရေးကြီးတယ်ညီညီမိင့ကိုဖြက်လန်းလိုက်တယ်လို့ပြောချင်လဲပြောပေါ့သူမိဘကရန်ကုန်မှာအိမ်တလုံးဝယ်ပေးမယ်တဲ့
ဒီစေးရုံမှာဟောက်စာချင်းတစ်နှစ်လောက်ပြီးပကူးသွားပြီးစည်းကမ်းဖွင့်မယ်လေမင်းလည်းအလုပ်လုပ်ဖို့မလိုတော့ဘူးပေါ့ကြောင်းမြန်တက်ပေါ့ညီညီကတော့ဘာမှပြန်မပြောပါမင်းအေးစစ်စစ်ကြောင်းမြန်တက်ပေါ့ညီညီရငါတို့နှစ်ယောက်လုံးချမ်းချမ်းသာသာနေရတာပေါ့ကိုကိုရကိုကိုဆရာဝန်ဖြစ်ပြီပဲကျွန်တော်ကိုတလဲထမင်းမကျွေးနိုင်ရင်ကြောင်းမထားနိုင်ဘူးလားညီညီကတော့ကိုကိုရဲ့မျက်နှာကိုစူးစိတ်ကခတ်တိုးတိုးလေးမေးနိုင်ပါတယ်ထားတော့ထားနိုင်တာပေါ့ကွာဒါပေမဲ့မင်းဘတ်စကားနဲ့ကြောင်းတက်မဲ့အစားကိုပိုင်ကားနဲ့တက်ရတာပေါ့ပဲပြုံနဲ့စားမဲ့အစားပစုံတုံးနဲ့ငမင်းနဲ့စားရတာပေါ့ကိုကိုအားမျော်လင့်တကြီးကြည့်နေတဲ့ညီညီကတော့ပြက်လုံးကောင်းတစ်ခုကိုကြားလိုက်ရတယ်လို့ပဲဟဟပပရင်မောလိုက်ပါတယ်။အော်ကိုကိုရတိုက်တူကားလို့သာရှိရင်တော့ကောင်းတာပေါ့ဒါပေမဲ့အဲ့ဒါတွေကဘဝအတွက်ဖြည့်ဆွက်ချက်တွေပါလိုအပ်ချက်တွေမဟုတ်ပါဘူးညီညီကကိုကိုအားဆူဆူရဲရဲကြည့်နေပါတယ်ကျွန်တော်ကတော့သဘောမတူဘူးကိုကိုသူတို့အတိုင်းဝိုင်းမှာကိုကိုဟာတော်ကြီးကဲတကောင်လိုပဲပွဲလည်မတင်ဖြစ်နေမှာကိုကိုစိတ်ညစ်ရမှာပဲဒါကတော့ကိုကိုဘဝကိုကိုတဖြည်းဖြည်းမြင့်မြူရမှာပေါ့ညီညီရကြားတော့လေနေသားကြသွားမှာပါဒီမှာကိုကိုညီညီတို့ကလေတိုက်နေနေချင်းရင်ကိုအစွမ်းနဲ့ကိုနေမယ်ဗျကားစီးရင်လည်းအလုပ်ကိုပိုလုပ်ပြီးပတ်စံစုမယ်ဘဲဥကို2ရက်3ရက်4 5ရက်စက်တိုက်စားပြီးချွေတာလိုက်ရင်နောက်တနေ့ပစုံစုပ်စားနိုင်တယ်။ဒါအတွက်တော့ကိုကိုရောင်းမစားဘူး။ယောက်ျားပိုင်းလုံးလည်းမလုပ်ဘူး။ကိုကိုကတော့အော်ရိပ်မိလိုက်ပါတယ်။ယောက်ျားပိုင်းလုံးဆိုတဲ့စကားကတော့သူ့နားထဲကိုတန်ရီပူနဲ့လောင်ချလိုက်သလိုဖြစ်သွားပါတယ်။မင်းနော်။ကိုကိုရဲ့တကူလုံးကတော့ထူပူပြီးဒေါသငွေများစုပွက်လာပါတယ်။ကိုကိုသာအမိလေးနှံ့သွားပြီးယောက်ျားတန်နဲ့ပိုင်းလုံးလုံးယောက်ျားပိုင်းလုံးကဲကွာ။ကိုကိုကတော့မိမိကိုမိမိဘာလုံးမိသည်မသိညီညီအားမင်းရောအောက်မှပင်ကလက်သီးနဲ့ထိုးချလိုက်မိပါတယ်ကိုကိုမိမတယောက်အတွက်နဲ့ကျွန်တော်ကိုထိုးလန်းချိန်လာလုပ်ပြီပေါ့ကိုကိုကတော့ချက်ချင်းဝမ်းနဲ့ပလက်ဖြစ်သွားပါတယ်ကျွန်တော်ကိုဘဝကိုရှောက်နိုင်တဲ့ကိုကိုဘသူ့ကိုမှမိကိုအားထားစရာမလိုဘူးမိရင်ဝဲနေတဲ့ညီညီရဲ့မျက်လုံးများကတော့တဖြည်းဖြည်းအစိမ်းအောင်တောက်လာပါတယ်ကိုကိုသူနဲ့လက်ထပ်ပြီးဒီအိမ်တော့ကိုခင်ဦးကိုပေးခဲ့ပါကျွန်တော်ကိုကိုနဲ့နောက်ထပ်တွေ့စရာဘာအကြောင်းမှမရှိတော့ဘူးညီညီကတော့ခြာကနေလှဲကအိမ်ပေါ်မှာဆင်းသွားပါတယ်ထိုနေ့ကတော့ညီညီကိုနောက်ဆုံးစကားပြောခဲ့ခြင်းပဲဖြစ်ပါကိုကိုတို့မိဂလာပွဲကိုတော့ခင်ဦးရောညီညီရောရောက်မလာခဲ့ကြပါကိုကိုကတော့နှစ်ဆုပ်ကွဲနေတဲ့ပရိသတ်ကိုကြည့်ပြီးသူတို့အတိုင်းဝိုင်းထဲမှာကိုကိုဟာတော်ကြီးကန်းလို့ပွဲလည်မတင်ဖြစ်မှာပဲဆိုတဲ့စကားကိုသတိရပါတယ်ခင်ဆိုးပိုင်တို့ဘက်ကပြိသက်တွေကတော့စိန်ရောင်ရွှေရောင်နေနဲ့တလက်လက်တောက်ပါနေတော့လဲအနေအချင်းသာတက်ရောက်တဲ့ကိုကိုရဲ့ရွက်စီရဲ့မျိုးတွေကတော့မိမိတွေညှိုးငယ်နေပါတယ်ကိုကိုတို့လက်ထပ်ပိစားဇနီးမောင်နှံကတော့ငပလီတို့ပြားရည်ဆန်ခရီးထွက်ခဲ့ပါတယ်ရန်ကုန်ပြန်ရောက်ပြီးတပတ်ခန့်အကြာမှာညီညီစီလာတော့အိမ်မှာကိုကိုမသိတဲ့လူစိမ်းများရောက်နေတယ်ညီညီကတော့သူတို့ရဲ့အိမ်ကလေးကိုအင်ရှင်အားပြန်အပ်လိုက်တဲ့အတွက်နောက်ထပ်လူကိုငှားထားခြင်းပဲဖြစ်ပါတယ်ညီညီကိုသားမကခင်ဦးကိုလည်းမတွေ့ရတော့ပါခင်ဦးလည်းအိမ်ပြောင်းသွားခဲ့ပါပြီငါမင်းစီကိုလာပါတယ်ညီညီရမင်းကအိမ်ကပြောင်းပြီးခြေရဖျောက်သွားတယ်လीမင်းကကိုအဲ့ဒီအချိန်တုန်းကမတွေ့ရတာကံကောင်းတာပေါ့ညီညီကတော့ဝေဒနာအလုံးစုံကိုအစ်တတပံပြန်လဲခံစားရတယ်လို့အသက်ရှူပြင်းနေပါတယ်အဲ့ဒီတုန်းကကျွန်တော်တို့နှစ်ယောက်စုံမိရင်လဲကိုကိုလဲတည်ကျွန်တော်လဲလူသက်မှုနဲ့ကြိုးစင်တက်ရတာပေါ့ကိုကတော့ကြိုးရဲမှာစိန်သွားပါတယ်ကိုကိုတို့လက်ထပ်ပြီးမှကျွန်တော်ခင်ဦးကိုဖွင့်ပြောတယ်စောစောကသိရင်ညီညီကကိုကိုကိုရန်လာလို့နေမှာဆိုလို့တယ်လေခင်ဦးကိုတတိယတန်တာစိန်နဲ့ကိုကိုကတော့ငိုချင်လာပါတယ်ဟုတ်တယ်စောစောကမသိရခဲ့ရလို့လေသိများသိရင်လဲကျွန်တော်ဘာများလုံးမိမယ်မသိဘူးတခါကလေဟာပြင်စည်းမှတွေ့တယ်မှတ်မိလားကိုကိုမှတ်မိတာပေါ့ကွာသူတို့လက်ထပ်ပြီး6လအကြာမှာတော့ညီညီကိုလေဟာပြင်ဈေးမှာတွေ့ရပါတယ်။ခင်ဆိုးပိုင်ကလေဟာပြင်ဈေးမှာဝက်ဦးချောင်းကိုစားခြင်းနဲ့လို့ဖုန်းဆက်ပြီးမှာတော့ကြောင့်ဈေးရုံမှာအပြန်လေဟာပြင်ဈေးသို့ဝင်ခဲ့ခြင်းပဲဖြစ်ပါတယ်။ညီညီကတော့အင်းကြီးကလေးများကိုလမ်းဘေးမှာအပုံလိုက်ခြာရောင်းနေပါတယ်။အင်းကြီးများကိုမြောက်ကကင်ရင်း16ကျန်းစိုက်တာရွေးယူ16ကျန်းလူရာရမယ်16ကျန်းလို့ဩနေပါတယ်။သူကတော့ကားတကားကိုမှီ၍ရရင်ပဲညီညီကိုငေးကြည့်နေပါတယ်။စိတ်ချင်းဆက်သွယ်နေတယ်လို့ပဲဆိုရမလားမသိ။ညီညီကလည်းသူ့ကိုဖြတ်ကနေလှမ်းကြည့်ပါရယ်။ပျော်ပြောင်းနေသောမျက်နှာတစားကတော့တင်းမာလာပါရယ်။ညီညီကိုကိုကတော့ခတ်တိုးတိုးလေးလှမ်းခေါ်မိလိုက်ပါ။ညီညီကတော့ကိုကိုအားစားတော့ဝါရောမဲ့ပုံစံမျိုးနဲ့ခေါင်းအဆခြေဆုံးကြည့်ရင်ပါးစပ်မှတီးတို့ကျိန်ဆိုးလိုက်ပါရယ်။ညီညီကိုကိုကတော့အကြောက်အလန့်မရှိထပ်၍ခေါ်လိုက်ပါရယ်။
ညီမင်းဘာဖြစ်နေတာလဲငါဘာများထက်လို့လို့လဲကွာဘာလို့တလောက်တောင်စိတ်ဆိုးနေရတာလဲကိုကိုကပါးစပ်မအတန်ထွက်မလာပဲစိတ်ထဲကနေအော်နေမိပါတယ်ညီညီကတော့သူ့လက်ထဲမှာအင်ညီနီနီလေးကိုလွှတ်ချလိုက်တယ်ခြေသေးကိုကြစ်ကြစ်ပါအောင်ဆုပ်ရင်းသူ့စီလာမယ်လို့ခြေလန်းကိုမြင်တယ်ကိုကိုကတော့ရောင်ရမ်းပြီးနောက်ဖက်သို့ခြေလန်းတလန်းဆုပ်မိပါတယ်အဲ့ဒီအချိန်မှာပဲရုပ်ရုပ်သေးသေးပြေးလွှားကြသူတွေလေးတွေမှာညီညီလေးရောပါသွားပါတယ်အဲ့ဒီတော့ကဂလုံးဖန်းတာကိုပဲကျေးဇူးတင်ရအောင်မယ်ဂလုံးသားမလာရင်တော့ဘာဖြစ်မယ်မသိဘူးမင်းငါကိုတတ်မှာလားအဲ့ဒီတော့ကတော့တက်ချင်နေတာအမှန်ပါပဲအဲ့ဒီနေ့ကခင်ဦးမွေးခဲ့တာပဲအဲ့ဒီနေ့ကဟုတ်တယ်လေကိုကိုနဲ့ကျွန်တော်လဟပြင်းဈေးမှာတွေ့ကြတဲ့နေ့ကခင်ဦးမိဖွားခဲ့တယ်လင်းကောင်မပေါ်တဲ့ကလေးကိုမိခင်ဦးကမွေးခဲ့ရတယ်ကိုကိုကတော့တကိုယ်လုံးတုန်ခါနေပါတယ်ဘာလင်းကောင်မပေါ်တဲ့ကလေးဟုတ်တယ်လေလင်းကောင်မပေါ်တဲ့ကလေးမင်းရဲ့ကလေးမင်းရဲ့သွေးလေးဘာပြောတယ်ညီညီကိုကိုကတော့ညီညီရဲ့လက်ပေါင်းများကိုအတင်းလှုပ်ခါနေပါတယ်ခင်ဦးမမင်းလက်ချက်နဲ့ကိုဝင်ရှိသွားတယ်လေဒါကိုမင်းကမသိဘူးလားအဲ့ဒါကြောင့်မို့လို့ရက်ွက်ထဲမှာတော့မနေဝတ်မဲခြေရဖြောက်ပေးတာကိုမင်းမသိဘူးလားကိုကိုကတော့ခေါင်းကိုတွတ်တွတ်ခါအောင်ရဲမိပါတယ်ဒါတွေကိုမင်းတည့်ရက်နဲ့ငွေနောက်ကိုလိုက်သွားတာမဟုတ်ဘူးလားကိုကိုရဲ့ငါမသိဘူးညီညီငါတကယ်ပဲမသိပါဘူးကိုကိုကတော့တုံလုံးချောက်ချားစွာပြောနေပါတယ်မင်္ဂလာရုံဘက်ကိုပြောင်းနေပြီးနေခဲ့ရတယ်ယောက်ျားနဲ့ကွဲတယ်လို့ပြောပြီးပတ်ဝန်းကျင်ကိုရင်ဆိုင်ခဲ့ရတယ်မင်းရဲ့သားကိုသူတတိရှိရှိမွေးခဲ့ရတယ်။ရူးရူးရဲရဲနဲ့ပြုစုပြောထောင်မှုစူးစမ်းခဲ့ပါတယ်။ဒါတွေကိုမင်းတကယ်ပဲမသိဘူးလားယင်။မသိဘူးဆိုတာတကယ်ပဲလား။ညီညီကတော့မယုံနိုင်တယ်လို့ပြောနေပါတယ်။ငါမသိရဘူးညီညီ။ငါမသိဘူး။ကိုကိုကတော့ညီညီကိုပြုံးကနေလှမ်းဖက်ကသူ့မျက်နှာကိုညီညီရဲ့ပခုံးပေါ်မှာမှောက်ချထားလိုက်ပါတယ်။ခင်ဦးရဲ့ကိုကိုကိုဘာလို့မပြောခဲ့တာလဲ။ကိုကိုကတော့ရင်ထဲမှနေ၍စိုးနစ်ကြီးခွဲကပြောနေမိပါတယ်။ပန်းစိုးရန်ကုန်တိုင်းအနားမှာဖြစ်မယ်။မြင်းဝါကြားမှနေ၍လမ်းဖြတ်ကူးနေတဲ့ခင်ဦးကိုတွေးလိုက်ရတယ်။ကိုကိုကတော့ကားပေါ်မှာအော်ခေါ်လိုက်တယ်။ခင်ဦးကခြာကနေလှဲ့ကြည့်ရဲ့။လက်ပြနေတဲ့ကိုကိုကိုမြင်တော့ရောင်ရောင်မမဖြစ်ကသူ့ရှိမှလူကိုဝင်တိုင်းမိ၍ချင်းတောင်းမှောက်ပြီးကြက်သွန်နေဦးနဲ့အာလူများလမ်းပေါ်ကိုလိမ့်ကုန်တယ်။ကိုကိုကတော့ကားကိုလမ်းဘေးမှာရက်ကခင်ဦးစီသူပြေးလာခဲ့ပါတယ်။ကျက်သွန်တဲ့အာလူတွေကိုခင်ဦးနဲ့အတူလိုက်ကောက်ပြီးဆွဲခြင်းနဲ့ထည့်ပေးခဲ့တယ်။ခင်ဦးနဲ့မမြင်မတွေ့ရတာကကြာလာပြီမို့စကားကတော့ပြောချင်နေပါဗျ။ဘယ်သွားမလို့လဲခင်ဦး။ကုန်တိုက်ကိုလာတာပါ။ကျုံးတာနဲ့38လမ်းစီမှာကျက်သွန်လေးအာလူလေးဝင်ဝဲတာလေ။ခင်ဦးကတော့အတော်လေးပိန်နေပါဗျ။ဆွဲခြင်းကိုလမ်းဘေးပလက်ဖောင်းပေါ်မှာချလိုက်ပါတယ်။ကိုကိုကတော့ခလေးချီထားတဲ့ခင်ဦးကိုနားမလည်နိုင်သလိုပဲငေးကြည့်နေပါဗျ။တာရဲဟုပြောလိုက်ရင်လဲရင်ထဲမှာလှုပ်ရှားသွားတယ်။ခင်ဦးဘယ်တော့ကအိမ်အောင်ကျသွားတာလဲ။ तू မသိလိုက်ပါလား။ခင်ဦးသားလေးလေ။ခင်ဦးကတော့သူ့သားငယ်လေးကိုယူရစွာဖတ်ထားပါဗျ။ခင်ဦးအိမ်အောင်ကျပြီကိုကိုရဲ့မျက်တောင်လေးတစ်ဖြက်ဖြက်ခရင်သူ့ကိုခတ်တူတူပြောပါဗျ။ဘသူနဲ့လဲ။ဒီလိုပါပဲ။ကျောင်းဆရာတယောက်နဲ့ပါ။အခုတော့အဆင်မပြေဘူးလေ။ကွဲသွားတယ်။ဖြစ်မှဖြစ်ရလေဟာ။ကိုကိုကတော့စိတ်မကောင်းဖြစ်မိသွားပါဗျ။ကိုကိုကတော့ဒီကောင်မလေးအချက်ခံမကောင်းရှာဘူးလို့တွေးရင်ရင်ထဲမှာနာကျင်မိပါတယ်ခင်ဦးကိုကိုနဲ့တခုခုလိုက်စားပါလားယင်အိမ်ပြောင်းသွားတာလဲကိုကိုမသိလိုက်ရဘူးအေးအေးဆေးဆေးစကားပြောရအောင်လေပြီးတော့ကိုကိုလိုက်ပို့မှာပေါ့ခင်ဦးကတော့အตาခေါင်းကိုရမ်းပါတယ်တူအော်နေတဲ့သားလေးကိုဖယင်းပါးစပ်မှတရေများကိုတုတ်ပေးနေပါတယ်ตาအခုမှတရေကြားတတ်နေတယ်လို့မစီမဆိုင်ပြောနေပါတယ်ဟိကောင်ချစ်တူလေးပြချလိုက်ကောက်လိုက်နဲ့ခင်ဦးနဲ့ပင်အသေးအချာစကားမပြောနိုင်တော့ညီညီနဲ့ရောတွေ့သေးလိုက်တွေ့ပါတယ်ကိုကိုနဲ့သူကတော့မတွေ့တာကြားလာပြီသူနေကောင်းရဲ့လိုက်ကောင်းပါတယ်တန်းငယ်ကကိုကိုလက်ပေါ်မှာအတေးလျှော့စင်းကမြေကြီးပေါ်ကပေါ်ပင်ကိုသူ့ဟာသူကောက်ပါတယ်ကိုကိုကတော့ကလေးကိုပြန်ကြည့်ရင်ခင်ဦးတို့ညီညီတို့ငွေရေးချင်းရေးအစင်မပြေရလားလို့စဉ်းစားမိနေပါတယ်ခင်ဦးပေးလိုက်တဲ့ပရီးလေးတော့ကောင်းကောင်းအသုံးဝင်နေပြီဩကိုကိုပရီးစိတ်ဖို့တတိယသေးတာလားယင်ရပါတယ်ခင်ဦးယင်ခင်ဆိုးပိုင်နေရောအစင်မပြေရင်ဖျားကန်းဝင်ပြီးပရီးစိတ်မိတော့တာပဲလीကိုကိုကတော့အတီလိုလိုနောက်တလိုလိုနဲ့ပြောနေပါတယ်ကိုကိုတို့ခလေးမရဘူးလားယင် तू ကမယူချင်ဘူးတဲ့ခလေးမငွေးချင်ဘူးတဲ့လीခင်ဦးကတော့တက်ပြင်းလေးချရင်သူ့ကိုမောကြည့်ပါတယ်ကိုကိုရှောက်ချင်တယ်လမ်းမယ်လीဟုတ်ပါတယ်ခလေးငယ်ကကိုကိုရဲ့ပါပြင်ကိုမထီတထီကြိုက်ပါတယ်ကိုကိုကအားလို့អော်လိုက်တော့လွတ်ကားတခက်ခက်ရေပါတယ်အာဒီကောင်ကတော့တကယ်ကောင်ပဲ
ညနာလဲတိတ်ရှင်တာပဲကွာချစ်စရာကြီးဟုတ်တယ်ဒါကတိတ်ငိုခဲ့တာလေသူ့အဖေနဲ့မတူဘူးသူ့အဖေကခဏခဏငိုလို့လာရင်ကိုကိုကမေးတဲ့အခါမှာတော့ခင်ဦးကကောင်းငိမ့်လိုက်ပါတယ်ဒါကမလိုက်ကိုကိုကလေဘင်းကိုဖတ်ထားလိုက်ပါတယ်ဒါကကိုကိုကိုညီညီနဲ့မှားနေတယ်ထင်တယ်ခင်ဦးကတော့ခက်ညီညီလေးပြောကမျက်နှာကလည်းညှိုးငယ်လာပါတယ်ကိုကိုကလည်းတားငင်အားအတင်းပြန်ဖတ်ထားရင်ခလေးမမွေးလို့တဲ့ခင်ဆိုးပိုင်ကိုဒေါသထွက်နေပါတယ်။လာကွဲတားကလည်းတော်ကြမိုးချုပ်တော့မှမေမေတို့ကားတိုးရအောင်ပါလေ။ခင်ဦးကတော့တားငင်ကိုဆွဲခေါ်ပါတယ်။တားကိုကိုကိုတွေ့တာကဖက်၍အော်ငင်နေပါတယ်။ဟာဖြည်းဖြည်းလုပ်ပါဟခလေးကိုဘာဖြစ်လဲခင်ဦးကခင်ဦးသားကိုလှုပ်တာလေ။ခင်ဦးကတော့ရန်စကားပြောပါတယ်။နင့်သားပဲမဲ့ငါ့ကိုချစ်လို့ကတ်တာလေကပ်ပလိစီပေါ့။အိုးဘာလို့ချစ်ရမှာလဲ။ဘာလို့ကတ်ရမှာလဲ။ချစ်ချသွားတဲ့အုတ်ထုတ်ကိုကောင်းရင်ဖုံခါလိုက်ပြီးသားကိုပြန်ဆောင်ပေးလိုက်ပါတယ်။ချထားတဲ့ချင်းနှောင်းကိုပြန်ဆွဲယူခိုင်းပါတယ်။သားကချောတယ်ဟ။ချောမှာပေါ့။အဖေတူတာကိုခင်ဦးရဲ့အတန်ကတော့ငိုတန်လေးနှစ်ပြောရင်38လမ်းစီးတဲ့သူ့ခတ်တုတ်တုတ်ဝင်သွားပါတယ်။ကိုကိုကတော့နှုတ်ဆက်စကားပဲပြောမသွားပါ။အဲ့ဒီနေ့ကတော့ခင်ဦးနဲ့သားကိုနောက်ဆုံးတွေ့လိုက်ခြင်းပဲဖြစ်ပါတယ်။ထိုနေ့မှစ၍ယနေ့ထိန်ကြီးတော့ထမတွေ့ရတော့ပါ။သူ့ရဲ့နှလုံးခုန်တန်ကသားသားလို့ညီအောင်နေပါတယ်။ငါနဲ့တခါတွေ့သေးတယ်။သူ့ဟာသူ့သားကိုချီးလို့လေ။သူ့အိမ်အောင်ကြပြီးယောက်ျားနဲ့ကွဲသွားတယ်တဲ့။ဘာလို့အမှန်တိုင်းမပြောတာလဲ။ကိုကိုအတန်ကတော့ကွဲအပ်နေပါတယ်။ငငယ်တုန်းကအမေရိုက်ရင်ဟိုတလို့တအားကြီးအော်ငိုပြီးရှိုက်ငင်တကြီးငိုပြစ်လိုက်ခြင်းပါတယ်။ခင်ဦးကအဲ့လိုပဲပြောသွားတာလားဟင်တကယ်ပါညီညီရငါကငါစီမှာကတ်နေလို့အတင်းပြန်ပြီးဆွဲခေါ်တာတော့နှုတ်မဆက်ပဲထွက်သွားတာသူ့အိမ်လိုက်ပို့မယ်ဆိုတာလည်းမရဘူးလေညီညီကတော့သူ့ရင်ထဲမှာလေဘူးကြီးတစ်ခုကိုဟူကနေမှုတ်ထုတ်လိုက်ပါတယ်မြတ်စွာဘုရားခင်ဦးအသက်နဲ့ခန္ဓာကိုမြဲရက်သားတွေးပြရစီတပည့်တော်ရဲ့အပြစ်ဟုသမျှအဝင်ချတောင်းပန်ခွင့်တော်ပေးတော်မူပါခင်ဦးကတော့အမတန်မာနကြီးပါတယ်ကိုကိုတနာတာမခံခြင်းလို့ဖွင့်မပြောတာထင်တယ်ပုံစံကပြောတော့တော့နဲ့စိတ်ကတော့အမတန်မာတာသူ့ကိုတကယ်မချစ်တဲ့သူတယောက်ကိုဘာအကြောင်းကြောင့်နဲ့မှလက်မထက်ချင်ဘူးတဲ့ခင်ဦးကတိတ်မာနာကြီးတဲ့ခင်ဦးသူ့ကိုကျွန်တော်လက်ထပ်ဖို့တားရဲ့အဖေနာမည်ခံဖို့ကြိုးစားပါသေးတယ်ခင်ဦးကလက်မခံဘူးလေကိုကိုရောညီညီရောသူ့ကိုတကယ်မချစ်ပါဘူးတဲ့ကိုကိုကအယက်မူးပြီးမားတာတဲ့ညီညီကတော့ကိုကိုမားလို့သူ့ကိုတနာတာတဲ့လေမိခင်ဦးသူရဲ့ကောင်းမကြီးလေပဝင်းကျင်တန်းကိုတယောက်တည်းလူးလဲပြီးတော့ခံရှာတာကိုကိုကတော့သူ့ကိုယ်သူအပြစ်တင်ရင်အောင်နှခန်းကိုတင်းတင်းကြိုက်ထားမိပါတယ်သူကဆရာမလှုပ်ချင်လို့တဲ့လူသူအယောက်အပေါက်နေတဲ့ရွာလေးမှာဇက်မြုပ်ပြီးနေရင်ကလေးတွေကိုစာတင်ပေးချင်နေတယ်လीကျွန်တော်တခါတော့ကတော့တင်မောင်လှနဲ့အလံလိုက်သွားဘူးတဲ့ပင်လေဝါကတိုးကုန်းဆိုတဲ့ရွာလေးမှာဆရာမမရှိဘူးလीဝေးလွန်းခေါင်လွန်းတော့လဲရဲရွာကခန်းနဲ့ဆွဲခန့်ဆရာမလည်းမမြဲဘူးဆိုတော့သူ့ကိုပြောပြတယ်သူကတော့အဲ့ဒီမှာစာတင်ပေးခြင်းနဲ့တဲ့ကလေးတွေကိုလောက်တော့တိတိကျကျတင်ပေးနိုင်ပါတယ်လေတသက်လုံးမဝင်းကားရောင်းနေရတော့မှလားကလေးတွေကိုစာတင်နေဆရာမဖြစ်ခြင်းနဲ့လို့ခင်ဦးကတခါပြောဘူးတာကိုသတိရတယ်ဇွဲကောင်းကောင်းနဲ့ဆယ်တန်းပြေးလိုက်တာမနှစ်ကတော့အောင်သွားတယ်လေသူကဆယ်တန်းအောင်ရင်သရိုးကုန်းကိုဆရာမရှောက်မဲတဲ့အစိုးရအသိအမှတ်မပြုသေးလဲဆွဲခန့်ပဲရှောက်မဲတဲ့လေညီညီကတော့ဆွေးမြည်ကြည်ခွဲစွာပြောပါတယ်ခုတော့ခင်ဦးဆိုတဲ့မိန်းကလေးကသူ့ဖြစ်ချင်တဲ့ဆရာမလည်းမဖြစ်ကလေးတွေကိုလည်းစာမသိနိုင်သူ့သားငယ်ကိုလည်းလူလားမြတ်အောင်မထိန်ချောင်းနိုင်ပဲတိမ်မင်းနဲ့ပဲရင်ဆိုင်တွေ့နေရပါတယ်ဟိုးရှင်နာကလမ်းကြားလေးကခင်ဦးနေတာလေကျွန်တော်တို့အရင်နှုန်းကနေခဲ့ရတဲ့လမ်းလေးလိုပဲလမ်းထဲကိုကားဝင်လို့မရဘူးလေသူတို့ကားမှကားမီးရောင်နဲ့လမ်းထိပ်တွင်ရထားတဲ့ကားလေးတစ်စင်းကိုမြင်ရပါတယ်မိမကြီးတယောက်ကကားနောက်ဖက်မှလေးကန်စွာဆင်းနေပါတယ်။သုံးနှစ်သားအရွယ်ခန့်ရှိတဲ့ကလေးကိုလက်ဆွဲပြီးကားအောက်သို့ချပေးနေပါတယ်။ဒေါ်ညီညီကတော့ကားပေါ်မှာလှမ်းအော်ပါတယ်။ဒေါ်မီဆေးရုံကလာတာလိုက်။ကိုကိုကတော့ရင်ထဲမှာလှိုက်ခနဲဖြစ်သွားပါတယ်။ကျွန်တော်ကညီညီပါဒေါ်မီရဲ့ခင်ဦးရောရင်ခင်ဦးရောကိုကိုကတော့ကားပေါ်မှာကမန်းကနန်းဆင်းတော့လေခြေထောက်များကဆက်၍မလန်းနိုင်ပဲတုံ့ရင်နေပါတယ်။ဖျားဖျားခင်ဦးသေးပြီလို့တော့မပြောလိုက်ပါစေနဲ့အမလီဟဲ့ညီညီမင်းနှမဆုံးရှာပေါ့တော်မီကတော့ညီညီရဲ့လက်များကိုစုပ်ကိုင်းကတုံရင်အကွဲစွာပြောလိုက်ပါတယ်ကိုကိုကတော့အစ်ဆက်တဲ့လက်ကြီးများနဲ့စီး၍အတွန်းခံလိုက်ရတယ်လို့ခံစားလိုက်ရပါတယ်တားကိုတိတ်ချစ်တဲ့မခင်ဦးသူ့တားကိုထားခဲ့ရပြီလေမတည်ခင်တစားစားခေါ်လွန်းလို့တားကိုခေါ်သွားရသေးတယ်
ตามยันนาโอจีบีตายตายในคนไล่ด่าลีไม่เข็นอุยเนี่ยเดี๋ยวเที่ยงเย็นละท่าบ่าวท่าบ่าวนี่ตามหัวเราชอบบ่าวกูกูตาตู้เผยเผยตัวเลยไม่รู้ดีสาวกูยิบเด็กกูกูเข็นอุยเย็นเดียโนดีสาวกูกูพยายามมาบ่าวท่าเป็นเมย์กูกูมาพยายามว่าจะโน้เลยเข็นอุยเย็นสุดดาวมินิมาเลยพับพี่รู้เลยสุดรอเข็นอุยเตียมาเจ้ารู้บ่าว เขียวเตียมาเตี้ยเจ้าตาเวกูกูยเขียวเย่ตาลีกูยันนำมวยยันนางเงี้ยเนี่ยท่าเกียมาเตี้ยเจ้าเด้เขียวเย่ตาประตูตัวตาลีสุราคู่เราสวยเนาะกูกูตีมาปอเนาะอภัยมาบอกเลยคลีกูเขียวบลูมวยเกียร์เลยป้าวินชนวยกูบลูยินสังเกียร์เลยสุรากูรอยามีมาเปียวเปียจะเนาะบ่าวท่าเป็นเมตาลีดูแลมันยาวเข็งยิ่งยามส่งเงี้ยมาเขียวอุดะเจ้าตะคุ้งเนี่ยตีตัวเมย์สวยเนาะ ที่เจ้าหัวด้วยจีบากูกูยที่ตาลีเดียกูรู้ปีอยากเอาฮอริมิคิงอุกะเป็นลูตตี้เนี่ยมวยเกียร์เลยสุรากูเป็นลูยินสังเกียร์เลยสุราวเส้นจับีตาหัวรู้แล้วเนี่ยเด็ดที่กูกูสับปีจุ้ยมวยปีบ้าพิสูปีพาลูได้เลยเลยเลยตั้งแม่มาเลยกูกูยเนี่ยไอแม่แม่เจไอแม่เจมากูกูยเข้มวยตายต้องยาวสลงอ่ะดูคงอยู่อะไรกูยาวหนีจ่าเลยลิ กูก็สิกูเลยเขียวก็สาดเนี่ยตาลีการอแล้วตาตาเนี่ยตามยามาพี่สอนนี่เลยนู่นเหรอไอ้แม่เลี้ยงคนเดียวไรด่ากูกูยเด็กเองไม่เชื่อในเนี่ยบ้ากูไอ้แม่เทมาขนาดนี้อะไรพี่อะไรมูสิเชนี่ไรด่ายินยาเบียวเลยรู้กูมาจังสียาตามหัวบุสียาเวนไม่ชิบูเลยสียาเวนไม่เบียวเนี่ยสุยาเวนนั้นสุยสียามารังมาดุยเกี่ยวบุเลยกูกูเบียวบูด่ากูตรียาเลย กูกูไม่ส่งน้องกาลีงาตาเสียวันพี่เองงาไม่รู้สิ่งใดเลยกูแล้วก็ไล่ไปกูไปเมื่อสู้คุณรอกูกูดูนาฬิกาเป็นสมัติไหนเนี่ยตัวไปยังไงสิ่งใดไปยังไงไอเดียมาเป็นสมบัติใจกูกูรู้สิ่งงูเว้นเว้นยาใจยังไงฮะแต่ไอยาเนี่ยคนนี้มีมีลาลีเลยแต่ผมมีเบียบยาบิตรีไล่เอาไหมกูกูรู้ขนาดขนาดมังหัวเรื่องจะเสียเมนูมีจดจ่อรู้จังกูเบียบยาไหม ตู้พี่เป็นตัวเลยไม่ยิ่งหูวิจิตัวเลยเดี๋ยวเรามาลาลุไม่ยิ่งเนาะจะนี่นี่เด้อถ้าจะเรามาปกเกลือเปียกยาวไม่กูกูยตัวพี่กูกูยตาอุติโตไหมตาอีพี่ตัวเองติงพงนี่เดี๋ยวเราจีนกูคู่จะเอาด้วยมือลิเขียวอ๋อกูกูก็สู้ไปเนี่ยกว่าฉันจะเนี่ยเดี๋ยวละเขียนสู้ไปก็ไม่ยอมตัดลูไม่บาร์เลยกูก็รอเขาเงียบยาบาร์เลยพาพี่ลูเลย เขียนสูบไปงาตู้อาน้ำเลยหันในใส่จริงนี่บ้าเลยกูกูก็รอทุกทุกเจ้าจ้าติยังลิ้นนั่นนี่บ้าเลยกูดีมาไม่เนจโน่พาพี่ลูเลยเขียนสูบไปงาทุกข้าก็ทำมีบ้าเลยดีสิสิ่งที่เอ็กซ์ทำยากะกูกูส่งหัวตัวทัดตัวเลยไม่รู้ย้อนเงยหันมาดูว่าดีมาจีจันสูบไปตู้ตีเดียมหัวละกูก็รอตู้ไอเทมมาจับบงลีกูจะอยู่ที่อาเท่าไป เขียนอุ้ยสักเว็บออกมาอยู่แล้วเลยจะปองนี่ไปพี่ป้าเลยถ้าพวกเขามาลิ้มหัวละเขียนอุ้ยสุดเลยก็มาลิลิเขาเด้ที่คลิลิกายอ่ะไอ้รักกูเย็ดตากูก็รอลิ้นแอบเบียวไปเลยแต่เอาแต่ออนแลนจีโดเขียนสู้ไปเห็นยาลมยาวเย็บวันจ้าจีนแทบเบียวไปกูเย็ดตาลิลิเสียมาเกาหมูละกูกูเย็ดเนี่ยมาแต่ตีรีพีเชนี่ไปเลยพี่เพียแค่เรื่องเจ้าอย่างอารมณ์กูเลยเขียนสู้ไปกูตีนี้จ้าเชื่อใจไหนมาเลย อะไรลูซูเขียนอุกาตีตัวไปปอนะเฮาเด้แต่หน้าบ้านเองตุกมียากูกูตัวโตชิดเด้เบื้องหัวมาเชิงกงแคมบีด้วยโดซานาลิมชีเด็กเขียนสู้ไปงานรอเขียนอุกาจังใจอารอแต่เงี้ยน่ะอยู่ตัวบ้านเองกูกูก็เลยตุกูชิดตาบ้านเองสู้ไปตีบ้านเองไม่รู้ลูกปีตีอะไรอะคุตุกูชิดเด้สิเนี่ยกูกูตัดดีด้วยสีลาบิมเฮาละดีสิสิเนี่ยกูไม่รู้จะโน้มันมันมอโรบุมเฮาละสู้ไปงานรอแม่โดสก้ากูตัวลีเปียวแท้เด้ เขียนอุกาฉันไม่เชื่อกูมาด้วยมีเชื่อเลยยี่ดีได้ด่าดีเชิดด่ากูรอกูกูไม่ดีบ้าถ้าเป็นแม่เลยเขียนอุตีบีลุตีลายอะไรตะขนามารอกูกูก็ตุ๊ดตะลงแม่แม่มามอชีเกเรบัวยี่จีจงลุเอชมียาลุเทนาเกเรซีดิ่งเชนาจิงกูรอยิงวยตัวเกบาร์เลยเฮ้ยที่มาเล่นไม่เจนอบุเพดว่ามาเลยกระดูกมือสุดเลยอยู่อะไรกูเป็นเลยว่ามาชีเกเรเอริมาเสียวไม่ชิว เจ้าสยามชิวกูเอริกูตัวไหมไม่รู้อภิรุษเสียดารีกูเสกูเป็นไหมกูโกรธเกเบสุ่มยาปีบีปอนอเฮ้ยเด้
ခေဆိုးပိုင်ရဲ့မျက်လုံးအိမ်မှာတော့ကိုကိုတကားမှမမြင်ဘူးတဲ့အရေးရောင်တွေကရှက်တန်းနေပါတယ်။ကိုကိုဓာရီကိုတော့လုံးဝမမတ်မောပါဘူး။ဒါပေမဲ့စီးကန်းကစီးရီကိုတော့အကုန်ယူသွားခြင်းနဲ့ခေဆိုးပိုင်ကတော့ခေါင်းငိမ့်ပြပါတယ်။ကိုကိုခွင့်လွှတ်ပါဆိုးပိုင်ရဲ့ဆိုးပိုင်အပေါ်မှာတရားမှတရားပါမလား။မစင်းစားပါနဲ့ကိုကို။တခုခုကိုလှုပ်ချင်ရင်နောက်ကျောင်းကိုပြန်မနှီးကြည့်နဲ့နော်။ဆိုးပိုင်ရောနောက်အိမ်တော်ပြုမှလိုက်။ကိုကိုကခက်ဆဆမေးလိုက်တော့စိုးပိုင်ကတော့ပြန်ပြေးလိုက်ပါတယ်မတည်သေးဘူးစိုးပိုင်ဘာလို့မလဲဆိုတာလည်းမပြောတတ်သေးဘူးအခုတော့ရင်ဝိုင်းဖေးဝိုင်းနေသွားပြီးပျော်လိုက်အောင်မယ်စိတ်ကိုတော့တိတ်အလိုမလိုက်နဲ့တော့စိုးပိုင်ရင်ကိုကိုကတော့စိုးမတယ်လို့ပြောလိုက်ပါတယ်ဦးဦးဖေဖေလို့ခေါ်ပါတာရင်မမေဘယ်တော့လာမလဲတာမေမေကပြန်မလာတော့ဘူးတာရဲ့ဒါပေမဲ့မမေအစားဖေဖေလာပြီလေဖေဖေနဲ့တာကဟုတ်အဝေးကြီးကိုသွားကြမယ်လေဒီသင်းမောကြီးနဲ့ပေါ့သင်းမောကုန်းဘက်ဒီဖုံများသင်းများနဲ့ညစ်ပတ်နေပါတယ်ဒရော်မီကတော့ပရက်စစ်တစ်ခုကိုဖြန့်ခင်းပြီးတစ်သားချင်းောင်းနဲ့အိယာများကိုနေရာချနေပါတယ်မိမိကပြောတော့မိမိနဲ့သားကအတူတူသင်းမောကြီးနဲ့သွားကြမှာစို့ကိုကကတော့သားကိုအတင်းဖက်ကမြစ်တောင်တစ်ဖြည်းဖြည်းခတ်နေမိပါတယ်ခင်ဦးရဲ့ခင်ဦးရှောက်ချင်တယ်လဲအခုတော့ကိုကရှောက်နေပြီလေလမ်းတာတာသဲတောင်ပြင်မှာသားလေးပြေးဆော့နေတာကြည့်ရအောင်လေခင်ဦးခဏလောက်ပြန်ခဲ့ပါလားကွယ်ကိုကိုကတော့အတန်မထွက်ပဲပြောနေမိပါတယ်ခင်ဦးသွားကျင်လို့နေနေရာကိုခင်ဦးမပါပဲသွားကြရတော့မည်လိုင်းပုတ်တစ်ဖြင့်တင်းမောကိုယ်တွေကတငိမ့်ငိမ့်နှိမ့်ရင်းနေပါတယ်ကိုကိုကတော့အိယာလေးကိုမြည်ရထိုင်နေပါတယ်စင်းကြီးတက်ကြီးနဲ့လှုပ်ရှားနေတဲ့သူများကိုလည်းငေးရွေကြည့်နေပါတယ်ခင်ဦးတည်ဆုံးတာကိုသိနေတော့လဲထိုသူများထဲမှာခင်ဦးများပါလာမလားဆိုပြီးတော့ရှာနေမိပါတယ်တင်းမောကြီးကဘရော့ထွက်มาလဲခဏနေထွက်တော့มาပါကွာမမေရောလာအောင်မလိုက်မမေကတော့မလာဘူးရဲ့တားရဲ့ဖေဖေနဲ့တားကဟောရီတော်တော်မီးနဲ့သွားကြတော့မှလေ။အော်တင်းမောကြီးအော်နေပြီ။အိုးအိုးဆွဲတာပါကွာ။ဟာဟိုမအိုးအိုးဝမ်းသာအားရအော်လိုက်တဲ့အတန်းကိုကြားတဲ့အခါမှာတော့ကိုကိုကခေါင်းကိုခြာကနေလေသွားပါတယ်။ညီကြီးကမ်းမခွာစားပြုတ်နေတဲ့တင်းမောပေါ်သို့ညီကြီးကလွှားကနေခုန်တက်လိုက်ပါတယ်။ကိုကိုရဲ့နှလုံးသားကတော့ကြီးနုအားတက်မှုနဲ့တဒိဒိခုန်လာပါတယ်။ဦးညီတားတို့ဒီမှာတားတို့ဒီမှာတားတော့ဝမ်းသာအားရအော်နေပါတယ်ဦးမောလိုက်တာတော်သေးတာပေါ့မိမမိပါမလားလို့ပြေးလာလိုက်ရတာဦးညီတားတို့နဲ့လိုက်ခဲ့မလို့လားအေးလိုက်ခဲ့မလို့ပေါ့ကွာမျောလင့်ကြီးစွာစိုက်ကြည့်နေတဲ့ကိုကိုအားညီညီကတော့နှွေးထွေးစွာပြုံးပြလိုက်ပါတယ်ကျွန်တော်ဆယ်ရန်းမအောင်သေးပေမဲ့မူလာရန်းကလေးတွေကိုတော့စာသင်ကောင်းနိုင်ပါရဲ့နော်ကိုကိုကတော့ဘာမှပြန်မပြောနိုင်တော့ပါဝဲတက်လာသောမျက်ရည်များကိုမျက်တောင်နှင့်တစ်ဖြက်ဖြက်ခတ်ကထင်းရင်ကြည်နူးစွာကြည်နေပါတယ်။တင်မောဆက်တန်ကစူညံစွာမြည်ဟိထွက်ပေါ်လာပါတယ်။တင်မောထွက်ပြီးခင်ဦးရေကိုကိုတို့ခရီးစပြီ။ကိုကိုရေညီညီရေခရီးသည့်ဘဝသည့်ကိုစားလျှောက်ကြပြီလေ။တမလုံကိုရောက်နေလေခင်ဦးဝမ်းသာပါတော့နော်။ဝမ်းသာလိုက်ပါတော့ကိုကိုခင်ဦးရေ။နောက်ထပ်လည်းဇလန်းကောင်းများစွာတင်ဆက်ပေးဦးမှာမို့ဒီ channel လေးကိုစောင့်မျှော်ကြည့်ရှုအားပေးကြဖို့ပြောချင်ပါတယ်